Hello မေမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဆရာလေးဆရာငယ်ရဲ့စတေမာလာတလာတာဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇန်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လေးနဲ့လုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ကြည့်ရှုပြီးပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်။ကဲကုဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့တလဇာဟောဇန်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ။အနည်းငယ်လေးသားသမီးတွေအားလုံးအဆက်ဆက်ရရအောင်မြင်မှုအပေါင်းတရကူဆောင်းလို့မိမိတို့အကောင်းကျိုးလိုရာဆန္ဒမှန်သမျှအဆင်ပြေအောင်မြင်ကြပါစေကြောင်းဘေးပညာတွေဝေးကွာကြပါစေကြောင်းဆရာကဥစွာဆုတောင်းရင်းနဲ့ဒီနေ့မှာတော့ဆရာတို့2023ခုနှစ်စက်တင်ဘာလ9လပိုင်းအတွက်တနင်္ဂနွေသားသမီးတွေအတွက်ရှောင်းရဆောင်ရနဲ့ပေါ်စံဖြစ်ပါတယ်တနင်္ဂနွေသားသမီးတွေဒီက9လပိုင်းအတွက်မှာဆိုလို့ရှိရင်မိတ်ဆွေတို့ရဲ့စိတ်ထဲမှာလုပ်ငန်းနဲ့ပတ်သက်ပြီးအလုပ်နဲ့ပတ်သက်ပြီးဖြစ်စီအကြောင်းအရာတစ်ခုခုပေါ်မှာအိမ်ဆောင်ရေးပေါ်မှာဖြစ်စီမိသားစုရေးပေါ်မှာဖြစ်စီတာမန်မဟုတ်တဲ့တန်လျာတွေများစွာဖြစ်တည်နေတယ်စိတ်ထဲမှာမိမိစိတ်ထဲမှာတန်လျာဖြစ်နေတယ်ပေါ့အလုပ်နဲ့ပတ်သက်ရင်လည်းဘာကြောင့်အဆင်မပြေတယ်လဲဟုတ်မိသားစုနဲ့ပတ်သက်ရင်လည်းဘာကြောင့်ဒီလိုဖြစ်နေကြလဲဆိုပြီးတော့မိမိကိုမိမိဟောမိမိအနေနဲ့တန်လျာစိတ်နဲ့ဘာဖြစ်တယ်လဲဆိုတာကိုအဖြေချတွေးခေါ်ပြီးတော့အတိုက်အခိုက်တွေများကြောင့်လားတခုခုကြောင့်လားဆိုတဲ့မမြင်ရတဲ့အမှောင်ဘယ်တော့ကအတိုက်အခိုက်တွေကိုကြောင့်လားဆိုပြီးတော့များဒီလိုမျိုးတွေတွေးခေါ်စဉ်းစားပြီးတန်လျာဖြစ်နေတဲ့ကာလအပိုင်းရှာဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာမိတ်ဆွေတို့ဒီလအတွင်းမှာနှလုံးနဲ့ပတ်သက်သောကျမ်းမာရေးတွေအတူပြုဆိုင်ပေးပါအသက်ရှူကြက်တာမျိုးအသက်ရှူမဝတာမျိုးလေးတွေအတူပြုဆိုင်ပါအထူးသဖြင့်တနေ့ကနေသာသမီကိုဝင်ဆောင်မျိုးသမီးများအမညီမများပြုစားပေးဖို့လိုအပ်ပါတယ်။ဘာကြောင့်လဲဆိုတော့အတူတပြင်ကိုလက်မပေါ်မှာပါရင်းနဲ့တွာလာခွဲစိတ်တာမျိုးလေးတွေကိုအတတ်နိုင်ဆုံးဟိုလိုပြမလဲဟိုပြုစားဆင်ခြင်ပေးဖို့လိုအပ်တာပေါ့။ထို့အပြင်ဒီလအတွင်းမှာဆိုလို့ရှိရင်နှလုံးနဲ့ကဲတနင်္လာသာသမီတွေအားလုံးဇာတို့အဆက်ဆက်အရာရာအဆင်ပြေကြပါစေကြောင်းဆရာကဥစွာမြတ်တာဖို့ဆုတောင်းရင်းနဲ့ဇာတို့2023ခုနှစ်9လပိုင်းစက်တင်ဘာလတလတာတနင်္လာသာသမီမိတ်ဆွေများရဲ့ကန်စာတာကန်ကြမ္မာနဲ့ရှောင်းရံဆောင်ရံကိုပေါ်မှာဖြစ်ပါတယ်။တနင်္လာသာသမီမိတ်ဆွေများမိတ်ဆွေတို့ရဲ့စိတ်ထဲမှာအောင်မြင်မှုတွေအစဉ်ပြေမှုတွေဖြစ်ရှင်နေတဲ့ဆန္ဒမှန်သမျှကိုချေတိုဆောင်ရွက်ပါဒီကာလဟာမိတ်ဆွေတို့ရည်မှန်းထားသမျှတွေးခေါ်ထားသမျှအောင်မြင်အစဉ်ပြေပြီးကံတရားတွေအထောက်ခံရရှိဖို့အင်မတန်အားသာကောင်းမွန်နေသောကာလဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ဒီကာလဟာမိမိတို့ရည်မှန်းချက်မျှော်လင့်ချက်မိမိတို့ဖြစ်ရှင်သောအိမ်မက်တွေ Dream to Come to ပေါ့အိမ်မက်တွေအမှန်တကယ်ဖြစ်လာမယ်လာဖြစ်ပါတယ်ဒါကြောင့်တနင်္လာသာသမီမိတ်ဆွေဟာများအနေနဲ့ကိုလာပိုင်ဟာမိတ်ဆွေတို့အနေနဲ့အရာရာကိုဦးစီးဦးဆောင်ပြီးရရဝုံချေတိုဆောင်ရွက်ပါအောင်မြင်မှုဟာဦးမြင့်မောင်ကိုခေါ်ကြရမလို့ပဲနဲ့အစဉ်ပြေပြီးတော့အောင်မြင်အစဉ်ပြေပြီးတော့ရရှိလာမယ့်လာဖြစ်ပါတယ်။ဒါကြောင့်တနင်္လာသာသမီမိတ်ဆွေများဒီကာလမှာဘာကုန်းမတုံဆိုင်တွေဝင်မနေပဲနဲ့ချစ်တို့ဆောင်ရွက်အားသာကောင်းမွန်တဲ့လာဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်လာရင်ဒီလအတွင်းမှာတနင်္လာသာသမီမိတ်ဆွေများအနေနဲ့အစစ်အမြစ်နဲ့ပတ်သက်တော့ကျမ်းမာရေးလေးအကြောကြောက်ကနဲ့ပတ်သက်တာလေရာသီလေးထကူးဟလာဖြစ်တတ်တဲ့ကျမ်းမာရေးတွေကြောင့်ထုံကျင်တာနာကျင်တာမျိုးလေးတွေခါနာတာဒူးနာတာခါကြိုက်တာလက်ကြိုက်တာဒီလိုမျိုးအကြိုက်အခဲထုံကျင်နာကျင်တာတော့ရှိတယ်။သို့တော့စွစွဘဝတော့မရှိဘူးပေါ့။ဟိုမှာဥကောင်းကကြိုက်တာမျိုးအစင်အမြကြိုက်တာမျိုးဒူးကကြိုက်တာမျိုးတာမန်မဟုတ်ပဲအကြိုက်အခဲအနာကျင်လေးတွေဖြစ်ရတတ်ပါတယ်။သို့တော့စွစွဘဝတော့မရှိလာပါဘူး။တို့ရတွင်အထူးသဖြင့်မိမိတို့အနေနဲ့ဒီရလာအတော်အတွင်းမှာလုပ်ငန်းနဲ့ပတ်သက်ရင်လုပ်ငန်းပြိုင်လေးတွေအလုပ်ပြိုင်လေးတွေပေါ်လာတတ်ပါတယ်။လုပ်ငန်းလူရာထူးထူးအလုပ်တူလေးတွေကအတိုက်ခိုက်လေးတွေဖြစ်တတ်ပါတယ်။ဇီယပိုက်ပါနံပါတ်ပြန်ပြောပြပါဇီယပိုက်ပါနံပါတ်က4663446ပါ4663446ဖြစ်ပါတယ်เนาะဒီရက်လာတော့မှာတနင်္လာသာသမီမိတ်ဆွေတွေအနေနဲ့လက်ရှိမှာလုပ်ငန်းနဲ့ပတ်သက်ရင်မိမိတို့အနေနဲ့အစမှာအနေငယ်လေးခက်ခဲတတ်ပါတယ်လုပ်ငန်းကိန်းငန်းနဲ့ပတ်သက်ရင်နည်းနည်းလေးဟိုအပြိုင်ဆိုင်လေးတွေအတိုက်ခိုက်လေးတွေရောပေါ်လာတတ်တာတော့အမှန်ပဲတို့ရတွင်အလုပ်လုပ်ငန်းရာထူးပြောင်းရွှေ့ရတတ်ပါတယ်ရာထူးတိုးတာမျိုးတွေလုပ်ငန်းပြောင်းတာမျိုးရွှေ့ရမျိုးမိမိစိတ်ကမ်းမှာလုပ်ငန်းနေရာထိုင်ခင်းနဲ့ပတ်သက်လို့ပြောင်းရွှေ့ခြင်းနဲ့စိတ်ဆန္ဒတွေဖြစ်နေရင်ချစ်တို့ဆောင်ရွက်လှုပ်ဆောင်လိုက်ပါအောင်မြင်အားသာနိုင်ပါတယ်ထို့အတူပဲဒီရလာအတော်အတွင်းမှာဆိုရင်ဘယ်ကိစ္စမျိုးကိုမှမစိုးတနင်္လာသာသမီတွေကတွေးဝေတုံဆိုင်မနေပဲနဲ့မိမိတို့ရဲ့မျော်လင့်ချက်ရည်ရွယ်ချက်ရည်မှန်းချက်တွေကိုချစ်တို့ဆောင်ရွက်ပါအထူးသဖြင့်အမှုပညာသာသမီပါတဲ့မိတ်ဆွေတွေအမှုပညာရှင်တွေကိုကိုယ်တိုင်ဝါသနာပါတဲ့မိတ်ဆွေများကံတရားရဲ့အထောက်ပံ့ကိုရရှိပြီးတော့အောင်မြင်တိုးတက်ထွန်းပေါက်လာမယ်လာဖြစ်ပါတယ်တနင်္လာသာသမီမိတ်ဆွေတွေအနေနဲ့ဒီလအတွင်းမှာငွေကြီးနဲ့ပတ်သက်ရင်ကိုယ့်ရဲ့လုံနိုင်စွမ်းအားကောင်းကြလို့ငွေကြီးဟာကိုယ့်အပေါ်မူတည်ပြီးတော့ငွေကြီးနဲ့ပတ်သက်ရင်မိမိရှားရင်ရှားတယ်လို့ဝင်မဲ့လာလည်းဖြစ်တယ်။တို့ရတွင်ငွေကြီးနဲ့ပတ်သက်လို့အတိတ်ရင်းနှီးတာမျိုးလေးတွေနဲ့ပတ်သက်လာတဲ့အခါမှာမိမိတို့အနေနဲ့ဒူးအော်တိုင်းရင်းနှီးတာမျိုးအထူးသဖြင့်အလောင်းကစားနဲ့ပတ်သက်ပြီးတော့ငွေကြီးရင်းနှီးတာတွေအလောင်းကစားနဲ့ပတ်သက်တာတွေအမှန်တရားအားငယ်စေတဲ့အတွက်ဒီကာလမှာဥပမာကတူတီတူတီပါညာကွီးကွာတယ်အဲလုံမနေရင်လည်းအားပါပြီးမရင်းပါနဲ့ပတ်စံပစ္စည်းပျောက်တတ်ပါတယ်။အိမ်ဆောင်ကြီးနဲ့ပတ်သက်လို့ဖြစ်စီဆွေမျိုးသားချင်းညီအကိုမောင်နှမနဲ့ပတ်သက်လို့ဖြစ်စီတနင်္လာသာသမီတွေငွေအကုန်ကြအများကြီးတတ်ပါတယ်လုပ်ငန်းကိန်းကနဲ့ပတ်သက်ရင်စုံတိုင်နတ်တိုင်မကောင်းတဲ့လော်ကီပညာအတိုက်ခိုက်လေးတွေကြုံရတာမျိုးပြူစားတိုက်ခိုက်တာမျိုးတွေကြုံရတတ်တဲ့အတွက်လုပ်ငန်းနဲ့ပတ်သက်လို့အလုပ်နဲ့ပတ်သက်လို့အဆင်မပြေအခက်အခဲလေးတွေဖြစ်လာရင်တော့တာမန်ကြောင့်မဟုတ်ဘဲနဲ့အ
တိုက်ခိုက်လေးတွေကြောင့်ဖြစ်ရတတ်ပါတယ်။အိုးအိမ်မိယာထိုင်ခြင်းအလုံးနဲ့ပတ်သက်လို့မနာလို့တိုက်ခိုက်ခံရတတ်တဲ့အတွက်ဘယ်ယူဆိုင်ဆင်ញံပြီးဖို့လိုအပ်ပါတယ်။ဒီကာလအတော်အတွင်းမှာလူငယ်တွေအရှိရေးမှာအင်မတန်မျက်နှာပွင့်လန်းပြီးတော့မိမိတို့အနေနဲ့အရှိရေးနဲ့ပတ်သက်ရင်အဆက်အသွယ်ပြန့်နေသူတွေပြန်လဲအဆက်အသွယ်ရရှိဈေးနိုင်ပြီးတော့မိမိတို့ချက်တော်မြန်လို့တော့သူဆရာနီးပါကျုပ်ချောလာပွဲဖွင့်ပြောလို့ရပါတယ်ဆိုလိုတာကတနေ့လာသားသမီးတွေလူငယ်တွေအရှိရေးမှာအင်မတန်အားသာကောင်းမှုပြီးတော့ချစ်တဲ့သူကိုရရဲ့ကြီးဖွင့်ပြောဖို့လိုပါတယ်ဒါဆိုရင်အစဉ်ပြေပြီးတော့ဟောတတလုံးမခေါ်တဲ့သူတွေတောင်ခေါ်သွားထပါတယ်ဆိုတော့နော်ထို့ပြင်အိမ်တော်ကြီးနဲ့ပတ်သက်လာရင်တော့အိမ်တော်ဘက်ရဲ့ဂျမ်းမာကြီးမကောင်းမှုတွေအိမ်တော်ဘက်နဲ့ပတ်သက်ပြီးဇွေမျိုးမဘာညာခွိကွာတွေကြောင့်သူတို့နဲ့ဆက်ဆက်ပြီးတော့အားတွေကြောင့်စိတ်ညစ်ရတတ်ပါတယ်မျက်စိနဲ့မြင်အောင်တည်ဟောပါရင်တနေ့လာသားသမီးတွေရဲ့အိမ်တော်ဘက်နဲ့ပတ်သက်ရင်စိတ်တော့ကပြတတ်တဲ့အတွက်ဂယုဆိုင်ပေးပါဟောထို့အတူပဲဖြစ်နိုင်လို့ရှိရင်အိမ်တော်ဘက်နဲ့ပတ်သက်ပြီးတော့နည်းနည်းလေးဟိုငွေကုန်ကြေးကြအများရတတ်တယ်အချုပ်တွေကိုလိုက်ချင်းရတတ်ပါတယ်ဒါပေမဲ့ဒီကာလအတော်အတွင်းမှာမိမိအနေနဲ့အိမ်သားရဲ့လုပ်ငန်းတွေအဆင်မပြေဘဲနဲ့အိမ်သားနဲ့ပတ်သက်ပြီးတော့ဟာလာဥဆောင်လုပ်နေတဲ့အမိတွေဆိုကိုကိုတိုင်းစတိပြန်ဝယ်ပြီးလှုပ်ဆောင်ရင်ချိန်လို့လောင်ဆောင်ရင်အောင်မြင်မှုနဲ့တိုးတက်မှုတွေရရှိမယ်လို့ဆိုလိုချင်တာဖြစ်ပါတယ်ဒီလအတွင်းမှာနိုင်ငံခြားခရီးသွားပြည်ရင်းပြည်ပနဲ့ပတ်သက်ရင်အင်မတန်အားသာကောင်းမှုပြီးတော့ချိန်လို့ဆောင်ရွက်သွားလို့ကောင်းပါတယ်ဟောနိုင်ငံခြားသွားမလားဘာသာစကားသင်တန်းနဲ့ပတ်သက်လို့ passport ဗီဇာလုပ်ငန်းနဲ့ပတ်သက်လို့ချိန်လို့ဆောင်ရွက်လို့ကောင်းပါတယ်အိုးအိမ်ရှမ်းပြည်စောက်လို့ကောင်းပါတယ်စောက်လက်စဟောင်းနေတဲ့သူတွေတန်းတန်းဖြစ်နေတဲ့သူတွေမမိမပြတ်သေးတဲ့အိမ်တွေဟာစောက်လက်စတွေစောက်လို့ပြီးပါမယ်ထို့အတူတာသမီမရသူတွေတာသမီရရှိအောင်စုတောင်းတောင်းဆိုအတိတ်ကြံပြုလို့ရှိရင်တာသမီရနိုင်တဲ့အပတ်တာဖြစ်ပါတယ်ရွှေဝင်တတ်ပါတယ်ကောင်းပါတယ်ဆက်ပစ္စည်းကဝင်တတ်ပါတယ်ကောင်းပါတယ်ထို့အတူပဲဟိုမထင်မှဖြစ်နေဟိုလိုမိတ်ဆွေတို့ရဲ့ဟလာဟိုငကတာမန်ကမထင်မှဖြစ်နေနော်ဟိုငွေတွေလုံးငယ်ရင်းငယ်ဝင်တာမျိုးဥပမာပေါ့နော်ဟိုစွမ်းနာပေါ့ဟိုငွေကျင်းနဲ့ပတ်သက်ရင်တာသမီနဲ့ပတ်သက်လို့ပဋ္ဌာန်းဆက်ပုဂ္ဂိုလ်ဇာတ်ကောင်းတွေရဲ့မိတ်ဆွေတို့ကိုနော်မိမိတို့ရဲ့အတိတ်မှာကုသကံအလုံးရင်းဝင်လာပြီးတော့ငွေကျင်းနဲ့ပတ်သက်လာရင်ပြန်ပြီးတော့ဟိုဘယ်လိုပြောလဲငွေကျင်းအလုံးရင်းဝင်လာပြီးတော့အာသာကောင်းမှုပြီးတော့တာမန်ထပ်ပို့တော့အခွင့်အလမ်းအခွင့်အရေးတွေရရှိဖို့အသေးစားပဲဖြစ်တယ်ဒါကြောင့်ထီကန်ဆန်းပေးဖို့လိုအပ်ပါတယ်ထီကန်ဆန်းလို့လည်းကောင်းပါတယ်ဘာသာစကားအသင်နဲ့ပကြီးပခုဘေးရင်ဘေးရဆန်းကြံတရုပ်ဆောင်အဆိုအကတုခုမအမှုပညာနဲ့ပတ်သက်လာရင်ရှေ့တူဆောင်ရွက်အသာစီပါတယ်ကလေးငယ်တွေအနေနဲ့ပညာရေးနဲ့ပတ်သက်လာရင်တော့နည်းနည်းလေးစိတ်မပြောင်းမချွင်ဖြစ်ရတာမျိုးအားမရတာမျိုးလေးတွေကြုံရတတ်ပါတယ်တို့ရတွင်မိမိတို့အနေနဲ့ဟုတ်လားပညာရေးနဲ့ပတ်သက်ပြီးတော့နည်းနည်းလေးစိတ်မပြောင်းမချွင်ဖြစ်နေတာမျိုးမနေချင်းစိတ်တက်ချင်းစိတ်သွားချင်းစိတ်ဖြစ်နေတာမျိုးလေးတွေအနေငယ်ဖြစ်ရတတ်တဲ့အတွက်ကိုကသာသမီတွေရဲ့ပညာရေးမှာပုံမှုကယူဆိုင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်သာသမီတွေရဝေးမှာသာသမီတွေရဲ့အကူအညီတွေအထောက်ပံ့တွေဆွေမျိုးသားချင်းတွေရဲ့အကူအညီတွေထူးထူးခြားခြားတည်လာဟာရရှိတတ်ပါတယ်ဆုံးပြီးသွားတော့မိပါတွေဆွေမျိုးတွေကိုအိမ်မက်မက်ယူဖြစ်စေဖယားစီတီចောင်းကံပထိုးများကိုဆွဲယူမှတ်တော့အိမ်မက်ဖြစ်တဲ့အခါထုံနေကိုအဆွဲပြူ၍ထီကန်ဆန်းတာမျိုးမေတ္တာပို့အမြဝေးရာမျိုးလုပ်ပေးဖို့လိုအပ်ပါတယ်မိတ်ဆွေတို့ရဲ့အိမ်မှာပြစီကုံဆုံးရက်တန်နေတော့나이အပြတ်나이အဆုံး나이အဟောင်းနေရှိရင်စွန့်ပေးပါသို့မဟုတ်တက်ခဲထည့်ပေးပါရက်တန်ထင်ောက်နေတဲ့အရာတွေကိုရွေလာပြောင်းလဲသွားအောင်လုပ်လိုက်ပါဒါဆိုကန်ရရဲ့အာသာကောင်းမှုသွားပါလိမ့်မယ်ထို့အတူပဲမိတ်ဆွေတို့ဒီရက်ကာလအတော်အတွင်းမှာလုပ်ငန်းရာထူးနဲ့ပတ်သက်ရင်အလုပ်တဲ့လုပ်ဖို့ကောင်းသောကာလအရာရာဘာကိုလုပ်လို့ကိုယ်နာမည်ခံဦးစီဦးဆောင်လုပ်လို့ရပါတယ်အပြော့အပါအလောင်းကစားအတူပြုဆိုင်ပါလူမှုရေးကိစ္စတွေမထင်မှဖြစ်ဖြစ်ရှင်းရတတ်တယ်အဲအထူးသဖြင့်တနင်္လာသာသမီတွေအနေနဲ့ဟိုတဲ့ဟောရရင်တော့ဟိုအချုပ်အနောင်ကိန်းလေးတွေအပြတ်ဆောင်တဲ့သဘောလေးတွေလူပေါင်းများဖြစ်တတ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးရလိုအပ်ပါတယ်အထူးသဖြင့်ဒီလအတွင်းမှာဟိုတနင်္လာသာသမီမိတ်ဆွေများအနေနဲ့เนาะကျန်တာအားလုံးကောင်းနေဆရာပြောတယ်လို့ပေါ့เนาะဆရာပြောတဲ့အချက်လေးတွေကိုအထူးဆင်ကျင်ပေးဖို့လိုအပ်ပါတယ်ထို့အပြင်မိတ်ဆွေတို့ဒီရက်လာအတွင်းမှာအင်္ဂါသာသမီတွေနဲ့ပတ်သက်လို့ဆက်တူမလုပ်ပါနဲ့ပေါင်းဆက်မလုပ်ပါနဲ့တနင်္ဂနွေသာသမီတွေနဲ့ပတ်သက်လို့ကံအားနည်းစေတဲ့အတွက်အင်္ဂါရက်တွေမှာသို့မဟုတ်တနင်္ဂနွေရက်တွေမှာဖြစ်စီတနင်္ဂနွေအင်္ဂါသာသမီတွေနဲ့တိုင်ပင်တွေးခေါ်ဆွေးနွေးဆက်တူလုပ်ရဖြစ်စီအားနေပါတယ်။ဒီကြတဲ့ဗာနေသားနဲ့ဆက်တူလုပ်တော့မိတ်ဆွေရဲ့အမိနာမခံပြီးရှေ့တူဆောင်တယ်။ကန်တရားရဲ့ထောက်ပံ့ကိုဟာရှာတောင်းဆိုပြီးရရှိလာမှာအသေးကြပဲဖြစ်တယ်။လက်လွန်ထားတဲ့ငွေကြေးတွေကိုပြောဆိုလှုပ်ဆောင်တိုင်ပင်မှာဒါပေမဲ့ယောက်ျားမသိအောင်မိန်းမမသိအောင်လုပ်ထားတဲ့ငွေကြေးကိစ္စအချုပ်ချင်းလေးတွေကတော့ကစားဖြစ်တတ်ပါတယ်။ရွှေဝင်တတ်ပါတယ်။ကစိန်ချွေးငွေဆက်ပစ္စည်းတောင်းမြတ်ရတနာပဏ္ဏများအစရှိတာတွေအားလုံးဝင်တတ်ပါတယ်။အထူးဆင်ကျင်ပေးရမှာတော့အိမ်အောင်ဘက်ရဲ့ဟာလားအိမ်အောင်ဘက်နဲ့ပတ်သက်ပြီးတော့ငွေလုံးမနေချင်းကနေအပြူရင်းတာမျိုးထုတ်ပေးတာမျိုးအားနည်းတယ်ဆိုတာကြောင်းဆရာကထက်လောင်းပြန်ပြောလို့ပါလေ။တနေ့လာသားသမီးမိတ်ဆွေတွေဒီလအတွင်းမှာအထူးသဖြင့်အနောက်ဖက်အရာဟာမိတ်ဆွေရဲ့ကံကိုအားနည်းစေပါတယ်။အစိမ်းရောင်စင်စော်ရောင်တွေကမိတ်ဆွေတို့ရဲ့ကံကိုထင့်ော့အကြံကြာသွားနိုင်စေပါတယ်။တို့တူပဲအချိုးပေးအားသာစေတာ31ရက်နေ့လို့နော်။3ရက်နေ့လို့30ရက်နေ့လို့နော်31ရက်နေ့လို့ပါမိတ်ဆွေတို့အနေနဲ့အရေးကြီးတဲ့လုပ်ငန်းတွေကိုအတူပြုဆိုင်ဆင်ကျင်ပေးပါ။ဆရာငနာပေးတယ်မရှိရင်09323416ဖုန်းနံပါတ်ကဟိုအန်နဲ့တယ်လီဂရမ်ရှိပါတယ်။ဆရာပိုက်ပါကဟာလားဖလက်မစ်ဆိုတဲ့အကောင့်။ဆရာပိုက်ပါကတချို့နံပါတ်လေးတိရတူများမှန်ပေးလိုက်ပါခင်ဗျာနော်။ဆရာရဲ့ဗိုက်ပါနံပါတ်အစ်စ်ပြောင်းထားပါတယ်။400663446ဗိုက်ပါမှာဆက်သွင်းနိုင်ပါတယ်။ပြီးပါမိတ်ဆွေတွေဆရာငယ်ပေးတဲ့ Messenger မှာဆက်သွင်းလို့ရပါတယ်။အဲမိတ်ဆွေတို့ဒီရလာတော့အတွက်မှာအင်္ဂါတနင်္လာသာသမီတွေအထူးသဖြင့်
စနေသူမဟုတ်တနင်္လာတနင်္လာချင်းတွဲဖက်လှုပ်ဆောင်ရင်ကန္တရားရဲ့အထောက်ပံ့ကူညီလေးရရှိပါမယ်။တရားထားတော့ရှိလာညံ့ခဲ့တာအသေးချာပဲ။တိုးတော့ဒီလာထဲမှာစနေသူမဟုတ်တနင်္လာတနင်္လာချင်းတွဲဖက်လုပ်ရင်ကံကောင်းအတာရှိပါလေ။အကျိုးပေးစေတဲ့နေသားအနေနဲ့ပြီးတဲ့အခါအကျိုးပေးစေတဲ့ကဏ္ဍအပြာတွေအနေနဲ့ဆိုရင် lucky number 6 lucky number 9 lucky number 4ကဏ္ဍတွေဟာမိတ်ဆွေရဲ့ကံကိုတိုးတက်ပြီးကောင်းမွန်အတာရှိပါလေ။ထို့သူပဲအနီရောင်တို့အသားရောင်တို့အဝါရောင်တို့ဟာမိတ်ဆွေတို့ရဲ့အရေးကြီးတဲ့လုပ်ငန်းတွေလိုရာပြုမှုတဲ့အခါအားပေးအားတာကောင်းမှုစေပါတယ်။တို့တူအရေးကြီးတဲ့လုပ်ငန်းတွေကိုပြုမှုဆောင်ရွက်တဲ့အခါမှာအနီရောင်တို့မဟုတ်အဝါရောင်ရှိတော့လက်ကင်ဘဝလေးတစ်ထည်ကိုမိတ်ဆွေတို့အနေနဲ့ဆောင်ယူပြောဆိုလှုပ်ဆောင်ရင်းအဆင်ပြေအောင်မြင်စေတာအတိအကျပဲဖြစ်တယ်။ဒီလအတွင်းမှာမိတ်ဆွေဟလာတနင်္လာသားသမီးမိတ်ဆွေတင်နေတဲ့အဆက်ဆက်ရရအောင်မြင်အဆင်ပြေတိုးတက်စေပြီးတော့မိတ်ဆွေတို့ရဲ့ရောင်ကုန်တွေဝယ်ကုန်တွေအယောင်တွေအယောင်ထက်စေဖို့အတွက်အယောင်ဝယ်ကောင်းစေဖို့အတွက်ဆိုလို့ရှိရင်ဒီလအတွင်းမှာတော့မိမိရဲ့ကုန်ပစ္စည်းတွေပိတ်နေတဲ့လက်တွေပြန်လဲပွင့်လန်းစေရအတွက်မိမိအနေနဲ့မိမိတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်ပတ်စီပြီးအယောင်ထက်စီတဲ့ဘုအတွက်မိမိရဲ့ကုန်ပစ္စည်းတွေမှာအယောင်ဝယ်ထွက်ပြီးလင်းမြစားရောင်းရစီဘုအတွက်ငွေဖလားတသေးလေးတစ်လုံးထဲမှာငွေဖလားတသေးလေးတစ်လုံးထဲမှာနော်တမယာတိဟုတ်လားတမယာတိအလုံးတစ်လုံးပဲထက်တယ်လင်းကားလုံးပဲထက်တယ်တမယာတိအလုံးလေးတွေအလုံးကိုနော်အလုံးနဲ့အတူဆိုလိုတာကဆရာတမယာတိအလုံးကတိုင်းပါမယ်ဒါပြီးတော့အချားပေါ့နော်ဟုတ်လားဟိုဆွနာလို့ပေါ့အချားပေါ့အလုံးကတချမ်းပေါ့တေချာတာတစ်လုံးနဲ့တချမ်းဆိုရတယ်နော်တစ်ခုကအလုံးလိုက်ဖြစ်ရမယ်တစ်ခုကချမ်းထည့်ပြီးတော့မိမိရဲ့လုပ်ငန်းအမြင့်တဏီယာမှာတင်ပြီးနော်တင်ထားလိုက်ပါဒါဆိုရင်မိတ်ဆွေတို့ရဲ့ကံရောင်းပုံတွေဝယ်ပုံတွေဒါတွေရောင်းထွက်စီလို့အဲ့ဒီရကုန်ပစ္စည်းအဲ့ဒီငွေဖလားလေးနဲ့ထိပ်ွေးရောင်းလိုက်ပါဒါဆိုရင်မိတ်ဆွေတို့ရဲ့ရောင်းပုံပစ္စည်းတွေရောင်းထွက်အဝယ်ထွက်သွားစီပါလိမ့်မယ်ဒီရက်တလားတာလုံးတနင်္လာသားသမီးမိတ်ဆွေတွေကံကောင်းစီပြီးအဆက်ဆက်ရရငွေကြီးကိစ္စအစီပြီးပြီးတလားတာလုံးကံကောင်းပြီးတော့အစီပြီးအောင်မြင်စေရအတွက်ရတရားအနေနဲ့ဇာတခုပဲပေးပါမယ်ဒီတစ်ပတ်လုံးငွေကြီးကအားကောင်းပြီးအဆက်ဆက်ရရအစီပြီးတိုးတက်စေရအတွက်အစိမ်းရောင်ဖန်ပလင်းထဲမှာနှင်းစီပန်အနီရောင်တစ်ကွင်းကိုထိုးပါအစိမ်းရောင်ဖန်ပလင်းထဲမှာနှင်းစီပန်အနီရောင်တစ်ကွင်းကိုထိုးပါဒါပြီးတော့အမွေးနတ်တာစဖျန်းပြီးတဲ့အခါမိမိတို့ရဲ့အမြင့်တဏီယာဖះစင်ပေါ်မှာမဟုတ်ဘူးနော်ဖះเจ้าဆောင်ပေါ်မှာမဟုတ်ပဲမိမိရဲ့ရောင်ကုန်ဝယ်ကုန်အမြင့်တဏီယာမှာမိမိတို့ဈေးဆိုင်ပေါ်မှာဖြစ်စေမိမိရဲ့အိမ်ရဲ့အမြင့်တဏီယာလေးမှာအစိမ်းရောင်ဖန်ပလင်းလေးထဲမှာနှင်းစီပန်အနီရောင်ကုန်ကိုထိုးပြီးအမွေးနတ်သာစွပြန်းပြီးတော့ဆူတောင်းမှာကမိမိတို့ရဲ့အစင်ပြေအောင်မြင်ပြီးလက်လာပါပွင့်လာအဆက်ဆက်ရရအစင်ပြေလာစီမှာအတိအကျပဲဖြစ်တယ်ဒါကြောင့်တနင်္လာသားသမီးတွေအားလုံးဇာတို့ကိုးလာပိုင်းတွင်မှာအဆိုးတွေမရှိအောင်မြင်မှုတွေအလေးလေးပိုင်ဆိုင်လို့ယတနာစိန်ကြောက်ဇေတောက်တိုင်းကစားနိုင်ပါစေကြောင်းဇာကဆူတောင်းရင်းနဲ့အခုတခါတော့အင်္ဂါသားသမီးတွေအင်္ဂါသားသမီးတွေအားလုံးဇာတို့အဆက်ဆက်ရရအစင်ပြေအောင်မြင်ကြပါစေကြောင်းဇာကဥစွာဆုမွန်တောင်းပေးပါလေအင်္ဂါသားသမီးမိတ်ဆွေများဒီရက်2023ခုနှစ်ကိုးလာပိုင်းတွင်မှာအင်္ဂါသားသမီးမိတ်ဆွေတွေအနေနဲ့ဒီရက်လအတွင်းမှာဆိုရင်မိတ်ဆွေတို့အနေနဲ့ဆုံးဖြတ်ရတာဆုံးဖြတ်ချက်ဒီလုပ်ငန်းလုပ်ဆောင်တဲ့အခါအရာရာကိုစိတ်နှက်ခွာဖြစ်နေတယ်။ဒါကိုလုပ်ရင်လည်းကောင်း၊ဟိုဟာကိုလုပ်ရင်လည်းကောင်း၊ဒါလေးကိုပဲစတင်လုပ်ရမလို့လို့ဟိုဟာကိုပဲလုပ်ဆောင်ရင်ကောင်းမလို့လို့ ਨੇ ဆုံးဖြတ်ချက်ဒီနှက်ခွာစိတ်နှက်ခွာဖြစ်နေတယ်။ဇိုလိုတာကအင်္ဂါတွေနေနဲ့အရာရာကိုဆုံးဖြတ်လုပ်ဆောင်တဲ့အခါမှာဆုံးဖြတ်ရတာအဲဘာကိုရွေးချယ်လို့ရွေးချယ်ရမှမသိပဲစိတ်နှက်ခွာဖြစ်ရတတ်ပါလေ။အင်္ဂါသားသမီးမိတ်ဆွေတွေဒီလအတွင်းမှာအစလရဲ့အစညံ့တယ်လို့အဆုံးကအဆုံးနဲ့အစနဲ့အဆုံးလေးတွေညံ့တတ်ပါလေ။ဇိုလိုတာကပထမတစ်ပတ်လင်းကားရမှာတော့အင်္ဂါတွေအစမှာညံ့တယ်လို့လရဲ့အဆုံးမှာလည်းညံ့ပါလေဆိုလိုချင်တာကအင်္ဂါသားသမီးမိတ်ဆွေတွေဒီကာလမှာရှေ့ကလတွေတုန်းကရှေ့ကကာလတွေတုန်းကအဆိုးအညံ့နေဘူးဒီလမှာစ조사ရုံးကံရတာမျိုးလေးတွေစိတ်မောလူမောစိတ်ပန်းလူပန်းဖြစ်ရတတ်ပါလေအရာရာကိုကိုမပါရင်မပြီးဟိုနေရာလဲကိုပါဒီနေရာလဲကိုပါဟိုနေရာလဲကိုမဖြစ်ရင်မဖြစ်ဒီနေရာမှာလဲကိုမရှိလို့မဖြစ်ဆိုကြလို့ပဲမပါတော့လဲမပြီးနေရာတကာကိစ္စတိုင်းမှာစိတ်မောလူမောစိတ်ပန်းလူပန်းဖြစ်ရတတ်ပါလေတို့တူပဲအင်္ဂါသားသမီးမိတ်ဆွေတွေဒီရလာတော့အတွင်းမှာကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအစာအိမ်နဲ့ပတ်သက်တော့ကျမ်းမာရေးတွေစီးနဲ့ပတ်သက်တော့ကျမ်းမာရေးတွေเนาะဒါမျိုးလေးတွေနဲ့ပတ်သက်လို့အစာအိမ်စီး1 byte လေချောင်းနဲ့ပတ်သက်တာမျိုးလေးတွေနည်းနည်းလေးဂရုစိုက်ပါငါကောကเนาะဟိုအစာအိမ်ရှိတဲ့မိတ်ဆွေတွေကျမ်းမာရေးဟိုအပူအဆက်နဲ့ပတ်သက်ပြီးတော့မတည့်တဲ့မိတ်ဆွေတွေအစာတောင်ဂရုစိုက်တွေဆင်ကျမှာအင်္ဂါတွေဟာဒီလဟာလုပ်ငန်းကိစ္စအလုပ်ကိစ္စကိုအစ်တစ်စတင်လှုပ်ဆောင်ရင်အင်မတန်အားနည်းတော့လာပဲဖြစ်တဲ့အတွက်မိတ်ဆွေအင်္ဂါသားသမီးတွေဒီကာလမှာစတင်လှုပ်တာတွေစက်တူလုပ်ငန်းတွေကိုဒီလအတွင်းမှာစ조사ရုံးကန်ရတဲ့အတွက်အားနည်းစီပါလေလုပ်ငန်းဟောင်းတွေလက်ရှိအလုပ်တွေကိုပဲဘယ်လိုကောင်းအောင်လှုပ်ဆောင်လဲဆိုတာကပိုကောင်းပါလေကိုကိုယ်တိုင်လက်ရှိကာလမှာစတင်လှုပ်ဆောင်တာမျိုးဥဆောင်လုပ်တာမျိုးစက်တူလုပ်ငန်းတွေနဲ့ပတ်သက်ရင်အင်မတန်အားနည်းတော့အပတ်တာဖြစ်ပါလေဆရာသိမ့်မှန်တာပဲဗျာလေကိုစောစောဆိုတော့ထို့အတူအင်္ဂါသားသမီးမိတ်ဆွေတွေဒီရက်အပတ်တာတော့အတွင်းမှာဆိုရင်ဟိုအတူတူပြန်နော်စင်ကျင်ဂယုဆိုင်တတိထားအောင်အချက်လေးတွေကိုဆရာတန်းစီပြောပါမယ်အစားအသောက်နဲ့ပတ်သက်တာမျိုးတွေအသစ်စတင်လုပ်တာမျိုးတွေနော်ဆက်ပစ္စည်းတို့ဝယ်ရာမျိုးတွေဆက်ပစ္စည်းစေးဝါးစားတောက်ကုန်အဆက်ရှိတဲ့လုပ်ငန်းတွေနည်းနည်းညံ့ပါလေတို့တူမိမိအနေနဲ့လုပ်ငန်းကိုင်ကန်ရာထူးအတွင်းမှာမိမိရဲ့အထက်လူကြီးသူမအတင်ရဲ့စီမင်းစည်းကမ်းလေးကြောင့်နည်းနည်းလေးစိတ်ညစ်စိတ်ရှုပ်ကောင်းရှုပ်ရတတ်ပါလေတို့တူပဲမိတ်ဆွေတို့ဒီရက်လာအတော်အတွင်းမှာအင်္ဂါသားသမီးမိတ်ဆွေတွေကိုလာပိုင်းတော်အတွင်းမှာအာမခံကိစ္စတွေအထူးပြုဆိုင်ပေးပါအာမခံကိစ္စတွေသူတစ်ပါးကိုအာမခံပေးတာမျိုးလေးနေเนาะဒါလေးတွေအထူးပြုဆိုင်ပါထို့အပြင်ဟိုခေါင်းခံပြီးလောက်ရတဲ့အလုပ်တွေအားလုံးကိုညံ့ပါတယ်သူတို့မှညရဲ့ဟိုဟိုကကျွမ်းလာလို့ကိစ္စတွေမှာကိုယ်ကလက်မှတ်လိုက်ထိုးတာမျိုးမလုပ်ဘူးစင်ကျင်ဖို့ထားလောင်းပြောကြလို့ပါတယ်
ထို့အတူပဲမိတ်ဆွေတို့ဒီရလာတော့အတွက်မှာဆိုရင်เนาะဘယ်လိုပြောမလဲအိုးအိမ်နဲ့ပတ်သက်တာတွေရောင်းတာဝယ်တာပြောင်းတာရွှေ့တာအင်မတန်ညံ့ပါလေဆိုလိုတာကအိုးအိမ်ချမ်းမြေဆောက်တာမျိုးရောင်းတာမျိုးဝယ်တာမျိုးလေးတွေညံ့ပါလေဒါကြောင့်အိုးအိမ်ချမ်းမြေရောင်းတာဝယ်တာဆောက်တာပြောင်းတာရွှေ့တာအားနည်းစီပါလေထို့အပြင်လုပ်ငန်းနဲ့ပတ်သက်ရင်လုပ်ငန်းရာတို့ပြောင်းဖို့ထပ်လုပ်ငန်းရာတို့ပြောင်းရွှေ့တာမျိုးရာတို့တက်တာမျိုးတွေဟာအမိပဲထပ်ပြီးလက်တွေမှာပြောင်းလဲပြောင်းရွှေ့ဖို့အတွက်အခက်အခဲလေးတွေအနေနဲ့ကြုံမှာတက်ပြီးတော့เนาะလုပ်ငန်းရာတို့နဲ့ပတ်သက်ရင်အပြောင်းရွှေ့ဖို့စူးစမ်းလှုပ်ဆောင်တာမျိုးလေးတွေကိုအားနေစီပါလေ။ဒါကြောင့်အင်္ဂါသမီးတွေအနေနဲ့လုပ်ငန်းရာတို့ပြောင်းရွှေ့တာအိုးအိမ်ချမ်းမြေစောက်တာမျိုးလေးတွေအင်မတန်အားနေပါလေ။ထို့အတူဟောအဆက်ဆက်ရရငွေကြေးနဲ့ပတ်သက်လာတဲ့အခါအပေါင်းတင်ဟောင်းမိတ်ဆွေတွေဆွေမျိုးသားချင်းတွေရဲ့အကူအညီတွေရရှိတတ်ပါလေ။ထို့အတူပဲရွှေလို့ရောင်းဝယ်ရေးလို့အမှုပညာလို့ပကြီးလို့ပပုလို့ရေထွက်ကုန်းလို့ဝါးလို့လက်ဟာလားဟိုစွန့်လာလို့ပေါ့အဆက်ရှိတဲ့အရာမျိုးတွေအားလုံးအဆက်ဆက်ရရဆောက်လုပ်ရေးလုပ်ငန်းတွေနော်ဟိုအိုးအိမ်ချမ်းမြေကဆောက်လို့မကောင်းတာဆောက်လို့ရေးလုပ်ငန်းလုပ်ဆောင်နေတဲ့မိတ်ဆွေတွေဆောက်လို့ရေးကိစ္စတွေခြေထိုးဆောင်ရပါဆက်သွယ်ရေးကိစ္စမျိုးတွေခရီးသွားလာမှုတွေအကျိုးပေးပါတယ်မိတ်ဆွေဟောင်းအပေါင်းအသင်းဟောင်းတွေနဲ့ပတ်သက်လို့ခြေထိုးဆောင်ရလုပ်ဆောင်ရအကျိုးပေးအားသာကောင်းမှုတွေလည်းအခါမိသားစုနဲ့ဝေးကွာနေသူတွေပြန်လဲစုံစည်းရတတ်ပါတယ်ထို့အတူပျောက်တော့သူ challenge တွေ့မယ်ဆိုတဲ့အတိုင်းနော်မိမိကိုအကူအညီပေးမဲ့သူမိမိကအကူအညီရရှိနိုင်တဲ့သူမျိုးတွေနဲ့စုံစည်းရတတ်ပါတယ်ထို့အတူပဲဟောကားတွေပါတွေဝင်တတ်ပါတယ်နော်တို့ရတယ်နော်မိမိအနေနဲ့ဆက်ပစ္စည်းတွေဝယ်တဲ့အခါကိုကမဖြစ်မနေဝယ်ဆရမယ့်ကိစ္စမျိုးတွေဝယ်တဲ့အခါမှာတော့မိမိအနေနဲ့ကိုယ့်အမိနဲ့ဝယ်တာမျိုးတူတယောက်ရဲ့အမိနာမကိုခံပြီးဝယ်တာကသာပုံမကောင်းမှုအသာစေပါတယ်ခရီးသွားကိစ္စတွေမထင်မှာပဲပေါ်လာတတ်ပါတယ်ငွေကြေးဟာကုန်ကလောက်ပြောင်းဝင်လာတဲ့အပတ်တာဖြစ်ပါတယ်ထို့အတူပဲအလှကုန်ပစ္စည်းတွေအလှပရေးရတဲ့ငွေကလုံနေကြအလုပ်တွေရပ်တန့်နေတဲ့လုပ်ငန်းတွေကိုရှေ့တူဆောင်ရလုပ်ဆောင်ရင်အမှန်တရားအသာကောင်းမှုပြီးတဲ့အခါအထူးသဖြင့်ဒီလအတွင်းမှာအင်္ဂါသတိမိတ်ဆွေတွေအနေနဲ့ဘာသာရေးကိုပို့လို့ရင်မိတ်ဆွေရဲ့အခက်အခဲဆိုတာဘာလဲမရတော့အောင်အဆင်ပြေလာပါလိမ့်မယ်။နော်။ဒါကြောင့်ဘာသာရေးကိုပို့မှုလောက်ဆောင်မှာနော်ပတိစိတ်ကမျိုးနော်ဘာသာရေးဆိုင်ရာကိစ္စတွေကိုရှေ့တူဆောင်ရလောက်ဆောင်လို့ကောင်းတော့အပ္ပတာဖြစ်ပါလေ။ထို့အပြင်ဟောမိမိတို့အနေနဲ့ဟောမိမိရဲ့စိတ်ခံစားချက်တွေကိုရှေ့တူဆောင်ရဆုံးဖြတ်တာမျိုးလေးတွေအလင်းစလို့ဆုံးဖြတ်တာမျိုးလေးတွေအင်မတန်အားနည်းပါလေ။အင်္ဂါတွေရဲ့စကြိုက်တော်တော်များများဟာကိုကတယောက်တည်းတွေးပြီးတော့တယောက်တည်းဆုံးဖြတ်ဝေခေါ်တတ်တဲ့အတွက်မိတ်ဆွေတို့ရဲ့အသွင်ပြင်းစရိုက်အင်္ဂါတော်တော်များများချီတတ်တဲ့အတွက်လက်ရှိမှာတော့ဒီဟာကိုကိုယ်ကိုယ်တိုင်တယောက်တည်းဆုံးဖြတ်တာမျိုးတန်းမိမိယုံကြည်အားကိုးရသောအသိဉာဏ်ရှိသောသူမျိုးတွေနဲ့တိုင်မြင်တာဟုတ်လားတိုင်မြင်တာကပုံမှုပြီးတော့အခွင့်အလမ်းကောင်းအားသာစေပါတယ်မိမိအနေနဲ့စိတ်ထဲမှာစက္ကနဲ့ဝန်ကနဲ့တိုင်ကနဲ့ဆုံးဖြတ်တာမျိုးတွေအားနည်းစေရပါဖြစ်ပါတယ်အင်္ဂါချင်းညံ့ပါတယ်တနည်းမလို့သားသမီးတွေနဲ့တွေ့ဖက်လုပ်တာအားနည်းစေပါတယ်ထို့အတူမိတ်ဆွေတို့အနေနဲ့အထူးသဖြင့်လက်ရှိမှာအလုပ်ငန်းတပည့်လက်သားနဲ့ပတ်သက်လို့သားသမီးနဲ့ပတ်သက်လို့ရှိရင်ငွေကုန်ကြေးကြအများကြီးတက်ပါတယ်ထို့အတူမိမိတို့ရဲ့မိသားစုအိမ်တွင်းမှာအရှုံအအောင်ဖြစ်နေသူတွေအရှုံအအောင်နဲ့ပတ်သက်ပြီးဖြစ်နေသောမိတ်ဆွေတွေအနေနဲ့ဒေသရဲ့မိတ်ဆွေတို့ရဲ့အလားအရှုံအအောင်ဖြစ်နေတဲ့သူတွေမိသားစုဝင်တွေမှာပြန်ပြီးတော့တည်င်းကြရတာမျိုးလွတ်မြောက်တာမျိုးတွေအဲလွတ်မြောက်လာတာမျိုးတွေတည်င်းကောင်းတွေကြားရတက်ပါတယ်ထို့အတူဒီရလာအတော်အတွင်းမှာဆိုရင်ဟုတ်အယောင်ဝင်နဲ့ပတ်သက်တာတွေမိသားစုအိမ်တွင်းရင်းနဲ့ပတ်သက်တာတွေเนาะအဆင်ပြေရှိလို့ဆောင်ပြပါထို့အပြင်ဟုတ်အိမ်တွင်းရင်းမှာအဆင်မပြေမှုတွေမိသားစုရင်းမှာအဆင်ပြေလွဲမားနေရတယ်မိမိကိုယ်ငါကအများကအမြင်မှအမြင်စောင့်နေရတယ်လူမျိုးရေးကိစ္စတွေပြဿနာတွေကိုရှေ့တူဆောင်ပြဆုံးဖြတ်ရန်အားတာတော့ကာလဖြစ်တယ်လူငယ်တွေအခြေရင်းမှာတော့တယောက်နဲ့တယောက်တူးနဲ့တူးပြဿနာအရှုပ်ပေါ်တတ်ပါတယ်အထူးသဖြင့်ရိုးစွတ်တာမျိုးဆွတ်ဆွဲတာမျိုးတွေစကနိုင်လူအားပြိုင်တာမျိုးတွေကြောင့်တယောက်နဲ့တယောက်တူးနဲ့တူးအဲရှေ့ရက်နဲ့ဟုတ်ဘယ်လိုပြောမလဲတယောက်နဲ့တယောက်ရှေ့ရက်နဲ့ဝေးကွာရတာမျိုးရှေ့ရက်နဲ့အဆက်အသွယ်ပြတ်တာမျိုးလေးတွေနဲ့အရှိရင်းနဲ့ပတ်သက်လာရင်နည်းနည်းလေးအားနည်းစေပါတယ်။သို့တော့ဟိုဘယ်လိုပြောမလဲ။တမီးစားတဲ့ဘဝဖြစ်နေကြပါဘောနော်။ဒါပေမဲ့တာမန်ထပ်ပို့ပြီးတော့ပြတနာအရှုပ်လေးတွေပေါ်လာတတ်တယ်။မိမိရဲ့အားနည်းချက်လေးတွေကိုဖြီးဆန်းပြောဆိုတာမျိုးလေးတွေကြောင့်ဒေါသအလုံးထွက်လာတော့ကာလဖြစ်ပါတယ်။ထို့အတူပဲဒီရလာအတော်အတွင်းမှာဆိုရင်ကတာသမီးမိတ်ဆွေများအနေနဲ့နော်လုပ်ငန်းအသင်းဟုတ်လားလုပ်ငန်းအသင်းအလုပ်တွေလုပ်တာမျိုးတဲ့လုပ်ငန်းဟောင်းတွေမှာလုပ်ဆောင်တာမျိုးပြောဆိုတာမျိုးကောင်းပါတယ်။တို့အပြင်မိတ်ဆွေတို့အနေနဲ့မိမိရဲ့အတွေ့အကြုံအကြံစီအလုပ်ကိုင်းတွေကိုချပြလုပ်ဆောင်ထုတ်ပြတဲ့တော့ကာလဖြစ်တယ်။ပညာရေးနဲ့ပတ်သက်ရင်ရှေ့တူဆောင်ရပါနိုင်ငံခြားခရီးသွားပြည်တွင်းပြည်ပနဲ့ပတ်သက်တာမျိုးလေးတွေရှေ့တူဆောင်ရပါအထက်အလိတ်လုပ်ငန်းတွေတီတီဖနက် online social media နဲ့ပတ်သက်တာမျိုးလေးတွေအကျိုးပေးအားသာစေပါတယ်။တို့အတွေ့တော့ဟုတ်လားကြောင်းမြတ်ရတနာတွေစိန်ချွေငွေပဏ္ဏမြအဆရှိတဲ့လုပ်ငန်းတွေအယောင်ဝယ်တွေမိတ်ဆွေတွေအလားပုံတွေကုန်ပစ္စည်းတွေအဆရှိရရရှေ့တူဆောင်ရအားသာကောင်းမှုပြီးတော့အဆင်ပြေနိုင်ပါတယ်အထူးသဖြင့်မိမိတို့အနေနဲ့ဒီရလာတော်အတွင်းမှာအထူးကရုပ်ဆိုင်ဆင်ခြင်ပေးရမှာကတော့မိမိအနေနဲ့မိမိရဲ့ဟိုအိမ်ဆောင်ရေးမှာတယောက်နဲ့တယောက်တူနဲ့တူပြဿနာဖြစ်လာပြီဆိုရင်မိမိအနေနဲ့ကိုယ်ကြောင့်မဟုတ်ပဲဆွေမျိုးသားချင်းပြိဿမျိုးလေးတွေကြောင့်ဟောမိမိရဲ့ဆွေမျိုးနဲ့ပတ်သက်ပြီးတော့ဟောကိုယ့်ရဲ့အိမ်ဆောင်ရေးမှာဈာလူကြောင့်ပြဿနာဖြစ်ရတယ်လေဆွေမျိုးကဘာငါဆွေမျိုးကဘာဆိုတာငွေကြီးကြောင့်မဟုတ်ပဲနဲ့အိမ်ဆောင်ရေးမှာဈာလူကြောင့်ပြဿနာဖြစ်ရတာမျိုးလေးတွေတော့ဟိုဈာလူတူတယောက်ကြောင့်ပြဿနာအစုံပြားလေးတွေပေါ်ရတာမျိုးလေးတွေကြုံလာတတ်ပါတယ်မိဆွေတို့ဒီရလာတော်အတွင်းမှာပြပနိုင်ငံခြားခရီးသွားနဲ့ပတ်သက်ရင်ရှေ့တူဆောင်ရလှုပ်ဆောင်မှာအကျိုးပေးပါတယ်။ထို့အတူလုပ်ငန်းကိုင်ကလှုပ်ဆောင်တဲ့အခါပြိုးအဆုတဲ့အခါမှာအဆက်ဆက်ရရဗုဒ္ဓဘုရားသမီးကျာစာပတိသမီးတွေနဲ့တွေ့ဖက်လှုပ်ပါကံအားတာပြီးအထောက်အကူရရှိစေပါတယ်။တောင်ပတ်ဆုစုအရာမိတ်ဆွေရဲ့ကံကိုအားတာကောင်းမှုပြီးတော့အကျိုးပေးပြီးတော့ဦးညီမဲ့သူပေါ်လာတတ်ပါတယ်။ဒါအပြင်မိတ်ဆွေတို့ဒီရက်လာတော်တွင်မှာအကျိုးပေးစီတော့ဟာလားဟိုအယောင်နေနဲ့ဆိုရင်တော့အဝါရောင်အပန်းရောင်တို့ခဲရောင်တို့ကမိတ်ဆွေရဲ့ကံကိုအကျိုးပေးအားတာစေပါတယ်။ထို့အတူအင်္ဂါသမီးမိတ်ဆွေတွေဒီရက်လာတော်အတွင်မှာဆိုလို့ရှိရင်တော့
လုံးဝဆင်ញင်ပြရမှာတော့အစိမ်းရောင်လို့เนาะအစိမ်းရောင်လို့ဒီတရားကိုတော့တာမန်ထပ်ပို့ပြီးဂယုဆိုင်ဆင်ញင်ပေးဖို့လိုအပ်ပါတယ်အင်္ဂါချင်းတွဲလောက်တာညံ့ပါတယ်တန်းနေမှုနေသားသမီးတွေနဲ့တွဲလောက်တာညံ့ပါတယ်ထို့အတူမိဆွေတို့ဒီရက်လာတော့တည်းမှာမိမိပို့နန်းနေနာမျိုးဓာတ်တိုက်နတ်တိုက်ဆုံးတိုက်ဘာမှမလုပ်ချင်းကိုင်းခြင်းစိတ်မရှိအောင်เนาะဟိုအလုံးမလုပ်ချင်းအောင်ဘာမှစကားပြောဆိုလုပ်ကိုင်းခြင်းစိတ်ဆမ်းမရှိအောင်အစားတော့ကဖြစ်စီတက်ပုံပြရနန်းနေနာမျိုးလေးတွေလော်ကီပညာရနဲ့ပတ်သက်ပြီးတော့အပြောဆိုလေးတွေကြုံလာတတ်တဲ့အတွက်ဂယုဆိုင်ဆင်ញင်ပေးဖို့လိုအပ်ပါတယ်အိမ်မက်မှာတုတ်တန်ကိုဆွဲရင်မှတ်တာမျိုးဟောမိမိမိသားစုထဲမှာဟုတ်လားမိမိမိသားစုထဲမှာဟိုစုံပါတယ်လို့မှတ်တာမျိုးနော်ဒီလိုမျိုးမိမိနေနဲ့ဒီလိုမျိုးအိမ်ကတွေမှတ်လာတဲ့အခါမှာအတိုက်အခိုက်လေးတွေဝင်လာတော့မယ်မိတ်ဆွေရဲ့ပြန်ကိုညံ့လာတော့မယ်လို့ပြောချင်တာဖြစ်ပါတယ်အတက်နိုင်ဆုံးဒီလအတွင်းမှာဖခင်ကိုနေ့စီပန်းလှူတာလေးရှင်းပြပါရိုးရာအိမ်တွင်လက်ပတ်ဆက်ဝါဝင်ဝါတော့လက်ပတ်ဆက်တို့လေးအတိအမှန်မျိုးမြေတောင်ပေါ်တာမျိုးလုပ်ပေးပါအတိတ်အနေနဲ့ဆိုရင်ဝိစာစာရတမန်တော်ဆိုတော့ပတိကိုတနေ့ကိုသုံးပတ်လုံးနဲ့900ကျည်တိအတိတ်ကဝင်ပါဝင်တဲ့အခါအင်္ဂါနေ့ရစဝင်အင်္ဂါနေ့မှာဆုံးပြီးတော့ချိန်ဝင်ဝင်ရပါတယ်ဒါအပြင်မိတ်ဆွေတို့ဒီရက်လာတော့အတွင်းမှာလိုရာမှုကိုပြုမှုအချိုးပေးအားသာစေတဲ့ကဏ္ဍကစင်လိုက်ပါပဲ456အတွဲလေးတွေအကျိုးပေးပြီလေကဏ္ဍပါတော့96ကဏ္ဍပါတော့ကဏ္ဍလေးတွေများများပါတာလေးကိုကန်ဆန်းလှုပ်ဆောင်ရင်ဘုရားအားသာကောင်းပါတယ်ဘဇက်ကဘုရားလက်ကကာယဖြစ်တတ်တဲ့အတွက်နည်းနည်းလေးဘုရားတရားပို့မှုလှုပ်ဆောင်ရင်အားသာစီဖို့ဆရာကအကြံပြုခေါ်ကြလိုပါတယ်ဒီလအတော်အတွင်းမှာအရာရာလုပ်ငန်းနဲ့ပတ်သက်လို့အလုံးနဲ့ပတ်သက်လို့အစင်မပြေအခက်အခဲလေးတွေကြုံပြီးထင်းတော့ကြံ့ကြာနေတဲ့မိတ်ဆွေတွေရှိခဲ့လို့ရှိရင်မိမိနေနဲ့မိမိဖခင်တို့မဟုတ်လင်းရောက်ကြဘူးပစိုးတစ်ထည်တော့ဒီချင်းငါးပါးလေးနဲ့ဝယ်ပြီးတော့လှုပ်ကြတော့ကြည့်လိုက်ပါတောင်းနေကြည့်လိုက်ပါဒါဆိုရင်မိတ်ဆွေရဲ့ကံညံ့မှုတွေဟာယူပြတ်တယ်လို့တမဟုတ်ချင်းပြောက်သွားမှာအတိအကျပဲဖြစ်တယ်ပြီးတော့အင်္ဂါတွေတစ်စိမ့်ထားမှာဒီလာတော့မှာမိမိအင်္ဂါဘုရားကျောင်းဆောင်ပေါ်မှာပြန်ကြည့်ပါစင်တူတော့အပဲ့တွေပျက်စီးနေတာတွေကျိုးပဲ့နေတာတွေရှိရင်မကိုးွယ်ပါနဲ့ဘုရားပန်းကိုအပဲ့တွေကျိုးပဲ့နေတော့အရာတွေမကိုးွယ်ကောင်းပါဘူးဆိုတဲ့အကြောင်းဆရာကမကိုးွယ်ပါနဲ့လက်ပိတ်တက်တယ်ဆိုတဲ့အကြောင်းဆရာကထားလောင်းပြောရင်းနဲ့အင်္ဂါသားသမီးမိတ်ဆွေတွေဒီလာအတော်အတွင်းမှာအထူးသဖြင့်အတူတူပဲလိုရာမှုပြုမှုဆောင်ရွက်လှုပ်ဆောင်တဲ့အခါမှာအဆဆရရအောင်မြင်စင်ပြေတိုးတက်စီရတို့ကလိုရာကိုပြုမှုတဲ့အခါမှာတောက်ခေါက်သွားတာမျိုးတောက်ခေါက်သွားတာမျိုးနော်ဟိုဆုတ်တက်သွားတာမျိုးနော်ခြေဖနှောင့်ဆောက်သွားတာမျိုးဒါမျိုးတွေပေါ့ဟိုအတိုက်ခိုက်ချင်းလိုက်တယ်လို့ပေါ့ဒီလိုမျိုးခြေဖနှောင့်ဆောက်အောင်သွားတာမျိုးလေးတွေအိမ်ကနေမထွက်မီမှာပြုမှုဆောင်ရွက်သွားရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေပါတယ်ဆရာအချိန်မှပေးတယ်မေးချင်တယ်ဆိုရင်ခွန်ကိုတုံညာနေကိုတုံညာ၄တက်ချောက်ဝက်အန် Telegram မှာမေးလို့ရပါတယ်ဗိုက်ဘာနံပါတ်အစ်စ်ပြောင်းထားပါတယ်463 443မှာဆက်ပဲမြင်မြန်နိုင်ပါတယ်ခင်ဗျာနော်ပြပါမိတ်ဆွေခက်ခဲရှိရင်ဆရာငယ်ပေးနေတယ်ဘူး like ရနဲ့ပေးမှာစာပို့ပြီးတော့နေစိတ်ပေးလို့ရပါတယ်နော်ကျေးဇူးတင်ပါတယ်ဆိုတော့အဆက်ဆက်ရရနော်ဟိုမိမိတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်တွေအယောင်ထွက်စီပြီးတော့ရောင်းကုန်ဝယ်ကုန်တွေအယောင်အဝယ်တွက်ပြီးတော့လက်လာပါတယ်ပွင့်စီရပိတ်နေတဲ့လက်တွေပွင့်လန်းစီရလို့ကမိတ်ဆွေတို့အနေနဲ့နော်မိမိရဲ့ကုန်ပစ္စည်းတွေရောင်းဝယ်ရေးကောင်းစီဖို့အတွက်ရောင်းကုန်ဝယ်ကုန်တွေဖတ်စီဖို့အတွက်ဆိုလို့ရှိရင်တပြေးခုနှစ်ခက်ကိုတပြေးခုနှစ်ခက်ကိုနော်တွဲချီပြီးတော့နော်တပြေးခုနှစ်ခက်ကိုနှီးနဲ့တွဲချီပြီးတော့မိတ်ဆွေတို့ရဲ့ရောင်းကုန်ဝယ်ကုန်တွေမှာထိပုတ်ရောင်းပြီးတော့ရိုက်ထိပြီးတဲ့အခါမိမိတို့အနေနဲ့အဲ့ဒီတပြေးခုနှစ်ခက်နဲ့နေစီရနော်ထိပုတ်ရိုက်တို့ပြီးတော့ဟိုမိမိပစ္စကတွေလည်းရောင်းဖတ်စီဖို့ပြောဆိုပြီးတော့ဆူတောင်းပြီးတော့နော်လက်ပွင့်အောင်အော်အစင်ပြောင်းလို့ရိုက်ပုံပြောဆိုရောင်းဝယ်လိုက်ပါကအစင်ပြောင်းပြီးတိုးတက်သွားပါလိမ့်မယ်အဆက်ဆက်ရရဒီကတော့ဟတ်တာလို့ကန်စာရာကောင်းစီပြီးငွေကြီးကံအားကောင်းစီရရတရားအနေနဲ့အင်္ဂါလေးငွေကြီးကံအားကောင်းပြီးအဆက်ဆက်ရရအစင်ပြေးဖို့အစင်ရောင်ဖန်ပလင်းလဲမှာနှစ်စီပန်းအနေရောင်တပွင့်တယ်ပါအဲ့ဒီနှစ်စီပန်းအနေရောင်တပွင့်ကိုထိုးထားတော့အစင်ရောင်ဖန်ပလင်းလဲမှာနှစ်စီပန်းအနေရောင်တပွင့်ကိုတက်ပါထည့်ပြီးသွားတဲ့အခါမှာဟုတ်လားထည့်ပြီးသွားတဲ့အခါမှာအမြင့်တဲ့နေရာမှာတင်နေစဉ်အမွေးနာတာဆွဖြန်းပြီးတော့ဆူတောင်းမှာဒါဆိုရင်အဆက်ဆက်ရရငွေကြီးကံပိတ်နေတဲ့လက်တွေဝင်လာလာမယ်ဆိုတဲ့အကြောင်းဆရာကပြောချင်ပါတယ်ဆရာတလားအလုံးမိသားအလုံးကိုဒီရရပေးမှာပါဘာလို့လဲဆိုတော့ဆရာနှစ်လ3လစတိုင်ဒီရရကိုကိုယ်တိုင်လည်းအသုံးပြုပြီးသွားပြီးဆန်းပြီးတော့ဟောဆရာဟောကန်းလာတဲ့မိတ်ဆွေတွေကိုလည်းဆန်းပြီးအသုံးပြုပြီးဆရာရီဗျူးလေးတွေရပြီးတဲ့အတွက်အင်မတန်ကောင်းပါတယ်အစိမ်းရောက်ဖမ်းမလင်းလေးတွေမှာနေစဉ်ပန်းတပွင့်အနေရောင်ကိုထိုးပါနေစဉ်အမွေးနာတာဆွဖြန်းပြီးတော့အမြင့်တဲ့နေရာမှာတင်ဘုရားဆင်ပေါ်မှုအမြင့်တဲ့နေရာမှာတင်ပြီးတော့ဆူတောင်းမှာဒါဆိုရင်ဆက်ဆက်ရရအောင်မြင်အစဉ်ပြေမှုနဲ့လူတက်မှုတွေရရှိလာမယ်ဆိုတဲ့အကြောင်းအင်္ဂါတွေကိုဟောရင်းနဲ့အင်္ဂါတွေအားလုံးမေးပြရမရှိအစီအမေကြပါစီဘုတ္တဟူရာဟုသာသမီတေဒီလအတော်အတွင်းမှာဥစ္စာပထမဘုတ္တဟူရာဟုသာသမီတေဒီလအတော်အတွင်းမှာမိမိတို့ရဲ့စိတ်ထဲမှာမိမိတို့ငဘူကပြုတ်ခဲ့ဘူးတော့အမားငဘူကဖြစ်ခဲ့ဘူးတော့ကိစ္စကိုစိုးရိမ်ပြီးတော့ငါကုံများသူတို့ဒီလိုလေးပြောလိမ့်မလားငါကုံများဆိုပြီးတော့မိမိရဲ့အားငယ်စိတ်တိမ်ငယ်စိတ်အမားတွေကိုအလုံးလုံးစိုးရိမ်နေတယ်ဒါမှမဟုတ်ဆိုလိုတာကနော်ဟိုဒါကြောင့်ဆိုလိုတာကဟိုဘုတ္တဟူရာဟုသာသမီတေအနေနဲ့အရာရာကိုစိုးရိမ်မှုမဖြစ်စေပါနဲ့ရည်ရွယ်ချက်ရည်မှန်းချက်တွေအားနေစေတဲ့အတွက်เนาะမိမိတို့ပြုတ်လောက်ခဲ့ပြီးသားအရာမှန်သမျှကိုဟိုတိမာလဲပူစရာမလိုတလို့စိုးရိမ်ကြောက်ရွံ့နေတာလဲမဖြစ်စေဘူးနဲ့မိမိတို့ငကိုကအစင်မပြေမှုတွေဟုတ်လားငကိုကပြုတ်လောက်ခဲ့တဲ့အရာတွေကိုစိုးရိမ်ကြောက်ရွံ့နေတာမျိုးမဖြစ်စေဘူးလိုအပ်ပါလေခင်ဗျာเนาะဆိုတော့တို့အပြင်ကျမ်းမာရင်းနဲ့ပတ်သက်လာတဲ့အခါဘုတ္တဟူရာဟုသာသမီမိတ်ဆွေများအနေနဲ့ဒီလာအတော်အတွင်းမှာဆရာတို့18ရက်နေ့အထိကိုကျမ်းမာရင်းနဲ့ပတ်သက်ရင်အင်မတန်အားနည်းချူချညံ့တတ်တဲ့အတွက်အတက်နိုင်ဆုံး18ရက်နေ့အထိကိုတော့ကျမ်းမာရေးဂယုဆိုင်ပေးဖို့နဲ့เนาะတာမန်ထပ်ပို့ပြီးအခြားနေသားတွေထပ်ပို့ပြီးဂယုဆိုင်ပေးဖို့လိုအပ်ပါတယ်ထို့သူဗုဒ္ဓဘုရားဟောတာသမီးတွေဒီကာလဟာမိတ်ဆွေတို့အတွေးလွန်နေသောကာလဖြစ်ပါတယ်အရာရာကိုအတွေးလွန်နေတယ်အရာရာကိုစိတ်ထဲမှာ
ဟုတ်လားဟိုတာမန်ထပ်ပို့ပြီးတော့အတွေ့ဝေဝါးနေတာမျိုးတာမန်ထပ်ပို့ပြီးတော့နည်းနည်းလေးလှုပ်ဆောင်ဖို့တုံဆိုင်နေတာမျိုးလေးတွေကြုံရပါတယ်ခင်ဗျာထို့ပြင်ဘုဒ္ဓဘုရားတာသမီမိတ်ဆွေများဒီရက်အပတ်တာအတော်အတွင်းမှာငွေကြေးနဲ့ပတ်သက်လို့နည်းနည်းလေးစိတ်တော့ကလေးနဲ့ရောက်နေရတာမျိုးငွေကြေးနဲ့ပတ်သက်ရင်ကျမ်းမာရေးကြောင့်မိသားစုကြောင့်အိမ်ကြောင့်ငွေကြေးနဲ့ပတ်သက်ရင်ဝင်ငွေကဝင်ငွေထွက်ထွက်ငွေကများနေတတ်တဲ့အတွက်အိတ်ပေါင်းနဲ့ဖားပေါက်တို့ဖြစ်ပြီးတော့ငွေကြေးနဲ့ပတ်သက်ရင်အကုန်ကြလေးတွေများနေရတတ်ပါတယ်ဒါကြောင့်နည်းနည်းလေးစိတ်မကြီးမလင်းဖြစ်ရတတ်တယ်ပေါ့ဟုတ်စိတ်မကြီးတော့ငွေကျမ်းမာရေးကလည်းများတဲ့ကာလဆိုတော့ပို့ပြီးတော့ဟိုကဖြစ်တတ်တဲ့အတွက်ငွေကြေးနဲ့ပတ်သက်ရင်အရာရာကိုလက်လွန်တာမျိုးငွေရှိတာမျိုးမလုပ်ပါနဲ့အပေါင်းနဲ့မိတ်ဆွေအပြောအပအလောင်းကစားအပြောအပနဲ့ပတ်သက်လို့ငွေကြေးညံ့ပါတယ်လူလိမ်ကံရတတ်ပါတယ်ငွေရှိတာငှားတာမလုပ်ပါနဲ့ညံ့ပါတယ်ထို့တူပဲငွေကြေးနဲ့ပတ်သက်လာရင်မိသားစုအိမ်သွင်းရင်းနဲ့ပတ်သက်လို့မိမိတို့အနေနဲ့ငွေကြေးနဲ့ပတ်သက်လို့တုံးဆွဲတဲ့အခါမှာလဲကိုကြောင်မဟုတ်ပဲကိုကကစီနယ်တက်တယ်ဆိုရင်တော့မဖြစ်မနေအကုန်ကြလေးတွေအများဆုံးကြုံရတတ်တဲ့အတွက်မိမိမိသားစုတို့ကတော့ထားတော့လက်လုံးနဲ့ငွေတွေရှိတာတွေငှားတာတွေမလုပ်ဘူးမတန်ခါတတ်ဖို့နဲ့ငွေကြေးနဲ့ပတ်သက်ခက်ပြက်ပြက်ညှင်းလွတ်တတ်ဖို့လိုအပ်ပါတယ်ထို့တူပဲမိတ်ဆွေတို့အနေနဲ့ဒီရက်လာတော့အတွက်မှာဆိုရင်နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ရှေ့တို့လှုပ်ဆောင်ရကောင်းပါတယ်။နိုင်ငံခြားခရီးသွားနဲ့ပတ်သက်လာတဲ့အခါမှာပြည်တွင်းပြည်ပဘာသာစကားသင်တန်းနဲ့ပတ်သက်ရင်ရှေ့တို့လှုပ်ဆောင်လို့ကောင်းပါတယ်။ထို့အတူပဲဟိုစက်ပစ္စည်းနဲ့ပတ်သက်တာမျိုးစားတောက်ကုန်တွေကိုပိုင်လုပ်ငန်းတွေဆိုင်စီအဆရှိတဲ့လုပ်ငန်းတွေအကျိုးပေးပါတယ်။ဒါကြောင့်ငွေကြေးနဲ့ပတ်သက်ရင်မိမိနေနဲ့မိမိလက်ထဲမှာငွေကြေးလုံးနေရင်းငနဲ့ထားတာမျိုးထက်ငွေကြေးနဲ့ပတ်သက်လာတဲ့အခါမှာဟိုမိမိလက်ထဲထားတာကငွေမမြဲတတ်တော့ကာလာပတ်တာဖြစ်တဲ့အတွက်ရောင်းတာတစ်ခုခုဆိုငွေကြေးနဲ့ပတ်သက်ရင်ကိုဟာပဏာနေရရမှာယနေ့လှုပ်ဆောင်တာကပုံမူအားသာကောင်းမှုစေပါတယ်။ထို့အတူပဲမိတ်ဆွေတို့နေအထက်အလိုက်တွေတီတီဖနက် online social media နဲ့ပတ်သက်တာတွေစတင်လှုပ်ဆောင်လုပ်တဲ့အလုပ်တွေကိုပိုင်လုပ်ငန်းတွေဆက်သွယ်ရေးတွေစံစီစေးစားစားပောက်ကုန်းစက်ပစ္စည်းလုပ်ငန်းတွေထို့တူရွှေမွေရတနာကြောင့်ရအဆက်ရှိတာတွေမိမိလှုပ်ချင်ဖြစ်ရှင်တော့အရာတွေ OH ချမ်းမြေတွေပါလေဝယ်လာပြောင်းလာရွှေရဆောက်တာအဆက်ဆက်အရာရာကိုကို့လက်ထဲထားတာတည်းရင်းနှီးလှုပ်ဆောင်တာကပုံမူအားသာကောင်းမှုပြီးတော့အဆင်ပြေနိုင်ပါလေထို့တူပဲမိတ်ဆွေဟောင်းအပေါင်းတင်ဟောင်းကြီးစားအောင်ရှစ်တူအောင်ကြီးစိတ်တော့ကပြတတ်ပါလေဒါကြောင့်အဟောင်းတွေကိုပြီးဖယ်ပြီးတော့အတက်ကလေးရရှိပါမှာပါအတက်ကလေးတွေကိုလို့ပေါ့မိတ်ဆွေဟောင်းအပေါင်းအသင်းအောင်းနေနဲ့ပတ်သက်လို့အားနေတတ်တယ်အလောင်းကစားအပြော့အပားနဲ့ပတ်သက်လို့ရှိရင်နည်းနည်းလေးလိုလာထမ်းမှာပူစီပါလေညံ့ပါလေထို့အတူပဲမိတ်ဆွေတို့အနေနဲ့ဘုဒ္ဓဘုရားတာသမီးဒီကာလမှာမိမိခန္ဓာကိုယ်ပေါ်မှာရွှေတင်တာမျိုးရွှေဝတ်တာမျိုးလေးတွေအတက်နိုင်ကြောအသက်စင်တာမျိုးလေးတွေနည်းနည်းလေးအားနေစီတယ်ဆိုတော့ခန္ဓာကိုယ်ပေါ်မှာနော်မိမိရဲ့ခန္ဓာကိုယ်မှာအလှပတန်ဖိုးရှိတဲ့အရာတွေပစ္စည်းတွေတင်တာမျိုးထက်တင်တာအားနေတယ်ပေါ့နော်ညံ့တယ်ပေါ့ဘုဒ္ဓဘုရားတာသမီးဒါကြောင့်မိမိအနေနဲ့ဒီကာလမှာမပြင်းစင်မဆဲတာချင်းမလိမ့်ကျင်တာမျိုးလေးတွေကြုံရတတ်တယ်။လုပ်ငန်းနဲ့ပတ်သက်လို့ရှိရင်ယာတို့တိုးနိုင်ပါတယ်။လုပ်ငန်းယာတို့တက်နိုင်ပါတယ်။ထို့အတူလုပ်ငန်းကိန်းနဲ့ပတ်သက်ရင်စတင်လှုပ်ဆောင်တာအားလုံးအကျိုးပေးပါတယ်။ညနာကငွေကြေးနဲ့ပတ်သက်လို့ရဲ့အပေါင်းတင်မိတ်ဆွေအိမ်တွင်းရဲ့ပြဿနာလေးအရှုံးနေပဲငွေကုန်ကြေးကြများတတ်တာမျိုးလေးတွေပေါ့။ဒါလေးတွေပဲညံ့ပါတယ်။အထူးသဖြင့်အိမ်တော်ရင်းနဲ့ပတ်သက်လို့လူမှုရေးနဲ့ပတ်သက်ရင်ဆွတ်ဆွဲခံရတတ်ပါတယ်ဘယ်လိုဆိုင်ဆင်နေပြီပါ။မဟုတ်မှတဲ့အနေနဲ့မိမိကိုကြောင်ပိတ်ဆွတ်ဆွဲတာရုပ်ဆွတ်တာမျိုးလေးတွေကြုံရတတ်တဲ့အတွက်အထူးပြုစားဆင်ခြင်ပေးပါ။တောင်ဆူဆူရက်တွေကိုခရီးမထွက်ပါနဲ့ခရီးထွက်တာမျိုးလေးတွေကညံ့ပါတယ်။ထို့အပြင်မိသားစုအိမ်တွင်းရဲ့ပြဿနာတွေအိမ်တွင်းမှုကိစ္စတွေတော့ဒါမျိုးကိစ္စတွေမှာတော့တာမန်ထပ်ပို့ပြီးတော့ကိုကဦးစီးဦးဆောင်မလုပ်ပေးပါနဲ့ညံ့ပါတယ်ပြဿနာဖြစ်ရတတ်ပါတယ်။ထို့အပြင်မိမိကိုတပုတ်လေးလွင်ပြောတာတွေမဟုတ်မှတ်တဲ့နေပြောတာမျိုးလေးတွေမိမိရမကောင်းတဲ့အပုတ်တဲ့လေးတွေစောင်းတာမျိုးလေးတွေကြုံရတတ်တဲ့အတွက်ဘယ်သူ့ကိုမှဘယူးမဆိုင်ပဲအဆက်ဆက်ရရှိတူဆောင်ပြန်လှုပ်ဆောင်ရအောင်ကောင်းပါတယ်။နော်ဟိုမိမိနေတဲ့ဒါတွေကိုဘယူးမဆိုင်ဖို့ပဲလိုအပ်တာပေါ့။ထို့တူထို့တူဒီလအတွင်းမှာဘုဒ္ဓဘုရားတာသမီးတွေယာတုလုပ်ငန်းတိုးတက်ပါတယ်။ယာတုလုပ်ငန်းပြောင်းရွှေ့တာမျိုးလုပ်ငန်းအသစ်လှုပ်ဆောင်တာမျိုးလေးတွေအရာရာအကျိုးပေးအားသာကောင်းမှုစေပါတယ်။မိတ်ဆွေတို့အနေနဲ့တာသမီးရဟလာတာသမီးမရသူတွေတာသမီးရရှိနိုင်ပါတယ်။ထို့တူပဲရှိပြီးသားတာသမီးတွေရဲ့နည်းနည်းလေးစိတ်တော့ကပေးရတာမျိုးလေးတွေစိတ်ညစ်စရာလေးတွေလည်းပေးရတတ်ပါတယ်။ဆိုတော့ထို့အပြင်မိတ်ဆွေတို့ဒီရလာတော်အတွင်းမှာဘာသာရေးနဲ့ပတ်သက်လို့ရှိရင်ဖရာတရားမိတတ်ပါတယ်။ဒါကြောင့်ဘာသာရေးနဲ့ပတ်သက်ရင်ပါဇက်ကဖရာလက်ကကာရမလုပ်စီပဲလက်တွေ့ကြကြထိထိရောက်ရောက်လှုပ်ဆောင်ပြီးဖရာတရားပုံမှုလှုပ်ဆောင်ပြီးကိုလိုအပ်ပါတယ်။လက်ရှိမှာမိမိအနေနဲ့မထင်မှတ်ဖဲနဲ့ခရီးသွားလာမှုတွေကြုံရတတ်ပါတယ်တို့ရအတွင်းဟိုဘယ်လိုပြောမလဲမိမိအနေနဲ့အပေါင်းအသင်းမိတ်ဆွေတွေနဲ့ပျော်ပွဲစားခရီးမျိုးတွေဒါမျိုးတွေနဲ့ပတ်သက်လာရင်တော့အတက်နိုင်ဆုံးအပျော်မကျူးဖို့တော့ဂိမ်းဆိုင်ရမှာပေါ့ကိုကိုကိုတိမ်းမှရမှာပြည်တွင်းပြည်ပခရီးသွားနိုင်ငံခြား passport ဗီဇာလုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါမှာခြေတူဆောင်ရစူးစမ်းရင်အဆင်ပြေနိုင်ပါတယ်လူငယ်တွေအရှိရင်မှာတော့စုပ်လဲစုစားလဲယူဖြစ်တာပါတယ်ဇလိုတွေကအရှိရင်နဲ့ပတ်သက်လာရင်ဟိုဘယ်လိုပြောမလဲညနာပွင့်တလာကိုရီးစားရဖို့ခက်တယ်ပေါ့ဇလိုတွေကဝဝအေးဝဝတာစားရလိုက်ပါတော့ဘုဒ္ဓဘုရားတာသမီးတွေဟိုပလစ်ခံရတတ်တယ်ပလစ်ခံရတတ်တယ်ပေါ့အရှိရင်နဲ့ပတ်တိုင်းညံ့ပါတယ်အရှိရင်နဲ့ပတ်တိုင်းသမီးရီးစားတွေအနေနဲ့ကတော့ညံ့ပါတယ်ဆိုညံ့တယ်ပဲပြောချင်ပါတယ်အရှိရင်နဲ့ပတ်တိုင်းသမီးရီးစားတွေနည်းနည်းတဦးနဲ့တဦးတယောက်နဲ့တယောက်ပြဒနာအရှုပ်တွေဖြစ်ရတတ်တယ်။တဝင်းတို့ရုပ်စက်တာမျိုးလေးတွေအိမ်တွင်းရေးပြဒနာလေးတွေပဋိပက္ခလေးတွေလူမှုရေးရုပ်စုပြဆွဲမှုလေးတွေကြောင့်တုံးနဲ့တူတယောက်နဲ့တယောက်မထင်မှတ်ဖြစ်အဆက်အသွယ်ပြတ်တာမျိုးလေးတွေကြုံရတတ်တာမျိုးတွေးရတာမျိုးလေးတွေကြုံရတတ်ပါတယ်။နော်တို့တူဒီလအတွင်းမှာဗုဒ္ဓဘုရားတာသမီတွေနေနေအိမ်တော်ဘက်နဲ့ပတ်သက်ပြီးတော့ငွေတွေလုံငနေရင်ငနေဝင်လာတတ်ပါတယ်။ဒီကြတာကဒီလအတွင်းမှာငကားကောင်းပြောင်းပြီးတော့ဆိုတော့18ရက်နေ့ကြော်တာနဲ့အရာရာကံရဲ့အတာမှုတွေလုံငနေရင်ငနေရရှိလာမှာပေါ့။ဟုတ်ဒီကြတာကဒီလအတွင်းမှာဆိုလို့ရှိရင်အရေးကြီးတဲ့လုပ်ငန်းတွေလှုပ်ဆောင်တဲ့အခါမျိုးတွေကြာရင်
ဟောလင်းယောက်ျားနဲ့ပတ်သက်တာမျိုးအိမ်အောင်ပတ်နဲ့ပတ်သက်ပြီးတိုင်ပင်စူးစမ်းလှုပ်ဆောင်တာမျိုးအကျိုးပေးပါတယ်ပထမရနိုင်ပါတယ်ပြီးတော့ဒီကာလဟာကိုကိုတိုင်းထက်ပထမဆက်ပုဂ္ဂိုလ်ဆက်တည်းရဲ့အကူအညီကိုဟောမိမိရဲ့ဘာသာတရားမေတ္တာတွေကိုအားရှုစူးစမ်းယုံကြည်စိတ်နဲ့ပုံမှုလှုပ်ဆောင်မှသာအောင်ပြီးအဆင်ပြေမယ်လာဖြစ်ပါတယ်ထို့အတူပဲမိတ်ဆွေတို့ဒီလအတော်အတွင်းမှာနယ်ဝေးကသာသမီဆွေမျိုးသားချင်းတွေမိမိရှိကိုအလဲလာတာမျိုးစုံရတာမျိုးလေးတွေရရှိတတ်ပါတယ်ထို့ပြင် OA ချမ်းပြည်ပိုင်ဆိုင်ခြင်းနဲ့မိတ်ဆွေဗုဒ္ဓဘုရားတို့သာသမီတွေဒီကာလမှာဆူတောင်းမှာအဆင်ပြေပါအခွင့်အလမ်းတွေပေါ်လာတတ်ပါတယ်ထီကန်တော့စံလို့ကောင်းပါတယ်ထီကန်စံမှာတားချွေကိုရတယ်လို့ယရနာပုံဆိုင်ကိန်းနဲ့ဆိုင်တယ်လို့ငွေလုံးငနေချင်းကနေနဲ့ဝင်လာမယ်တို့ရတွင်ထီထိုးတဲ့အခါကိုတူးတဲ့တယောက်တည်းထက်မိမိအနေနဲ့မိမိရဲ့သားသမီးတဦးတယောက်နဲ့ဆက်ပြီးအမိခံထိုးတာမျိုးသူတို့နဲ့ကိုထိုးခိုင်းတာမျိုးဒီလိုမျိုးဆက်လို့ပေါင်းစုထိုးပြီးတော့မိမိတို့အနေနဲ့ဒါလေးကိုအတက်နိုင်ဆုံးနောက်တစ်ခါပြန်မကြည့်ပဲနဲ့နော်ခဏခဏအလွတ်ကြတာလည်းနောက်တစ်ခါပြန်မကြည့်ပဲနဲ့တိမ့်စီထားပြီးထွက်တဲ့ရံမှာဟိုဖြစ်ပေါ့ဒါမျိုးလေးတွေလုပ်ပေးပါနော်တစ်ခါထက်တော့ဝဲလာပြီးတစ်ခါထက်တော့ပို့ပြီးတော့အတက်နိုင်ဆုံးထုတ်မကြည့်နဲ့ပေါ့တို့တစ်ခါဒါမျိုးလေးတွေလုတ်ဆောင်ပေးပါဒါဆိုရင်အားသာကောင်းမှုစေပါလေဖခင်စင်းလူနော်ပုံတော်တွေမိမိအိမ်ကိုသူဖြစ်စေလက်ဆောင်ရတာမျိုးလေးတွေရရှိတတ်ပါတယ်။ဒါဆိုရင်မိတ်ဆွေအနေနဲ့နော်မိမိအနေနဲ့မိမိရဲ့မွေးနေ့မွေးရက်ကိုခြောင်ပြီးတော့ကြံတဲ့ရက်တွေမှာပင့်ဆောင်ပေးပါကံကောင်းမှုတွေလို့ရရှိတတ်ပါတယ်။ထို့အတူအိမ်ဖယားမှာအိမ်ဖယားမှာနော်ဟိုဘယ်လိုပြောမလဲမိမိတို့ရဲ့အိမ်ဖယားမှာကျွင့်ကြနေတယ်နော်ဟိုဆနာလို့ပေါ့ TV တွေလူလာမျိုးနော်အိမ်မှာ TV မရှိသေးတဲ့မိတ်ဆွေတွေ TV လူလာမျိုး TV ရှိတဲ့အခါ TV ကိုဟိုနှစ်လက်မလူကောင်းတာမျိုးတွေ TV နှစ်လက်တွေမှာဖြစ်စီပါနဲ့မိမိအိမ်ဖယားမှာဒါပြီးတော့ TV လေးအတက်တလက်လဲပေးတာမျိုး TV လေးစောင်းပေးတာမျိုးလုပ်ပေးပါ TV စောင်းတဲ့အခါ TV ပါတလက်ပဲစောင်းမှာနော် TV လေးဖွင့်ပြီးလူတန်းပေးပါအဆင်ပြေပါမယ်ဒါအပြင်မိတ်ဆွေတို့ဒီအပတ်တာတော့အတွင်းမှာငွေကြေးနဲ့ပတ်သက်ရင်တော့အားနေပြီးတော့ခဏခဏညင်းညူရတတ်တဲ့စိတ်မျိုးတွေကြုံရတတ်တယ်သို့တော့ဘုရားဥယျာဉ်တာသမီးမိတ်ဆွေတွေနေရာထိုင်ခင်း OA ရှံမြေရာထူးလုပ်ငန်းနဲ့ပတ်သက်ရင်အရာရာရှိလို့လုပ်ဆောင်ပါအပြောဆိုလုပ်ငန်းကိုင်းကအဆက်ဆက်ရရအဆင်ပြေပါတယ်အိမ်တွင်းရေးပြဿနာတွေညံ့ပါတယ်ပြီးတော့မိတ်ဆွေတို့เนี่ยဒီကာလမှာပတ်စံပျောက်တာမျိုးဖုံးဆက်ပစ္စည်းဆိုင်ကပျောက်တာမျိုးလေးတွေအိမ်ဆိုင်ပါဒါလေးတွေထပ်လောင်းစရာအကြံပေးလိုပါတယ်ထို့အတူဒီရလာတော့အတွင်းမှာအိမ်ဆောင်ရင်းနဲ့ပတ်သက်ရင်တော့အဆင်မပြေတာမရှိပါဘူးအဆက်အသွယ်ပြတ်နေတဲ့မိတ်ဆွေတွေပြန်လဲအဆက်အသွယ်ရရှိတာမျိုးလေးတွေကြုံရတတ်ပြီးဟောပျောက်တော့သူချလဲတွေ့ရတတ်ပါတယ်ဒါသမီးဆွေမျိုးသားချင်းတွေရဲ့အကူအညီထောက်ပံ့တွေထူးထူးခြားခြားရရှိတတ်တော့လာဖြစ်ကြောင်းဆရာကထပ်လောင်းပြောလိုပါတယ်မိမိအိမ်ထဲမှာရက်ကုန်နေတော့ပြက်ကတိန်တွေဒိတ်ကုန်နေတော့ငွေစရင်းရစရာအဟောင်းတွေဟိုဘယ်လိုပြောမလဲရက်လွန်နေတော့ဒိတ်ကုန်နေတော့အတုံးမပြူတော့လေရက်ဆွဲရင်ရှင်ချာဖွေပြီးစွန့်ပြစ်လိုက်ပါဟောမိမိအိမ်အပြင်မှာအတုံးမပြူတော့တဲ့မနစ်ကပြက်ကတိန်ကိုဒီနှစ်ရှိတ်ထားတာမျိုးရှိရင်စွန့်လိုက်ပါဒါဆိုရင်ဟိုပိတ်ပင်ဟန်တာတားဆီးနေရတယ်ညံ့ပါလိမ့်မယ်ကျမကြီးမကောင်းတဲ့ဗုဒ္ဓဘုရားကိုတာသမီးမိတ်ဆွေတွေဒီလာထဲမှာမိမိတို့ကျမကြီးရှူရှာတာမျိုးဖြစ်တဲ့အတွက်မဖြစ်ရသေးတဲ့သူလည်းလှုပ်လို့ရတယ်လို့ဖြစ်ရတဲ့သူလည်းလှုပ်လို့ရပါတယ်မဆန်းဆန်းပါခင်ဗျာဆရာဒီမှာအများနဲ့ဟောနေတာပါတယောက်ချင်းစီဟောမှမပြီးနိုင်ပါဘူးခင်ဗျာတော့ဆိုတော့မိမိတို့အနေနဲ့မိမိအိမ်ကဘုရားကျောင်းဆင်းလူတော်လေးကိုတစ်စုံရှာရှာပြီးတော့အောက်မှာရေလေးဖလားလေးခံပြီးတော့မိမိရဲ့တက်စီနမောတတဗကဝါတော်အရဟတော်တမန်တံမှုတတဆိုအသက်30ဆိုအခွက်30ဘုရားကိုဦးကောင်းတော်အနေနဲ့ရေတက်ပေးပြီးပါမိမိမွေးနေပါဘုရားကုနေပါဒါဖြစ်တဲ့အခါမှာဒီလိုမျိုးရေတက်ပေးပြီးတော့လှုပ်ပြီးပါမိမိရဲ့ညံ့နေတဲ့ကျမ်းမာရေးကန်လေးညံ့သွားတာညံ့နေတာလေအားလုံးယူပြစ်တယ်လို့မဟုတ်ရင်တော့တဝန်ဒီပါတတ်တာကောင်းမှုပြီးတော့အဆင်ပြေလာပါလိမ့်မယ်ဘုရားကုရအောင်တာသမီးတွေဒီလာတော့ဆရာတူတူမပြောတော့ပါဘူးအကျိုးမပေးတဲ့နေသားတွေဟာတော့ဘုတ္တဖုနဲ့ယာဟုတာသမီးတွေဟာထိုနေသားတွေရဲ့ဘုတ္တဖုယာဟုတာသမီးတွေနဲ့ပတ်သက်လို့တွဲမလုပ်ပါနဲ့ထို့အတူအရေးကြီးတဲ့လုပ်ငန်းတွေကို24ရက်နေ25ရက်နေနဲ့28ရက်နေဒီမှာပြောဆိုလုပ်ဆောင်ရတာအထင်တော်လေးကြီးကြံ့ကြလေးကြီးဖြစ်တတ်တဲ့အတွက်အယူဆိုင်ပေးဖို့လိုအပ်ပါတယ် OA ချမ်းပြီးစောက်ရတတ်ပါတယ် OA ချမ်းပြီးပြောင်းရတတ်တယ် OA ချမ်းပြီးချွေတာပြောင်းတာရရှိတာပိုင်ဆိုင်တာဝယ်တာအားလုံးလည်းအကောင်းနေဆိုတဲ့အကြောင်းနဲ့ဒီလိုအခွင့်အလမ်းကောင်းနေပေါ်လာရင်ရှေ့တို့ဆောင်ရဖို့လိုအောင်ကြောင်းဆရာကပြောလိုပါတယ်လူရမှုပြုမှုဆောင်ရတိုင်းမှာမိမိအနေနဲ့နော်အိမ်ကမျက်စွာဘုရားမှာတို့မဟုတ်အိမ်ဝင်ပေါက်လေးမှာအမွှေးနှက်တာလေးတစ်ခုကိုဘယ်လက်နဲ့ဘယ်လက်နဲ့ညှက်ပြီးတော့ဆူတောင်းပြီးတော့လူရကိုပြုမှုဆောင်ရရင်အဆင်ပြေပါလေဆရာငယ်နာပြည်ဟောချင်ရင်ခွန်ကို3ညာ2ကို3ညာ4တချောင်းဘိုင်ဘာမှာဆက်သွဲဟော sorry 7902904410 telegram နဲ့ whatsapp မှာဘိုင်ဘာနံပါတ်က466344မှာဆက်သွဲပြများနိုင်ပါတယ်ခင်ဗျာဆိုတော့ဒီလအတွင်းမှာအကျိုးပေးတဲ့အရာအနေနဲ့အစိမ်းရောင်အသားရောင်စင်စွဲရောင်တွေဟာမိတ်ဆွေတို့ရဲ့ကံကူအသားကောင်းမှုစေပါတယ်။ထို့အတူစနေအင်္ဂါသတ္တမိတွေနဲ့တွဲပန်းလုပ်လို့အကျိုးပေးအသားစေပါတယ်။ဒါအပြင်အကျိုးပေးတဲ့ကဏ္ဍအက္ခရာတွေနဲ့ခုနှစ်ကဏ္ဍတစ်ကဏ္ဍ၆ကဏ္ဍအကျိုးပေးပါတယ်ခင်ဗျာ။မက်ဆေ့ချာမှာမေးလို့ရပါတယ်မက်ဆန်ဆန်ပေါ့ခင်ဗျာ။နော်ဆိုတော့ထို့အတူပဲမိတ်ဆွေတို့ဒီရက်အပတ်တာအတော်အတွင်းမှာနော်ဟိုမိမိတို့အနေနဲ့နော်ဒီရက်အပတ်တာအတော်အတွင်းမှာဆိုလို့ရှိရင်အကျိုးပေးအသားပြီးကံကောင်းစေတဲ့အရာဟာဆိုရင်တော့အနောက်တောင်တောင်ရဟာမိတ်ဆွေရဲ့ကံကိုကောင်းမှုတိုးတက်စေပြီးတော့မြောက်ဆူဆူရက်နေဟာမိတ်ဆွေရဲ့အမှုကြီးပေးနိုင်မဲ့သူတွေစောင့်ကြံနေလက်ရှိပါတယ်။ဒါအပြင်မိတ်ဆွေတို့ဒီရက်ပတ်တာအတော်အတွင်းမှာရွှေဝယ်တာမျိုးလေးတွေလူဝင်တာမျိုးလေးတွေကိုဖြစ်နိုင်ရင်18ရက်နေနောက်ပိုင်းမှာလက်ခံဖို့လိုအပ်ကြောင်းနဲ့ညာရင်ညာနေဝယ်တာမျိုးရွှေဝယ်တာမျိုးလေးတွေအကြောင်းကျန်မာရေးညံတာစီးပွားရေးအခက်အခဲလေးတွေကြုံရတတ်တဲ့အတွက်ဒီ18ရက်ငကားပြောင်းလို့မှာလက်ခံစီတွားစီခြင်းပါလေလက်ခံစီခြင်းပါလေဆိုတဲ့အကြောင်းဆရာကထထောက်အထူးသတိပေးခြင်းနဲ့ငွေကြေးကံကောင်းစီပြီးမိမိတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေပြပကံလည်းကောင်းပါလေနော်ကိုရဲဝင်ခင်ဗျာနော်မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေရောင်းထွက်ဝယ်သွားပြီးတော့လက်လာပါပြီးပွင့်လန်းစေရအောင်လို့ငါမိတ်ဆွေတို့အနေနဲ့အဆက်ဆက်ရအောင်မြင်ပြီးတော့မိမိရဲ့ကံကောင်းပြီးအဆင်ပြေစေရန်တည်င်းစာဆက်ကူတွေတစ်ခုကို
လိုက်ပြီးတော့တရင်သာစက်ကူလေးတစ်ခုကိုလိုက်ပြီးတဲ့အခါမှာမိတ်ဆွေရဲ့ကုန်ပစ္စည်းရောင်းဝယ်မှုတွေကိုထိတွေ့ရိုက်ခတ်တို့ထိပြီးရောင်းလိုက်ပါကမိတ်ဆွေတို့ရဲ့ရောင်းဝယ်ရည်တွေတွက်လာပြီးအဆင်ပြေလာမယ်ဆိုတဲ့အကြောင်းဆရာကဟောရင်းတယ်ဒီရက်လာအတွင်းမှာအဆက်ဆက်ရရအဆင်ပြေစေပြီးတော့အဆင်ပြေစေပြီးတော့ငွေကြေးကံအားကောင်းစေရန်ရည်ရာအနေနဲ့ဆိုရင်တော့အစိမ်းရောင်ဖန်ပလင်းတစ်လုံးနဲ့မှာအစိမ်းရောင်ဖန်ပလင်းတစ်လုံးနဲ့မှာနှင်းစီပန်အနီရောင်တစ်ပွင့်ကိုထိုးပါအစိမ်းရောင်ဖန်ပလင်းနဲ့မှာနှင်းစီပန်အနီရောင်တစ်ပွင့်ကိုထိုးဒါပြီးတော့အမြင့်တနေရာမှာတင်မိမိအမွေးနှက်သာဆွပြန်ပြီးတော့ဆူတောင်းလိုက်ပါဒါဆိုရင်အဆက်ဆက်ရရအောင်မြင်ပြီးတိုးတက်သွားမယ်ဆိုတဲ့အကြောင်းဆရာကဟောရင်းနဲ့ဗုဒ္ဓဘုရားဟောတာသမီးတွေအားလုံးအဆက်ဆက်ရရအဆင်ပြေအောင်မြင်ကြပါစေလို့ကျောင်းသားတပည့်သားသမီးတွေအားလုံးအဆက်ဆက်ရရအောင်မြင်မှုတွေအလီလီစွခုပြီးအောင်စုပိုင်ပါစေကြောင်းဆရာကဆူတောင်းရင်းနဲ့2023ခုနှစ်စက်တင်ဘာလ9လပိုင်းတွင်မှာကျောင်းသားပည့်သားသမီးတွေအတွက်ခေါ်ဆက်တဲ့ချောင်းရံဆောင်ရံတွေဖြစ်ပါတယ်မိတ်ဆွေတို့ကြားသာပရိသတ်သမီးများဒီရက်လအတော်အတွင်းမှာမိမိတို့ရဲ့စိတ်ထဲမှာအရာရာကိုအေးချမ်းကျင်တဲ့စိတ်တွေဟောလက်ရှိပြဿနာအခက်အခဲတွေကနေဘလို့ပဲကိစ္စတွေเนาะဆွမ်းလာလို့ပေါ့လောကရဲ့အပူတွေမြင်တွေ့ထိတွေ့နေရတဲ့တောကတွေကိုပျောက်ပြီးတော့မိမိနေနဲ့အေးချမ်းကျင်တဲ့စိတ်တွေเนาะဟိုလူတိုင်းကိုအစဉ်ပြေကျင်တဲ့စိတ်တွေမေတ္တာကရုဏာအားကြီးသောအခါမျိုးတွေဖြစ်နေတတ်ပါတယ်ဖြစ်နေတတ်ပါတယ်ဟောအိမ်တွင်းရေးနဲ့ပတ်သက်လို့မိသားစုရေးနဲ့ပတ်သက်လို့အပူအပင်တွေပျောက်ကင်းကျင်တဲ့စိတ်တွေလည်းများစွာဖြစ်နေတတ်ပါတယ်ထို့တူပဲကျစားပိသားသမီးမိတ်ဆွေတွေကျမ်းမာရေးနဲ့ပတ်သက်ရင်ဒီလအတွင်းမှာအစစ်အမြစ်နဲ့ပတ်သက်တာမျိုးလေးတွေခါဟောရှီစစ်ဒူးစစ်ခါနဲ့ပတ်သက်တာမျိုးလေးတွေနည်းနည်းလေးကျမ်းမာရေးညံ့တတ်ပါတယ်အမျိုးသမီးတွေအနေနဲ့ဆိုရင်တော့အသွေးအသားနဲ့ပတ်သက်တဲ့ကျမ်းမာရေးလေးတွေအနေနဲ့အားနဲ့ပါတယ်ခင်ဗျာထို့တူငွေကြေးနဲ့ပတ်သက်ရင်ဒီလအတွင်းမှာငွေကြေးနဲ့ပတ်သက်ရင်ဒီလအတွင်းမှာငွေကြေးနဲ့ပတ်သက်တဲ့အခါတာမန်ထက်တော့ငွေကုန်ကြေးကြအများရတတ်ပါတယ်တာမန်ထက်တာမန်ရင်ကကြငွေကြေးနဲ့ပတ်သက်ရင်ငွေကုန်ကြေးကြများရတတ်ပါတယ်အထူးသဖြင့်ငွေဟာလက်ထဲမှာကိုယ်နဲ့မနေချင်မဲနဲ့ရန်သူကြီးတယောက်လိုအလိုလိုမဝင်သေးဘူးထွက်ရှင်နေတာမျိုးမရောက်လာသေးဘူးခုံထွက်ရှင်နေတာမျိုးလေးတွေကြုံတွေ့နေရပြီးငွေကြေးနဲ့ပတ်သက်ရင်ကိုယ့်ကိုငွေကမရှိဖြစ်နေတတ်ပါတယ်ဆိုလိုတာကငွေကြေးနဲ့ပတ်သက်ရင်ငွေမြဲဖို့အတွက်အတော်ကိုရုံးကန်စူးစမ်းပြီးငွေကြေးနဲ့ပတ်သက်ရင်အခွင့်များပြီးအဝင်နေနေတော့ဝင်တာဟာအပောက်နဲ့ရအခွက်တာဟာသဘောလောက်ဖြစ်နေတတ်တဲ့အတွက်ငွေကြေးနဲ့ပတ်သက်ရင်နည်းနည်းလေးအကုန်ကြများပြီးစိတ်မောလူမောစိတ်ပန်းလူပန်းဖြစ်ရတတ်ပါတယ်အထူးသဖြင့်အလုပ်အကိုင်နဲ့ပတ်သက်လို့ရှိရင်လုပ်ငန်းတွေရာထူးတွေလှုပ်ဆောင်လို့ကောင်းပါတယ်မိမိအနေနဲ့လက်ရှိမှာကိုယ်ပိုင်လုပ်ငန်းတွေခြေထိုးဆောင်ရွက်လှုပ်ဆောင်လို့ကောင်းပါတယ်ထို့အတူစတင်လုပ်လို့တဲ့အလုပ်တွေခြေထိုးဆောင်ရွက်ပါဒါသာပရိသတ်သမီးမိတ်ဆွေတွေဒီလအပိုင်းမှာစက်ပစ္စည်းနဲ့ပတ်သက်လို့ဝင်တက်ပါတယ်အိုးအိမ်ချမ်းမီအထယ်အလစ်ထီထီဖနက်ဆိုရှယ်မီဒီယာအွန်လိုင်းဆိုရှယ်ဆောက်လုပ်ရေးအဆရှိတဲ့အရာတွေအရာရာကိုကိုယ်ကိုယ်တိုင်ကိုယ်ပိုင်လုပ်ငန်းဆိုင်စားတော့ကုန်အဆရှိတာတွေကိုရဲရဲဝံ့ဝံ့ခြေထိုးဆောင်ရွက်လှုပ်ဆောင်ရင်အသာကောင်းမှုတိုးတက်စေပါလိမ့်မယ်ထို့အတူပဲမိမိတို့အနေနဲ့လုပ်ငန်းရာထူးနဲ့ပတ်သက်ရင်ယာထူးတိုးတာမျိုးယာထူးပြောင်းတာမျိုးယာထူးတက်တာမျိုးတွေကြုံရနိုင်ပါတယ်။သာသမီရရှိတတ်ပါတယ်။သာသမီရရှိလို့ပဲမိတ်ဆွေတွေသာသမီစုပန်လို့ကောင်းပြီ။ငကုတ်ကပြောဆိုလို့မကောင်းတဲ့သာသမီတွေတောင်လက်ရှိမှာသာသမီကောင်းပါတယ်။တို့ရတဲ့သာသမီနဲ့ပတ်သက်လို့ပြောဆိုလို့အဆင်ပြေလာပါမယ်။ငွေကုန်ကြေးကြလေးတွေများတတ်ပါတယ်။မထင်မှာပဲခရီးသွားကိစ္စလေးတွေဟောခရီးဝေးကမိတ်ဆွေတွေကိုငွေကြေးနဲ့ပတ်သက်ရင်မထင်မှာပဲခရီးသွားကိစ္စငွေကြေးကိစ္စပေါ်လာပြီးတော့ငွေကြေးနဲ့ပတ်သက်လို့ဟိုအကုန်ကြလေးတွေများရတတ်ပါတယ်။အတတ်နိုင်ဆုံးငွေကြေးနဲ့ပတ်သက်ရင်လမ်းမလွန်စီပါနဲ့ဇွေမကင်းမျိုးမကင်းလေးတွေမှာငွေကြေးနဲ့ပတ်သက်လို့ရှိမိကမှာနည်းနည်းလေးကိုယ်ငွေနဲ့ကိုယ်ပြဿနာတက်စကားအညာအရှုပ်လေးတွေဂျုံကတက်ချောင်းဆရာကထပ်လောင်းပြောလို့ပါတယ်အထူးသဖြင့်ဒီကာလမှာเนาะမိတ်ဆွေတို့အနေနဲ့ဒီရက်ဟလာဟိုကြာစာပိသားသမီးတွေအနေနဲ့ခရီးသွားနိုင်ငံခြားနဲ့ပတ်သက်လို့ရှေ့တိုးလှုပ်ဆောင်ပါမိမိဝါသနာပါသောတင်ယူလို့သောအလုပ်တွေကိုတကယ်ကိုရှေ့တိုးလှုပ်ဆောင်ဆောင်ရွက်ပါဒါဆိုရင်အောင်မြင်မှုနဲ့အခွင့်အလမ်းကြီးကြီးမားမားဟာမထူးတမန်လို့ပဲထင်ပေမဲ့အောင်မြင်မှုဟာလုံးနေရင်ကနေစုပ်ပေါ်လက်ပေါ်ဆန်ကုန်အစုလိုက်ပြုံလိုက်ဝင်လာတတ်ပါတယ်လုပ်ငန်းရာထူးအလုပ်အကိုင်တိုးချဲလှုပ်ဆောင်လို့ကောင်းပါတယ်တို့ရတွင်လုပ်ငန်းရာထူးနဲ့ပတ်သက်လာတဲ့အခါလုပ်ငန်းမိမိထက်ရာထူးကြီးသောရာထူးတူသောအမျိုးသမီးတဦးတယောက်ရဲ့အတိုက်အခိုက်အခက်အခဲသဘုတ်ရည်မလေးတွေဖီအားလေးတွေပေးရတာမျိုးတွေကြောင့်စိတ်မတက်မတာတော့ဖြစ်ရတတ်တာပေါ့ဆွေမျိုးနဲ့ပတ်သက်ရင်အိမ်မလာရလို့ဆိုင်းပုတ်တာကတ်ထားလိုက်ပါခင်ဗျာတေချာတာကမိဆွေကိုဆွေမျိုးသားချင်းတွေးတာတွေကကံကောင်းမှုထက်ငွေခုံမှုစိတ်မောမှုကိုပေးစွမ်းပါလိမ့်မယ်ခင်ဗျာဒါကြောင့်ဟောဆွေမျိုးသားချင်းနဲ့ပတ်သက်လာရင်ကံအားနည်းစေပါတယ်ခင်ဗျာပတ်စံပစ္စည်းပြောက်တတ်ပါတယ်တကူကိုခံရတတ်ပါတယ်ဘယူဆိုင်စင်ကြီးပေးပါချွေငွေပြန်မများကြောက်မြက်ရတနေရနဲ့ပတ်သက်လာတဲ့အခါမှာအထာမာတာမျိုးလေးတွေဖြစ်ရတတ်ပါတယ်အထာလွန်တာမျိုးလေးတွေအသိန်းလွန်တာမျိုးလေးတွေဖြစ်ရတတ်ပါတယ်မိတ်ဆွေတို့ဒီလအပြင်မှာမိမိတို့ကိုမိမိတို့ဘာကုမမပြင်းရှင်းမဆယ်တခြင်းမလင်းခြင်းပဲဟောဆွမ်းလာလို့ပေါ့ဟိုမိတ်ဆွေတို့ဒီလအပြင်မှာဆိုရင်ဟိုဘယ်လိုပြောမလဲအထက်ဘယ်လိုပြောကိုလှခြင်းနဲ့စိတ်ထားငွေကြေးနဲ့ပတ်သက်လို့စိတ်မပါလက်မပါမပြင်းချင်မစင်ချင်မလှချင်တော့စိတ်တွေဖြစ်နေတယ်ဒါတော့ဆရာနီးနီးပေါ့ဆရာတော့ပြောမျိုးရှောနေအောင်ပါပေါ့ဆိုလိုတာကပြီးတော့ဆရာထထောင်းကြံပေးပါမယ်တွားကျိုးတယ်လို့အိမ်မက်မှတ်တယ်မိတ်ဆွေတွေပါရင်ဘယူဆိုင်ပါမိသားစုဝင်တဦးတယောက်ကျမ်းမာရေးညံတာမျိုး
ပျက်စီးတတ်တာမျိုးတွေအုံပွားမှာဖြစ်ပါစေနဲ့ဖြစ်ရတတ်တဲ့အတွက်သွားကျိုးတဲ့အိမ်မက်တွေဟာမကောင်းပါဘူးเนาะလူတိုင်းလူဆိုင်အဲ့တော့မိတ်ဆွေတို့အနေနဲ့သွားနဲ့ပတ်သက်လို့တဖုံးနဲ့ပတ်သက်လို့ရှိရင်နည်းနည်းလေးဟိုဘယ်လိုပြောမလဲဂယူ size ဆင်ရှင်ပေးရလိုအပ်ပါတယ်အထူးသဖြင့်မိမိတို့ကိုအချစ်ရင်းမှဖြစ်စေအိမ်ကောင်ရင်းမှဖြစ်စေမဟုတ်မဟုတ်တပုတ်လီလွင်လေးတွေအပြောအဆိုခံရတတ်တယ်ဒါကြောင့်မလို့နည်းနည်းလေးအယူဆိုင်ပေးပါအနည်းအထိုင်သွားလာလေးတွေဆင်ကျင်ပေးပါအထူးသဖြင့်ဂျာစာပရိသတ်သမီးမိတ်ဆွေအယူအဆအဆအဆွဲခံရတတ်တယ်ပေါ့ဒါကြောင့်ဂယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ထို့တူမိတ်ဆွေတို့ဒီကာလအတော်အတွင်းမှာဟောအကြွားမတန်ပါနဲ့ငွေချင်းနဲ့ပတ်သက်ရင်အကြွားတန်ရင်ဟောအရှိခံရတတ်တယ်မိမိဟာအားနာတတ်တဲ့ဇယက်ကိုလည်းပါနေရဘူးမိတ်ဆွေတို့ဒီရက်လာအတော်အတွင်းမှာနိုင်ငံခြားခရီးသွားပြည်တွင်းပြည်ပနဲ့ပတ်သက်ရင်ဗီဇာလုပ်ငန်းပတ်စပို့လုပ်ငန်းအဆက်ရှိတဲ့လုပ်ငန်းတွေနဲ့ပတ်သက်ရင်ရှေ့တို့ဆောင်ရလှုပ်ဆောင်ပါတာမန်နေသားတွေတကူကသွားရပါလိမ့်မယ်အိုးအိမ်ရှမ်းပြည်ဆောက်ရတတ်ပါတယ်ဖះကြောင်းတိမ်လှူရတာမျိုးလေးတွေမထင်မှတ်ပဲအမိခံလှူရတာမျိုးလေးတွေကြုံရတတ်ပါတယ်ထို့အပြင်ဇာစာပရိသတ်အမျိုးသားတွေဘာလို့လုံညံ့အစင်မပြေတာမျိုးတွေဖြစ်နေတယ်မိမိရဲ့အိမ်သားသားသမီးတွေထဲမှာပြောဆိုရခက်မိုင်းတွွေမိုင်းတိုင်းတိုင်းဖြစ်နေပြီးဘာလို့လို့အစင်မပြေညံ့နေတယ်ဆိုရင်ဆရာအကြံတစ်ခုပေးပါမယ်ဇာစာပရိအမျိုးသားတွေဥစဉ်တက်စေဝတ်တာမျိုးစတရဝတ်တာမျိုးဥစဉ်ဝတ်လိုက်ပါမိတ်ဆွေရဲ့ကန့်ဟာညံ့နေရကနေတမဟုတ်ချင်းပြောင်းလဲကောင်းမလာပါလိမ့်မယ်အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါမှာအိမ်တော်ကြီးနဲ့ပတ်သက်လို့ရှိရင်အစင်မပြင်းရင်တော့ဆွေမျိုးသားချင်းကြောင်တယ်ငွေကိစ္စပြဿနာရှုဂျားလူကြောင်တာဖြစ်ပါလိမ့်မယ်တို့ရအတွင်းငကူကဝေးခွာနေတော့အိမ်အောင်ကြီးတွေပြန်လဲစုံစည်းရတတ်ပါတယ်လူငယ်တွေအရှိရင်မှာတော့ညံ့ပါလေခင်ဗျာအရှိရင်နဲ့ပတ်သက်လာရင်တယောက်နဲ့တယောက်တူးနဲ့တူးစစ်တာတာပို့ပြီးတော့အတ္တလေးများနေတတ်တယ်အပြိုင်ဆိုင်လေးတွေပေါ်နေတတ်တယ်နော်တဲ့ရင်ခဏဖြစ်ရင်အကြာကြီးဆိုတာမျိုးတွေဖြစ်တတ်တယ်တယောက်နဲ့တယောက်တူးနဲ့တူးစကနိုင်ပြိုင်ဆိုင်လေးတွေလူပါတတ်ပါတယ်မိမိရှစ်သူတမီးကြီးစားမိမိရဲ့ကြီးစားချစ်သူတမီးကြီးစားတွေရဲ့အစင်မပြေမှုတွေကြောင့်ငွေကြီးတွေကိုကလိုက်လံကူညီစိုးရိမ်ပူပန်ပေးရတတ်တော့အရှိရင်နဲ့ပတ်သက်လို့ကြုံရပါတယ်အဆက်အသွယ်ပြန်နေသောမိတ်ဆွေတွေအဆက်အသွယ်ပြန်လဲရရှိနိုင်ပါတယ်အတိတ်ကဝင်လို့တဲ့ဂျာစာပရိသတ်သမီးမိတ်ဆွေတွေသူကတော့လောကဝိတူဆိုတော့ပတိကိုတနေ့ကိုလေးပတ်လုံးနဲ့ကိုရတီတီအတိတ်ကဝင်ပြီပါဂျာစာပရိသတ်သမီးတွေအစင်ပြေအောင်မြင်တိုးတက်ပြီးတော့ကန္တရရဲ့အထောက်အကူရရှိပါလိမ့်မယ်ထို့အပြင်ဂျာစာပရိသတ်သမီးမိတ်ဆွေတွေရွှေတို့ငွေတို့နဲ့ပတ်သက်ရင်ဝိတာမျိုးထက်တူတူတိတ်တိတ်သိမ်းစီတာကပုံမှန်ကောင်းမှအာသာရှိပါနဲ့ငွေကြီးနဲ့ပတ်သက်ရင်ခက်ပြက်ပြက်ပြောဆိုလို့ဆောင်ပါတန်လန်းလေးတွေဟိုမကြဒီမကြလောက်တာမျိုးလေးတွေညံ့ပါလေရေချိုးမှားတာမျိုးလေးတွေဖြစ်ရတတ်ပါလေဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါလေဂျာစာပရိသတ်သမီးမိတ်ဆွေအနုပညာရှင်များအနေနဲ့ကတော့အနုပညာဝါဒနာပါသူတွေအနေနဲ့ဒီကာလမှာအတက်နိုင်ဆုံးမရင်းနှီးမလှုပ်ဆောင်မထုတ်လို့မဖြားပြတဲ့ဘူးပေါ့တပုတ်လေးအကောင့်တအဆိုးနဲ့ကြောကြတာမျိုးလေးတွေကြုံရတတ်ပါလေဒီလအတွင်းမှာຢາດູລົງງານກາຍງານປ້ອງຊ່ວຍເລົ່າສາມລູແດ່ລັດຊິນິຍາມມາບໍ່ປ່ຽນມາຊ່ວຍຜິດນີ້ແດ່ປ້ອງຊ່ວຍເລົ່າກອງຈິນແດ່ຊ່ວຍຊິດໂຕສາມຢາປ້ອງຊ່ວຍເລົ່າກາຍຫຼາຍຍັງຈາສາປະລິຕາທະມີເມິດຊ່ວຍດີແກ່ກັນຫາອສິນປີບີ້ໂຕຕັດອອງຍິນລະວ່າໄດ້ແມ່ OH ຊັມຍີສောက်ຊິນແດ່ເມິດຊ່ວຍ OH ຊັມຍີສောက်ວ່າແດ່ອຂົນລັ້ນນີ້ບໍລະຕັດວ່າໄດ້ທີກັນຊ້ານລູກ້າວມາໄດ້ທີແນ່ປະຕັດບີ້ກັນຊ້ານລູບາອະຈູປີ້ອ້າຕາຊີດໍກັນນັ້ນບໍ່ຊິຫາບອກໄປວ່າແມ່ອະຈູປີ້ອ້າຕາຊີດາກໍງ້າແນ່ມາສາຍິນດໍງ້າແນ່ດໍສົງຜູ້ໂຕວ່າວ່າໄດ້ອຸປະມາອະຈູປີ້ອ້າຕາຊີແດ່ກ້າວມູຊີແດ່ກັນນັ້ນອັກຂະຍາດີອີນີ້ແນ່ຕິກະນັ້ນງ້າກະນັ້ນကိုကနန်းနေဟာမိတ်ဆွေရဲ့ကံကိုအကျိုးပေးအားသာစေပါတယ်အထူးဆင်ခြင်ရမယ်ကနန်းအခရာနေသားအနေနဲ့ကတော့တောက်ကြသားသမီးတွေကိုဂယုဆိုင်ဆင်ခြင်ပေးပါတောက်ကြသားသမီးတွေအကြောင်းဆင်ခြင်ရတတ်ပါတယ်ထို့အတူပဲအရေးကြီးတဲ့လုပ်ငန်းတွေကိုပြောဆိုလှုပ်ဆောင်တဲ့အခါမှာခဲရအောင်လို့ထိုင်ရန်အောင်လို့ဝစ်ဆင်ဂယုဆိုင်ပေးဖို့လိုအပ်ပါတယ်ဝစ်ဆင်တဲ့အခါထို့အတူပဲမိတ်ဆွေတို့ရဲ့ကံဟာဒီ6လပိုင်းမှာ26ရက်နေ့နောက်ပိုင်းရောက်တဲ့အခါအညာလေးတွေကိုရရှိလာတတ်ပါတယ်ဒါကြောင့်26ရက်နေ့မကြောမီမှာရေးကြီးရဲ့လုပ်ငန်းတွေကိုလုပ်ဆောင်ပြောဆိုဆောင်ရွက်ပါခရီးသွားကိစ္စတွေမှာဖြစ်နိုင်ရင်မလိုအပ်ဖဲနဲ့ငွေကြီးလုပ်ငန်းတွေရင်ငနဲ့ထည့်သွားတာမျိုးမလိုအပ်ဖဲပို့ပြီးတော့စုပြုံဝစ်ဆင်သွားလာတာမျိုးတွေတွေဟာမကောင်းပါဘူးလို့ဆရာကထပ်လောင်းပြောလိုပါတယ်မိမိတို့အရေးကြီးတဲ့လုပ်ငန်းတွေလုပ်ဆောင်တဲ့အခါမှာမိမိတို့ရဲ့မျက်စိထဲမှာသွေးထွက်တန်ယုံမြင်ကွင်းလေးတွေနဲ့မြင်တဲ့အခါမှာဂယုဆိုင်ပေးဖို့လိုအပ်ပါတယ်ဒါမျိုးတွေကိုအရေးကြီးတဲ့လုပ်ငန်းတွေမှာလှည့်ပြန်လာပြီးနောက်ချက်တွေမှာလုပ်ဆောင်ပေးဖို့လိုအပ်တာပေါ့ဂျာစာပရိသတ်မိတ်ဆွေတွေဒီလအတွင်းမှာအထူးသဖြင့်မြောက်ဆူဆူအရက်ကိုခကြီးထွက်တာမျိုးတွေအားနေပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်မြောက်ဆူဆူအရက်မှာရှိတဲ့ဆရာတွေနဲ့မကုနယ်ပေါ့။ငွေချင်းနဲ့ပတ်သက်ရင်အရှိဆူဆူအရက်တွေကိုခကြီးထွက်တာမကောင်းပါဘူး။တို့ရပြင်ကျန်တဲ့အရက်တွေကိုတော့သွားလာလှုပ်ရှားတိုင်ပင်လှုပ်ဆောင်လို့ကောင်းပါတယ်။အချို့ပြေအာသာစီတော့နေသားအနေနဲ့အင်္ဂါတနေ့ကနေသားသမီးတွေနဲ့တွဲပတ်လှုပ်ဆောင်ရင်အာသာကောင်းမှုအဆင်ပြေပါပါလိမ့်မယ်။အချို့မပြေစီတော့အချို့ပြေစီတော့အယောင်အနေနဲ့အချို့ပြေကောင်းမှုစီတဲ့အယောင်ဟာအစိမ်းရောင်မိုးပြာရောင်အနီရောင်ဖြစ်ပါတယ်။အဆက်ဆက်အရာအစဉ်ပြေစီပြီးလိုရာမှုပြုမှုဆောင်ရွက်တိုင်းမှာအစဉ်ပြေအောင်မြင်တိုးတက်ကောင်းမွန်စေရအတွက်လက်ခုပ်လက်ဝါးရှောက်ချက်တိတိကိုမိမိရဲ့အိမ်ကနေမထွက်မီမှာတီးခတ်ပြောဆိုကြိမ်မောင်းဘာချစ်ပြီးအစဉ်ပြေစီပေါ့နော်ငါကောင်မလေးကိုအဖြေပေးမှရပါစီပေါ့နော်ကောင်မလေးနဲ့အဖြေဒီလိုမျိုးကြိမ်ဝါးနှုတ်ကနေဖွင့်ပြောပြောဆိုပြီးတော့အိမ်ဆောင်နှက်ကိုတိုင်တယ်ပြီးလှုပ်ဆောင်လိုက်ပါဒါဆိုရင်မိတ်ဆွေရဲ့ကံဟာအခက်အခဲတွေကြားရတဲ့အနေနဲ့တာမန်တက်ဖို့ထူးခြားကောင်းမွန်အစဉ်ပြေလာပါပါမိမိရဲ့အိမ်အတွင်းမှာမိမိရဲ့ဟိုအခန့်အတွင်းမှာမိမိရဲ့အင်ဂျီအတွင်းမှာကြွက်ကြိုက်ထားသောသို့မဟုတ်မီးလောင်ပေါက်ဖြစ်ထားသောအဝေအစားအင်ဂျီတွေရှိတဲ့အခါမှာ
စုံပြလိုက်ပါဒါဆိုရင်ကံဒီအရာတွေရှိတဲ့အခါကံညာဇေပါတယ်လိုရာမှုပြမှုဆောင်ရွက်တိုင်းမှာလဲစွမ်းနာဆရာပြောပြီးလက်ခုပ်6ချက်တီးပြီးတော့လိုရာကိုပြောဆိုပြီးအိမ်ဆောင်နဲ့ကိုတိုင်တယ်ပြောဆိုလှုပ်ဆောင်လို့ကောင်းပါတယ်အဆက်ဆက်အရာရာအောင်မြင်စင်ပြေစေရန်မပြောမီဆရာငယ်နားမှာပေးတဲ့မေးချက်ရင်ဗိုက်ဘာနံပါတ်က4663446ပါ WhatsApp Telegram ကတော့နောက်ဖုန်းနံပါတ်0939293416ပါကျေးဇူးတင်ပါတယ်မိမိတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းတော်အဝယ်ထွက်စီပြီးအဆက်ဆက်အရာရာကောင်းမွန်အားသာကံကောင်းစေရန်တို့မိမိတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းထွက်အဝယ်ထွက်စီဖို့အတွက်မိမိအနေနဲ့ကုန်ပစ္စည်းတွေကိုနော်ဆရာတို့တည်င်းစာရက်တောင်လေးတွေလေအဲ့ဆရာတို့တော်ရီရွာဒီဘက်မှာဆိုလို့ရှိရင်တော့နယ်ဒီဘက်မှာဆိုရင်တော့ရက်တောင်ကိုတည်င်းစာရက်တောင်လေးပါလိမ့်ရှိတယ်အဲ့ဒီလိုတည်င်းစာရက်တောင်လေးနဲ့ရိုက်ပုတ်ထိတွေ့ပြီးတော့ရောင်းလိုက်ပါဒါဆိုရင်မိတ်ဆွေရဲ့ကံကိုရရှိပါမယ်အကယ်၍မှမရှိဘူးဆိုရင်တော့တည်င်းစာစကူပုံလေးရက်တောင်လေးလုပ်ပြီးတော့ရိုက်ပုတ်ထိတွေ့ရောင်းလိုက်ပါဒါဆိုရင်မိတ်ဆွေတို့ရောင်းထွက်ဝယ်ထွက်ပြီးတော့အယောင်းတွက်သွားမယ်ဆိုလေအကြောင်းဆရာကထားလောင်းပြောလို့ပါတယ်ထို့အတူငွေကြေးကံအားကောင်းစေပြီးကျစားပရိသတ်သမီးတွေတလှတာလို့အစဉ်ပြေအောင်မြင်စေရန်အတွက်ရရာအနေနဲ့ဆိုရင်အစင်းရောင်ဖန်ပလင်းတစ်လုံးထဲမှာနှက်စီပန်အနီရောင်လေးတစ်ပွင့်ကိုထိုးပါအနီရောင်လေးပုံကိုထိုးပြီးမိမိရဲ့လုပ်ငန်းကိုင်ငန်းရဲ့အမြင့်တနေရာမှာပါဘုရားကျောင်းဆောင်ပုံမဟုတ်ပါအမြင့်တနေရာမှာတင်ပြီးအမွေးနှံ့တာဆွဖြန်းပြီးတော့ဆူတောင်းပါဒါဆိုရင်ငွေကြီးကံကကောင်းစီပြီးအဆက်ဆက်အရာရာအစဉ်ပြေအောင်မြင်လာမယ်ဆိုတဲ့အကြောင်းဆရာကထားလောင်းပြောရင်းနဲ့ဂျာစာပရိသတ်သမီးတွေအားလုံးအဆက်ဆက်အရာရာအစဉ်ပြေအောင်မြင်လို့ဇဘူးမတူမတူအောင်ထွန်းလင်းလို့ကောင်းကျိုးလိုရာဆန္ဒပြည့်စုံပါစေကြောင်းဆရာကဆောက်ကြတဲ့သမီးတွေအားလုံးအဆက်ဆက်အရာရာအောင်မြင်မှုအပေါင်းတက်ရဖို့ဆောင်ပါစေကြောင်းဆရာကဥစွာမေတ္တာပို့ဆုတောင်းရင်းနဲ့တောက်ကြတဲ့သမီးတွေဟာစက်တင်ဘာလ9လပိုင်းအတွင်း2023စက်တင်ဘာလအတွင်းမှာတော့တောက်ကြသားသမီးမိတ်ဆွေတွေအနေနဲ့ဒီလအတွင်းမှာမိမိတို့ရဲ့စိတ်ထဲမှာမိမိရဲ့ဖြစ်ရှင်တဲ့စန္ဒထက်မိမိရဲ့လုပ်ငန်းကိစ္စအလုပ်ကိစ္စထက်မိသားစုရေးအိမ်တွင်းရေးကိစ္စညီကိုမောင်နှမကိစ္စတွေလင်းမြန်စွာအဆင်ပြေအောင်ဘယ်လိုလုပ်ပေးရမလဲလင်းမြန်စွာအဆင်ပြေပြီးတော့ပြပြသွားအောင်ဘယ်လိုကူညီပေးရမလဲဆိုပြီးတော့မိတ်ဆွေရဲ့စိတ်ထဲမှာကို့ထက်မိသားစုညီကိုမောင်နှမတားရှင်းနေရေးကိုပုံပုံအားဆိုင်တွေးခေါ်ပေးနေတဲ့စိတ်တွေလက်ရှိမှာဖြစ်ပေါ်နေပါတယ်ခင်ဗျာထို့အတူတောက်ကြတာသမီးတွေလက်ရှိမှာမိမိတို့အနေနဲ့အရာရာဟာဒီလဟာကံတရားရဲ့အထောက်ပံ့တွေရရှိစေမှာတည်းရာလည်းဖြစ်တယ်။ဆရာပြောကဆစ်ချင်ပါတယ်။ဆရာရှိကိုအဲ့ဒီအရာပဲဆက်သွယ်ပြီးပါနော်ပြောကဆစ်ချင်လဲ။ဆရာရှိမှာလူတရားဆေးပြောင်းနိုင်တဲ့အဆောင်လက်ပတ်များလဲမာယူလို့ရပါတယ်နော်။အဆောင်လက်ပတ်နဲ့လူတရားဆေးပြောင်းနိုင်တဲ့မာယူလို့ရတယ်နော်။လင်းလွန်သားထင်နေတယ်ဟုတ်မယ်ဟုတ်မယ်ဗုဒ္ဓဘုရားနှစ်ခုအသားကိုပြောတာနော်။ဆိုတော့ထို့အတူတောက်ကြတာသမီးတွေဒီလအတွင်းမှာကံတရားရဲ့အထောက်ပံ့ကိုဒီလဟာရရှိပြီးတော့ကံကောင်းစေမဲ့ဟိုကံတရားရဲ့အထောက်ပံ့တွေများစွာရရှိစေမှာမဝင်မဝင်ဝင်လာရင်လုံကနေချင်းကနေဝင်လာမယ်ကံကောင်းချင်းရထားကြီးရောက်ရှိဆိုက်ရောက်လာမယ်အပတ်တာအပိုင်းချလို့လာလို့ဆရာကဟောချင်ပါတယ်။ဘာကြောင့်လဲဆိုတော့မိတ်ဆွေတို့အနေနဲ့ဒီရက်ဆရာတို့၈ရက်နေ့အကျော်ရောက်တဲ့အခါကံဟာတမဟုတ်ချင်းတောက်ကြတွေထိုးတက်ပြီးတော့အဆင်ပြေလာပါလိမ့်မယ်။ဒါကြောင့်လုပ်ငန်းကိစ္စရေးကြီးကိစ္စငွေကြီးကိစ္စမိမိတို့ရဲ့ကိစ္စအဝဝကိုအလွဲမခံတဲ့ကိစ္စလေးတွေကို၈ရက်နေ့ကျော်ရင်လှုပ်ဆောင်ပြောဆိုဆောင်ရွက်ပါကအောင်မြင်ထိုးတက်စေပါပဲ။ဂျန်ဟာရင်းနဲ့ပတ်သက်လာတဲ့အခါမှာသူများကြွေးတာကံတာလေးတွေစားတောက်တဲ့အခါဂယုဆိုင်စင်ကြင်စားသုံးပေးပါဆုံးအတက်ပညာတွေအစာပင်တွေအတိုက်အခိုက်တွေကြုံရတတ်ပါတယ်ထို့တူတောက်ကြတာသမီးတွေကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာနှလုံးနဲ့ပတ်သက်သောကျမ်းမာရေးတွေအသက်ရှူမဝတာမျိုးလေးတွေမောပန်းတာမျိုးလေးတွေဖြစ်တတ်ပါတယ်အထူးသဖြင့်ဒီလအတွင်းမှာမလို့အဖက်အရေးကြီးတဲ့ခွဲစိတ်ကုသ operation လုပ်တာမျိုးလေးတွေအတက်နိုင်ဆုံးဆင်ကျင်ပေးဖို့လိုအပ်ပါတယ်မိမိတို့အနေနဲ့ဟိုအထူးသဖြင့်ဒီရလအတော်အတွင်းမှာရိုးရာအိမ်တွင်းတိုက်နှက်ဓာတ်ပဋ္ဌာန်းဆက်အရှက်ရှိတဲ့အရာတွေကိုဟိုဂတိပေးထားပြီးတော့လုတ်ပေးဖို့ပြက်ကွက်နေတာမျိုးလေးတွေရှိရင်နန်းနေနကားမလဲစားနေဆိုတဲ့အတိုင်းเนาะမိမိတို့ဥပမာပါတချို့ကရှိတယ်เนาะတချို့ကရှိတယ်ဆိုတော့ဘယ်ဘရားတို့ဘလူလေးတို့ကစူတောင်းပါလေးအဆင်ပြေဆိုပြီးခဏနေကြတော့အဆင်လည်းပြေအောင်မိသွားတာမျိုးလေးတချို့တွေ့ပါတယ်ဒါကြောင့်ဟိုတချို့ဆရာအတွေ့အကြုံလေးပြောရရင်ဟိုဆရာအနေနဲ့အတိတယောက်လားဘယ်လိုပြောမလဲတပည့်တယောက်လို့ပြောမလဲ तू ကစေတန်းအောင်ရင်အဲ့ဒီရဲ့ဆရာမတယောက်နားမှာငွေဖလားလေးတစ်လုံးလှူပဲလို့ဂတိပေးလိုက်အောင်နေမလှူဘူးပေါ့ဆရာရှိဟိုပေးတယ်တင်တယ်ပေါ့ဘသူလဲပဲဝါလည်းပြောတော့တင်းတော့တစ်ခါလေးကြာရင်အတက်လုံးနဲ့တခါလေးကြာရင်ဘာမှမဟုတ်တာမှမဟုတ်တဲ့ကိစ္စလေးတော့မှသူကပြာပြီးတော့မတက်ဘူးပေါ့ဆရာသတိထားတာပြာလေးဘာဖြစ်တာလဲဘာဖြစ်တာလဲဆိုတော့နောက်ကြာတော့ဆရာအဲ့ဒီလိုဂတိပေးခဲ့လားဆရာမေးလိုက်တော့မှသူကသူစဉ်းစားနေအေးအဲ့ဒီလိုရှိတယ်ဆိုတာပြောတော့မှဆရာပြန်သွားပြီးတော့ဂတိကုတ်ကိုပေးခိုင်းလုပ်ခိုင်းရတယ်ပေါ့တိုးတော့အခုလည်းအချစ်တော့ပါဘူးပြောပြတာဒီလိုမျိုးလေးတွေဂတိကုတ်ကိုပေးတာမျိုးဓာတ်ဆိုတာရှိတယ်ဥမာကလေးငယ်လေးကျမ်းမာရေးမကောင်းတဲ့အခါမှာဟောဖုန်းကြီးတွေရောင်းတယ်လို့ပေါ့နော်အဲ့လိုဓာတ်တို့သဘောကိုဆောင်နေတဲ့အတွက်လေဒါကြောင့်မိမိတို့အနေနဲ့ရိုးရာပဋ္ဌာန်းဆက်ပုံကိုယ်ဒီနားကိုဂတိကုတ်ကိုပြင်ထားတဲ့အခါလှုပ်ဆောင်ဆောင်ရွက်ပေးဖို့လိုအပ်ပါတယ်ဒီလအတွင်းမှာတောက်ကြတာသမီးမိတ်ဆွေတွေအညံ့တွေကိုဥစွာအာသာပြေအာရစပါရဆက်ဟောပြီးတော့မှကောင်းတာတွေပြောချင်ပါတယ်ဒီလအတွင်းမှာလင်ယောက်ျားနဲ့ပတ်သက်လို့အကျိုးမပေးပါဘူးယောက်ျားနဲ့ပတ်သက်ရင်စိတ်ညစ်ရတတ်ပါတယ်ဟောယောက်ျားနဲ့ပတ်သက်ရင်နည်းနည်းလေးစိတ်မောလူမောအိမ်အောင်ဘက်နဲ့ပတ်သက်တာတဲ့အထူးသဖြင့်လင်ယောက်ျားနဲ့ပတ်သက်ရင်စိတ်ထောင်းလို့ကိုကြီးပြေရတတ်ပါတယ်ဒီလအတော်အတွင်းမှာထပ်မှကျင်ပါတယ်လုပ်ငန်းကိုင်ငန်းကံတရားရဲ့အာသာမှုတွေအများကြီးရရှိနိုင်ပါတယ်တို့ရအတွင်းဆုံးတိုက်
မကောင်းတဲ့လောကီပညာတန်နှက်အင်းတိုက်မြေတိုက်အဆရှိတဲ့မကောင်းတဲ့အတိုက်ခိုက်အတက်ပညာလေးတွေနဲ့မိမိကိုပြူစားတိုက်ခိုက်လို့တာအဆင်မပြေကြောင်းမပြေနိုင်တဲ့အတွက်လုပ်ငန်းနဲ့ပတ်သက်လို့ယာရုနဲ့ပတ်သက်လို့အတိုက်ခိုက်လေးတွေအပြိုင်ဆိုင်လေးတွေတတ်နယ်လေးနဲ့ပြူစားတိုက်ခိုက်တတ်ပါတယ်ဆိုတဲ့အကြောင်းစီကထားလောင်းမှာကျမတယ်။ဒါကြောင့်ဒီရက်မကောင်းတဲ့အတက်ပညာတိုက်ခိုက်လေးတွေနဲ့မပြူစားအောင်ဂယုဆိုင်ဆင်ကျင်ပေးဖို့လိုပါပါတယ်။မဟုတ်ရင်ဂယုပြူစားတိုက်ခိုက်ပြီးတော့မနာလိုမှုလေးကြုံရတတ်တယ်ပေါ့။ကံတော့တတ်တယ်ဆရာဘီရင်ကြီးတော်လည်းအဆင်ပြေမှပြောတယ်ဒါပေမဲ့ဒီအတိုက်တွေကြောင့်ဆိုရင်ရရရှိတာထက်ဘူဆိုးတယ်ရရရရှိတာထက်ဥပမာမျက်စိတည်းမြင်အောင်ပြောရင်ဆုံးတိုက်မကောင်းတဲ့အတိုက်တွေတိုက်ခိုက်ခံရတဲ့အခါမိမိမှာထီပေါက်ကံရှိတယ်ထီထိုးရင်လည်းထီပေါက်မယ်ပေါ့သို့တော့ထီထိုးဖို့ပတ်စံမရှိအောင်သူများလှုပ်ထားသလိုဖြစ်တတ်ပါတယ်ဒါလေးတစ်ခုကိုသတိပြုဖို့ထပ်လောင်းဟောကြားလိုပါတယ်ကံခါတော့ကောင်းလာပါပြီတို့ရတွင်ဒီကာလဟာအိုးအိမ်ရှံမြေမီယာထိုင်နေတဲ့ပတ်တိုင်ရင်ပြောင်းလာရွှေ့တာအားနေစေပါတယ်ဒါကြောင့်အိုးအိမ်ရှံလင်ယောက်ကျားနဲ့လည်းဟုတ်တယ်အိုးအိမ်ရှံမြေနဲ့ပတ်သက်လာရင်ရောင်နာဝဲတာပြောင်းလာရွှေ့တာနဲ့ပတ်သက်လို့အားနေစေပါတယ်ထို့သူအိုအိမ်ရှံမြေမီယာထိုင်ခင်းတဲ့ပတ်တိုင်ရှေ့တိုးဆောင်ရွက်ရန်ပြုလုပ်ရန်အားနည်းစီပါတယ်ဆရာကငယ်သေးတယ်တော့အားပေးနေပါတယ်တဲ့ဟွဆရာကလေးရှိပြထို့သူမိတ်ဆွေတို့အနေနဲ့အိုအိမ်ရှံမြေရောင်းနာဝဲတာပြောင်းနာမျိုးလေးတွေယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ပြောင်းနာနေရာထိုင်ခင်းအပြောင်းရွှေ့လေးတွေမှာဒီကာလမှာအတက်နိုင်ဆုံးဒီလဟာလှုပ်ဆောင်မှုမတင်တော့ကာလဖြစ်ပါတယ်ထို့သူပဲမိတ်ဆွေတို့ဒီရက်လအတော်အတွင်းမှာမိမိတို့အနေနဲ့เนาะစက်တူလောက်တာမျိုးလေးတွေစတင်လောက်တာမျိုးလေးတွေအားနည်းစီပါတယ်စက်ပစ္စည်းအထယ်လေးတိတိဖနက်ဆိုရှယ်မီဒီယာအဆရှိတဲ့အရာမျိုးလေးတွေဘာသာစကားလူမျိုးခြားတိုင်းတစ်ပါးเนาะအဆရှိတဲ့အရာမျိုးလေးတွေလက်စစ်ပစ္စည်းတွေเนาะဟိုလက်စစ်ပောက်ကွဲလွယ်တဲ့အရာမျိုးလေးတွေပျက်စီးလွယ်တဲ့အရာမျိုးလေးတွေเนาะဟိုတလုံးနေချင်းပြီးဝုံတိုင်းပျက်စီးပြောက်ပြက်လွယ်တဲ့အရာလေးတွေကိုအားနေစေတဲ့အတွက်စက်ပစ္စည်းတွေဝယ်တဲ့အခါเนาะတိုင်းတစ်ပါးလူမျိုးခြားနဲ့ပြောဆိုတဲ့အခါမှာကိုယ့်အမိခံပြောဆိုတာတက်တူတယောက်ကိုနဲ့ပြောဆိုလောက်ကောင်ဆောင်လာအတာကောင်းမှုစေပါတယ်ဒီလအတော်အတွင်းမှာညီကောင်ကောင်တို့မှကိစ္စအမျိုးလေးတွေကြောင့်ဒါသမီးကိစ္စအမျိုးလေးတွေကြောင့်စိတ်ညစ်ရတတ်ပါတယ်ဆိုလိုတာကတော်တာဖျားရတာမျိုးလေးတွေညီကောင်မောင်နှမနဲ့ပတ်သက်လို့သသမိနဲ့ပတ်သက်လို့စိတ်တိုင်းမကြတာမျိုးလေးတွေတပည့်လက်သားနဲ့ပတ်သက်လို့လုံးဝတပည့်ယုံစုံလို့ကန်းဆိုလို့သသမိယုံကျွံယုံတပတ်ကန်းတော့သသမိယုံလို့စုံလို့ကန်းဆိုလို့အဲစရင်စရာကိစ္စအရေးကြီးတဲ့ကိစ္စတွေမှာပြောဆိုရတဲ့အခါမှာယုံယုံကြည်ကြည်ပြောဆိုခိုင်းတာမျိုးလေးတွေလှုပ်ဆောင်ခိုင်းတာမျိုးလေးတွေကိုတတိချမ်းပြုဆောင်လို့လှုပ်ဆောင်လို့ပါတယ် OH ချမ်းကြီးဝယ်တာရောင်းတာပြောင်းတာရွှေ့တာမကောင်းပါဘူးထို့သူအာမခံကိစ္စတွေဂယုဆိုင်ပါအိဆာရတတ်ပါတယ်သို့တော့ဒါလေးရတော့အထူးစင်ကျင်တင်တာပေါ့အကျုံးမပေးအားနည်းစေတဲ့နေသားကတော့အင်္ဂါသသမိတွေနဲ့ဆက်တူလောက်တာမျိုးစနေသသမိတွေနဲ့တွဲဖက်လောက်တာမျိုးတွေညံ့ပါတယ်ထို့အတူပဲအစိမ်းရောင်အနီရောင်ကိုအကျိုးမပေးပါဘူးဒါကြောင့်ဒီအရာလေးတွေကိုဂယုဆိုင်ဆင်ကျင်ပေးပါထို့အတူအချစ်တောင်ရက်တို့အနောက်တောင်တောင်ရက်တို့ခရီးထွက်တာမျိုးတွေစိတ်ညစ်ရတတ်ပါတယ်လုပ်ငန်းနဲ့ပတ်သက်ရင်ယာထုနဲ့ပတ်သက်ရင်လုပ်ငန်းပြောင်းရွှေ့ရမျိုးတွေအားနည်းစေတဲ့အပြင်နေရာထိုင်ခြင်းမီယာနဲ့ပတ်သက်ရင်ပြဿနာအကျိုးစကားများရတာမျိုးတွေကြုံရတတ်ပါတယ်သသမိစိတ်တော့ကပေးရတတ်ပါတယ်ဒါကတော့ညံ့တာလေးပေါ့ကောင်းတာတွေအနေနဲ့ဆိုရင်ငွေချေးကန်နဲ့ပတ်သက်ရင်အမွေရတာမျိုးဟောအပေါင်းအသင်းမိတ်ဆွေရကနေပြီးတော့မရတော့ဘူးမမျောလင့်ထားတဲ့ငွေကြီးတွေလုံငယ်ရင်ငယ်ဝင်တာမျိုးဟောမိမိရဲ့မိသားစုအိမ်သားနဲ့ပတ်သက်ပြီးတော့တခုမဟုတ်တခုတောက်ကနေပြီးတော့ငွေကြီးနဲ့ပတ်သက်ရင်အခက်အခဲမှန်မြဝင်လာပြီးတော့အဆင်ပြေသွားမှာအသေးချာပဲဖြစ်တဲ့အတွက်လက်ရှိမှာငွေကြီးနဲ့ပတ်သက်လို့စိတ်ညစ်စရာမလိုပါဘူးပြည်တွင်းခရီးသွားကောင်းပါလေတို့ရတွင်ပြည်ပခရီးသွားထင်တော်ကြံကြတတ်ပါလေဒါကြောင့်ပြည်တွင်းခရီးသွားနဲ့ပတ်သက်ရင်အရာရာအကျိုးပေးအားသာပြီးလှုပ်ဆောင်မှုကောင်းပါလေပညာရေးနဲ့ပတ်သက်ရင်ပြပလည်းထွက်လို့ရတယ်ပညာရေးနဲ့ထွက်ရင်တော့ရတယ်တိုးတော့လုပ်ငန်းကိစ္စအလုပ်ကိစ္စနဲ့ပတ်သက်လို့အခြေရေးနဲ့ပတ်သက်လို့ပြပခရီးသွားတာမျိုးလေးတွေတော့အားနေစီပါတယ်တိုင်းတစ်ပါးပြပနဲ့ပတ်သက်လို့နည်းနည်းလေးစိတ်ထောင်းကိုကြည်စိတ်မောလူမောဖြစ်ရတတ်ပါတယ်ဆက်သွယ်ရေးလုပ်ငန်းတွေဈေးဝါလုပ်ငန်းတွေအကျိုးပေးပါတယ်ရွှေတို့အလှကုန်ပစ္စည်းတို့အဆရှိတဲ့အရာတွေအရေးအပြအသွေးအသားနဲ့ပတ်သက်တာမျိုးလေးတွေအလှအပဖန်စီတွေနော်ဒါမျိုးလေးတွေအကျိုးပေးတယ်ကဝင်တတ်ပါတယ်ဆက်ပစ္စည်းဝယ်လို့အမိသားစုနဲ့ပတ်သက်ပြီးဝင်တတ်ပါတယ်ဖုန်းတို့အတက်လဲရတာမျိုးဝင်တာမျိုးလေးတွေအိမ်တွင်းပရိဘောကလေးတွေရရှိတာမျိုးဝင်တာမျိုးလက်ဆောင်ရတာမျိုးတွေဖြစ်တတ်ပါတယ်ထို့အတူပဲမိတ်ဆွေတို့ဒီရက်လာအတော်အတွင်းမှာဆိုရင်မိဘဆရာသမားအကြီးအကဲနဲ့ပတ်သက်ပြီးတော့နော်အကူအညီဆောင်မမှုလေးတွေရရှိတတ်ပါတယ်အမွေရတတ်တာပါတယ်ငါကအမှုဖြစ်နေတာမျိုးပြဿနာတွေရင်ဆိုင်နေရတဲ့မိတ်ဆွေတွေကံတရားရထောက်ပံ့ရရှိပြီးမိမိဘကအနာရရှိတတ်ပါတယ်အပေါင်းအသင်းမိတ်ဆွေအဟောင်းအနေနဲ့ပြန်လဲစုံစည်းရတတ်ပါတယ်မိသားစုဝေးကွာနေသူတွေတလုံးတစ်စီးနဲ့ပြန်လဲပေါင်းစည်းနှင့်မြအောင်ကြိုးစားဆွမ်းဆောင်ရန်အတွက်အင်မတန်အားသာကောင်းမွန်သောကာလဖြစ်ပါတယ်လူငယ်တွေအခြေအနေမှာတော့အားသာကောင်းမွန်ပြီးချစ်သူကြီးစားရရှိတတ်ပါတယ်ဒါကြောင့်မျက်နာပွင့်လန်းပြီးမေတ္တာရေးဆန်ဆန်အင်မတန်ကားအာသာကောင်းမွန်နေပါလေထို့အတူပဲเนาะမိမိတို့အနေနဲ့တမိကြီးစားနဲ့ပတ်သက်ပြီးငကူကအဆက်အသွယ်မရသူတွေအဆက်အသွယ်ပြတ်နေသူတွေအဆက်အသွယ်ရရှိတတ်ပါလေပျောက်တော့သူချားလင်းတွေ့နိုင်ပါလေเนาะထို့အတူပဲအရှိရင်နဲ့ပတ်သက်လာတဲ့အခါဝေးကွာနေသူတွေပြန်လဲစုံစည်းရတတ်ပါလေထို့အပြင်အရှိရင်မှာတဦးနဲ့တဦးတယောက်နဲ့တယောက်နားလည်မှုလွဲမမှုတွေဟာပြန်လဲတင်းမြတ်ပြီးတဲ့အခါမှာမိမိတို့အရှိရင်မှာငကူကအဆင်မပြေသူတွေတောင်လက်ရှိမှာ face to face မျက်နှာချင်းဆိုင်ဖြည့်ရှင်းပြီးတော့စောင့်ကြောက်ဂယုဆိုင်မှုလေးတွေမိမိရဲ့ချစ်သူတမိကြီးစားရဲ့အခုအညီလေးတွေရရှိတတ်ပါလေလက်ရှိအိမ်တော်ရင်းနဲ့ပတ်သက်လာတဲ့အခါမှာ
ဆွေမျိုးသားချင်းဂျားလူကိစ္စတွေအကြောင်းပြဿနာတက်ရပါတယ်အတက်နိုင်ဆုံးတောက်ကြတွေကဒီလာထဲမှာဂျားတုံးဂျားမဝင်ကောင်းမှုဆိုတဲ့အတိုင်းပဲမိမိအိမ်ကိုအိမ်အောင်ကွဲပြီးစိတ်ဆိုးပြီးလာဆင်းတဲ့သူများကိုလက်မခံပါနဲ့နော်မိသားစုနဲ့ပတ်သက်ပြီးတစ်ခုခုပေါ့ပြဿနာတွေထပ်တက်ပြီးတော့မှတွေးကွဲတာကိုကလက်ခံထားတာမျိုးတွေဟာမိဆွေတို့ရဲ့အပူကိုကူးဆက်တတ်တဲ့အတွက်ဒါမျိုးလေးတွေကိုညံ့ပါတယ်ဥပမာမိမိရဲ့ညီကိုမောင်နှမတွေမှာတော့မှသူတို့အိမ်အောင်ရဲ့ရံဖြစ်ပြီးကိုရှိဆင်းလာရင်တော့လက်ခံထားရန်မတင်ဘူးလို့ဆရာကထပ်လောင်းတယ်ပဲပြောကြားလိုပါတယ်အပြောဆုံးနဲ့ပတ်သက်ရင်ခရုဆိုင်ပါကိုကစေတနာနဲ့ပြောပေမဲ့တစ်ဖက်လူရဲ့နားထဲမှာဝေဒနာတွေဖြစ်တတ်ပါတယ်တို့တူပဲလုပ်ငန်းရာတွေနဲ့ပတ်သက်လို့တပည့်လက်သားတွေကမနာလို့စုံတိုက်တတ်တိုက်အဆရှိတာတွေတပ်ပုံပြီးတွင်နန်တိုက်ရုတ်တိုက်ကြိတ်လက်သိရှိရာကောက်အဆရှိတဲ့အတိုက်ခိုက်လေးတွေနဲ့ပြူစားတိုက်ခိုက်တတ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ဒါလေးတွေကိုဘယ်ယူဆိုင်ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောပါတယ်မိတ်ဆွေတို့ဒီရက်လာအတော်အတွင်းမှာတောက်ကြသားသမီးတွေအဟောင်းတွေရက်တန်နေတဲ့အလုပ်တွေရှေ့တို့ဆောင်ရွက်ကောင်းပါတယ်ဆရာအနေနဲ့ကြံပေးချင်တာတော့ဘာသာရေးကိစ္စတွေရှေ့တို့ဆောင်ရွက်တာမျိုးဘာသာရေးဖျားဖို့ခရီးထွက်ရတာမျိုးခရီးသွားပြီးတွင်ခရီးသွားမျိုးတွေနဲ့ရှေ့တို့ဆောင်ရွက်လှုပ်ဆောင်လို့ကောင်းတယ်မိသားစုအိမ်တွင်းရေးအစီအမပြေမှုတွေကိုဖြည့်ချင်းဆောင်ရွက်လို့ကောင်းသောကာလဖြစ်တယ်တို့ရတွင်အစားအသောက်နဲ့ပတ်သက်တာတွေဆက်ပစ္စည်းနဲ့ပတ်သက်တာတွေအထည်အလိုက်တို့တပည့်လက်သားသားသမီးညီကိုမောင်နှမနဲ့ပတ်သက်တာတွေရှိတို့ဆောင်ရွက်ရမတင်ဘူးဆိုတဲ့အကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်။ဒါဆိုကောင်းပြီ။အလုတ်ချာနေသူတွေမိမိရဲ့အလုတ်နိုင်ငံခြားခရီးသွားနယ်ဝေးမှာအလုတ်ချာနေသူတွေထပ်အဝေးကရှာနေတာတဲ့မိမိရဲ့အနီးပတ်ဝန်းကျင်မှာလုပ်ငန်းကိုင်ကမိမိကိုပေးနိုင်တဲ့သူမျိုးတွေရှိနေပါလိမ့်မယ်ခင်ဗျာ။ပြီးတော့အထိတ်ချံဝင်ပေးပါမဟာသမယတုတ်ကို6ရက်တည်တည်ရွတ်ဆိုပြီးတော့ပူဇော်ပေးပါတောက်ကြတယ်။ဒါဆိုရင်အဆက်ဆက်ရရကံကောင်းပြီးအထောက်အကူတွေရရှိပါလိမ့်မယ်။ပြီးတော့ online social media ကနေအလိန်ခံရတတ်ပါတယ်ဘယူဆိုင်ပြေဖို့လိုအပ်ပါတယ်။ဒါဆိုရင်ဟုတ်ပြီ။ဇာတ်လို့တောက်ကြတယ်။လိုရာမှုပြည့်မှုဆောင်ရွက်တိုင်းမှာအဆက်ဆက်ရရအောင်မြင်အစဉ်ပြေတိုးတက်စေရန်အတွက်အရေးကြီးတဲ့လုပ်ငန်းတွေဆောင်ရွက်တဲ့အခါမှာအစဉ်ပြေစေရလို့ငါမိတ်ဆွေတို့အနေနဲ့မိမိတို့ရဲ့နော်ဟိုပတ်စံအိတ်အတွင်းဟာလာအဆက်ဆက်ရရအစဉ်ပြေပြီးတော့ပြောဆိုအောင်မြင်ပတ်စံအိတ်အတွင်းမှာဇာတ်လို့ဩစာရတိပက်ဩစာရတိပက်ကိုပတ်စံအိတ်ထဲမှာထည့်ပြီးဆောင်ယူသွားပြီးပြောဆိုလှုပ်ဆောင်ရင်းအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိလာမှာအသေးချာပဲဖြစ်တယ်။ဇာငယ်နာပြည်တွေမိချင်းရင်0939 0939 4 6မှာ Viber ပြတ်နေတဲ့ဖြင့် WhatsApp Telegram မှာမေးလို့ရပါတယ်။ထို့တူVibe number အစ်စ်ပြောင်းတာပါလေ4663446ဖြစ်ပါလေဆိုတော့အထို့တူမိတ်ဆွေတို့ဒီလအတွင်းမှာအစိမ်းရောင်အနီရောင်ကိုတောက်ကြရစင်ကျင်ပေးပါစနေအင်္ဂါတွေနဲ့တွဲဖက်လုပ်တာအားနေစေပါလေထို့အပြင်မိတ်ဆွေတို့ခကြီးထွက်တဲ့အခါအချင်းတောင်တောင်အနောက်တောင်တောင်ရက်တွေကိုထွက်တာမျိုးလေးညံ့ပါလေမြောက်ဆွဆွရက်ဟာမိတ်ဆွေရဲ့ကံကိုအတာကောင်းမှုတိုးတက်လာမှာဒီကြပဲဖြစ်တယ်ထို့တူဒီကာလအတွင်းမှာနော်အဆက်ဆက်ရရအစဉ်ပြေစီပြီးတော့နော်မိမိတို့ရဲ့ရောင်ကုန်တွေဝဲကုန်တွေရောင်းထွက်ဝဲတွက်စီပြီးအယောင်ထက်စီဖို့လို့ငါမိမိအိမ်မှာရှိတဲ့မျက်စွာဖရားကိုနွားနို့တခွက်လူပြီးတော့အိမ်ကမျက်စွာပြားမှာလူတန်းပြီးတော့ဆူတောင်းပြီးတော့ဟုတ်စွနာလိုပဲဆူတောင်းမှာကဒါဆိုအဆက်ဆက်ရရရောင်းကုန်ငွေကုန်ပြီးအယောင်တွက်ပြီးလက်လာပါးတွေပိတ်နေတာတွေပွင့်လန်းပြီးအရာရာအခက်အခဲတွေအဆင်ပြေသွားပါလိမ့်မယ်အကျိုးပေးတဲ့အယောင်နေနေနဲ့အဝါရောင်အပန်းရောင်ခရမ်းရောင်တွေဟာအကျိုးပေးပါတယ်ထို့အတူပဲအကျိုးပေးအားသာစေတဲ့နေသားကတောက်ကြသားသမီးနဲ့ဘွယ်ဖန်လုပ်တာမျိုးတန်းနှင်းလာသားသမီးတွေနဲ့ဆက်တူပေါင်းဆက်လုပ်တာမျိုးတွေအကျိုးပေးပါတယ်ထို့အတူပဲမိတ်ဆွေတို့ဒီကာလမှာကန်ဆန်းလို့ပဲမိတ်ဆွေတွေဒီကန်ဆန်းလို့တပါမိတ်ဆွေတွေအကျိုးပေးအားသာကောင်းစေတဲ့နံပါတ် lucky နံပါတ်အနေနဲ့ဆိုရင်တော့6အစ6အစုံနံပါတ်လေးတွေကိုထိုးတာမျိုးလေးတွေ6ထိုးတာဆိုတာတော့ချဲတုံးနှလုံးပြောတာမဟုတ်နှခဏတွေပူပူပဲအပူဆိုပြီးတော့66ပဲဆိုအားစရာမလိုဘူးအပားကြီးဆိုမလုံးနဲ့နော်ဆရာမှားသေးတယ်နော်ဆရာကအုံပွားဆိုလို့ဆရာမရဘူးနော်ဆိုလိုတာကဆရာတော်မထိုးဘူးတိလားနှလုံးတိဘာလုံးတိလားအိတ်ဆိုင်ရမဆိုဘူးဒါဆိုတော့ဒါကြောင့်မိတ်ဆွေတို့ဘာကိုလုပ်လို့အတိနဲ့တတိလေးကပ်ပြီးဖို့လိုအပ်ပါတယ်ဆိုတော့ကောင်းပြီမိတ်ဆွေတို့ဒီရလာတော့တွင်မှာငွေကြေးကံအကောင်းစီပြီးအဆက်ဆာရရအစင်ပြီးအောင်မြင်တိုးတက်ဇေယျလို့ငါမိတ်ဆွေတို့ရဲ့ဟာလားငွေကြေးတွေအဆက်ဆက်ရရတလှတာလုံးကံကောင်းစီရနေသားတွေအားလုံးစီရတီရရပဲပြီးမှဒီလားအစိမ်းရောင်ဖံပလင်းထဲမှာနှင်းစီပန်းတပွင့်ထိုးပါအစိမ်းရောင်ဖံပလင်းဆိုတော့ဆရာမျက်စိတမ်းမြင်အောင်ပြောရမိမိယောက်ျားရက်တော့လဲဆိုရင်ရက်ပလင်းတွေပါလိမ့်ရှိတယ်ပြီးတော့မျက်စိတမ်းမြင်အောင်ပြောတာနောက်ဆုံးတော့အစိမ်းရောင်ဖံပလင်းထဲမှာဆရာတို့နှင်းစီပန်းအနီရောင်တပွင့်ထိုးပါထိုးပြီးတဲ့အခါအမွေးနံ့တာဆွဖြန်းပြီးတော့မိမိအိမ်ရဲ့မိမိအိမ်ကဖျားကြောင်းဆောင်ပေါ်မဟုတ်ပဲအမြင့်တန်နေရာမှာထားပြီးတော့အမွေးနံ့တာလေးဖြုတ်ဆွဖြန်းပြီးတော့ဆူတောင်းမှာယုံကြည်မှုတည်ကျေရရာကြီးအစွမ်းရဲ့90ရာခိုင်နှုန်းကိုရရှိစေတဲ့အတွက်ဂျုံယုံကြည်ကြည်လောက်ပါအောင်မြင်ပါလိမ့်မယ်ဆရာကိုယ်တိုင်တော့တကယ်ကိုလှုပ်ဆောင်ပါတယ်ဒါလေးဆရာကထားလောင်းပြောရင်းနဲ့တောက်ကြသားသမီးတွေအားလုံးအဆက်ဆက်ရရအောင်မြင်မှုတွေပိုင်ဆိုင်လို့မိမိတို့လိုချင်သောကောင်းကျိုးဆန္ဒတွေအားလုံးရရှိပါစေကြောင်းဆရာကဆုတောင်းစနေသားသမီးတွေအားလုံး2023ခုနှစ်စက်တင်ဘာလ9လပိုင်းတွင်မှာအဆက်ဆက်ရရအောင်မြင်မှုအလီလီရရှိပိုင်ဆိုင်ကြပါစေကြောင်းဆရာကဥစွာမေတ္တာပို့ဆုတောင်းရင်းနဲ့ဆရာတို့စနေသားသမီးတွေဒီရက်လအတော်အတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာမိမိလက်ရှိလုပ်နေတဲ့အလုပ်မှာမိမိတို့လက်ရှိနေနေလက်ရှိရောက်ရှိနေတဲ့နေရာမှာစွန့်လာလို့နည်းနည်းလေးစိတ်ထဲမှာအားရကျင်နမှုအားနည်းနေတယ်ဆိုလိုတာကကိုရောက်ရှိနေသောနေရာတကူအားရအားနည်းမှုရှိနေတယ်ငါတိထပိုရောက်တင်တယ်ဆိုတာမျိုးငါတိထဘလို့ချောက်လန်းရမလဲဆိုတာမျိုးဟိုဘယ်ရာကိုရွေးချယ်ပြီးတော့ဘလို့မျိုးတားကလဲဆိုတာကိုခုခုပြန်မင်းနေရတဲ့စိတ်မျိုးဖြစ်နေပါတယ်ဆိုလိုတာကအထူးသဖြင့်ဆရာပို့တယ်ပြောရရင်နောက်တနည်းအပြပြောရရင်လမ်းပြောင်းနေတယ်ဒီနေရာကနေဘယ်ချိန်သွားရမလဲဘယ်ကိုသွားရမလဲဘယ်ကိုလျှောက်ရမလဲဘာလုပ်တင်တယ်လဲဆိုတာလမ်းပြောင်းနေတာဒ
လိုမျိုးကိစ္စမျိုးတွေဒီစိတ်ထဲမှာဖြစ်ပေါ်နေတာမျိုးလေးတွေဖြစ်နေပါတယ်ထို့အတူပဲစန္ဒိတသမိမိတ်ဆွေတွေဒီကာလဟာနမကြီးသမိငါဖြစ်တတ်ပါတယ်ဒါကြောင့်အရာရာထင်ပေါ်ကြော်ကြားတတ်တယ်လူထင်ပေါ်တတ်တယ်အစိုးပင်ဖြစ်စေအကောင်းပင်ဖြစ်စေကြော်စောခြင်းထင်ပေါ်ခြင်းနဲ့ကြုံတွေ့နေရပါတယ်အတာချက်ကတော့အမှုပညာပကြီးဘဟုဘေရင်ဗိဒစံကြံတရုတ်ဆောင်အစိုးအခအရေးအတိတုခုမှအမှုပညာအစရှိတဲ့အရာမျိုးတွေနဲ့ပတ်သက်လို့ခန်းစားတဝင်မှု feeling ဘိုင်းမှာတော့ချိန်တိုးဆောင်ပြီးလောက်ဆောင်ရအောင်မြင်နိုင်တယ်ပေါ့ထင်ပေါ်နိုင်တော့အောင်မြင်နိုင်တယ်ဆိုလို့လည်းပွဲတွေမပြဖြစ်နေအောင်ဆိုတော့အောင်မြင်နိုင်တယ်ပေါ့တို့ရတွင်တာမန်လောက်ဆောင်နေတဲ့မိတ်ဆွေများအတွက်ကတော့အစိုးပင်ဖြစ်စေအကောင်းပင်ဖြစ်စေထင်ပေါ်တတ်တဲ့အတွက်ဂယုဆရာမျိုးပေါ့အစိုးနဲ့မထင်ပေါ်ပါအထူးသဖြင့်အိမ်တော်ကြီးနဲ့ပတ်သက်လို့ဖြစ်စေလုပ်ငန်းအတွင်းမှာနားလည်မှုတပုတ်လည်လွင်ကိစ္စမျိုးလေးတွေအကြောင်းဖြစ်စေထင်ပေါ်တတ်ပါတယ်ပမာမာလေးဆရာအဲ့လိုပြောတာမှန်ပါတယ်မပြောပါဘူးဘာဖြစ်လို့ဖြစ်ခြင်းနေမှမသိနေရခံဆရာပြောချင်တာအဲ့လိုနော်ဇနီးတွေရဲ့စိတ်ထဲမှာအဲ့လိုစိတ်ထဲမှာမပြောနေဘူးဘာလို့လို့လောက်ရမှန်းဘာဖြစ်လို့ဖြစ်ရမှန်းမသိမကြည့်မလင်းဖြစ်နေတာကိုဆရာပြောချင်တာဆရာမတော်လို့နော်ကျေးဇူးတင်ပါတယ်မင်းနဲ့ခင်ဗျာနော်အဲ့လိုပြောတာအင်္ဂါဆရာပြီးသွားပါပြီမင်းငယ်နော်စနေသားသမီးတွေကျမ်းမာရေးနဲ့ပတ်သက်လာရင်ဥကောင်းကြိုက်တာမျိုးတွေခေါင်းတွေကြိုက်တာမျိုးမျက်စိအာယုံကြောနဲ့ပတ်သက်လို့နာတာမျိုးကြိုက်တာမျိုးတွေဖြစ်နေပါတယ်ဒါကြောင့်ကျမ်းမာရေးနဲ့ပတ်သက်လို့ရှိရင်ဥကောင်းတွေတခြားနဲ့ဆွဲကြိုက်တာမျိုးအတန်ဝင်လာပြီတူလားမျက်စိအာယုံကြောနဲ့ပတ်သက်လို့ဟိုနည်းနည်းလေးနာတာမျိုးကြိုက်တာခဲတာမျိုးတွေဖြစ်ရတတ်တယ်သို့တော့ဆူဆူဝါဝါတော့ဘာမှမရှိပါဘူးခင်ဗျာငွေကြေးနဲ့ပတ်သက်လာတဲ့အခါမှာစိတ်ထဲမှာသုံးဆွဲပြီးတော့အသုံးပြုပြီးတော့ယဉ်ကျေးပြီးတော့ငွေကြေးနဲ့ပတ်သက်လို့ရှိရင်မတင်မကြလေးများစွာဖြစ်နေပါလေ။ဟောဥပမာတော့ငွေရှိပြီးတဲ့အခါကိုယ်ငွေနဲ့ကိုယ်ပြန်တောင်းခခံနေတာမျိုးလေးတွေငွေကြေးနဲ့ပတ်သက်ရင်ကိုကပြောဆိုထားပေမဲ့ချော့ချော့ရှိချူမဖြစ်အနေငယ်ထင်းတော့ကြံ့ကြနေတာမျိုးလေးတွေအနေငယ်ကြုံရတတ်တယ်။ဆိုလိုတာကအရာရာကိုရှိတာရင်တော့ rapid ပြန်လုပ်တင်တယ်ပေါ့ဆိုလိုတာကဟိုတစ်ခါထက်နှစ်ခါလောက်ပြန်လေပြောဆိုတာမျိုးလေးတွေလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်။မိမိကမှန်တယ်လေတကယ်မှန်ပါတယ်မှန်လိုက်တာလေငွေချစ်ကျေးဇူးတင်ပါတယ်။ငွေကြေးနဲ့ပတ်သက်ရင်ဟုတ်တမန်ထက်တခါမဟုတ်နှစ်ခါတော့ပြန်ပြီးတော့ပြောဆိုတာမျိုးတချိန်နဲ့တော့အရာရာချော့ချော့ချူချူမပြီးသွားတဲ့အတွက်တချိန်ထက်ပိုပြီးတော့မြဲမြဲဆန်ဆန်လှုပ်ဆောင်တာမျိုးလေးတွေဟောချိန်ခံများစွာစိတ်ချေလက်ခံပေးဖို့လိုအပ်ပါတယ်ဒီလမှာမိတ်ဆွေတို့တတိထားကြည့်ပါကိုကိုကိုမိတတ်တာမျိုးအတွေးလွန်နေပြီးတော့တတိမိတ်သွားတာမျိုးတတိမိတ်တတ်တာမျိုးဆိုလိုတာတတိမိတ်လေဆိုတာလူလေတော့ပြောတာမဟုတ်ဘူးဟုတ်ပတ်စံထားတဲ့အခါအထာအတူလေးတွေလွှဲတာဒါလေးတွေလှုပ်เสียရှိရဆုံးမိပြီးအလုပ်တစ်ခုကိုနှစ်ခါပြန်လုပ်နေရတတ်တယ်ဒါကြောင့်ဒီကာလမှာအရာရာလုပ်ငန်းကိစ္စနဲ့ပတ်သက်ကတော့ကစားစိတ်မတင်မကြလေးတွေဖြစ်တတ်တာပေါ့ဝိကျင်းနဲ့ပတ်သက်ရင်လုံငန်းတဲ့အလုပ်တည်းတွေကငွေဝင်နိုင်ပါတယ်ထို့အတူမိသားစုဆွေမျိုးအပေါင်းအသင်းမိတ်ဆွေတွေနဲ့ပတ်သက်ပြီးငွေကြေးရရှိနိုင်ပါတယ်ထို့အတူပဲငွေကြေးနဲ့ပတ်သက်လာရင်လုပ်ငန်းတစ္ဆာလုပ်တာမျိုးဆက်တူလုပ်တာမျိုးပေါင်းစပ်လုပ်တာမျိုးအကျိုးပေးပါတယ်ထို့အပြင်မိမိတို့ရဲ့ဆွေမျိုးသားချင်းအမျိုးသမီးတွေနဲ့ဖြစ်စေအပေါင်းအသင်းမိတ်ဆွေအရင်းအချာတွေနဲ့ဖြစ်စေအကူအညီဆက်တူပေါင်းစပ်လုပ်တာမျိုးတွေဖက်လုပ်တာမျိုးတွေအကျိုးပေးပါတယ်ထို့အပြင်စားတောက်ကုန်လုပ်ငန်းတွေကိုပိုင်လုပ်ငန်းတွေဇန်စီစေးစားဆက်ပစ္စည်းစားတောက်ဖွဲ့ရလုပ်ငန်းနဲ့ပတ်သက်တာတွေကိုပိုင်အထယ်အလိတီတီပနက် online social media အစရှိတဲ့လုပ်ငန်းအရေးရပ်ကိုအလကုံအလဆိုင်အစရှိတာတွေကိုရှေ့တိုးလှုပ်ဆောင်ဆောင်ရွက်လို့ကောင်းပါတယ်သို့တော့မိမိရဲ့လုပ်ငန်းတိုင်းငန်းအလုံးနဲ့ပတ်သက်လာတဲ့အခါမှာမိမိအနေနဲ့တိုင်ပင်လှုပ်ဆောင်တဲ့အခါမျိုးတွေကြရင်နံပါတ်1ကမိမိအိမ်မိသားစုဘက်မှရှိတဲ့လူတွေနဲ့တိုင်ပင်တာမျိုးလေးတွေထင်ငေါ်တာမျိုးကိုကလှုပ်ပြီးတော့ကိုကိုအကောင်းမမြင်တာမျိုးလေးတွေအနေငယ်ကြုံရတတ်ပါတယ်စိတ်အပူလွန်တာမျိုးလေးတွေကြုံရတတ်ပါတယ်ထို့အပြင်မိမိအနေနဲ့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါမိလိုက်တာများဟင်းချက်တာတော့စားမပါပဲရှက်မိတာဟိုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါမှာအထက်လူကြီးအကြီးအကဲတွေရဲ့နည်းနည်းလေးမိမိကိုပို့ပြီးဖိအားပေးတာမျိုးလေးတွေကြုံရတတ်ပါတယ်ဒါကိုစိတ်တက်မကြပဲလုပ်ပေးဖို့လိုအပ်ပါတယ်မိမိကိုအခွင့်အလမ်းကောင်းတွေပေးဖို့စမ်းသပ်ခံနေတော့ကာလာလည်းဖြစ်တယ်လို့ဆရာကပြောချင်ပါတယ်ထို့တူလုပ်ငန်းရာသူတွေရဲ့မနာလိုရည်စောင်းမြောင်းပြောဆိုတတ်တဲ့အပြောလေးတွေအဆိုလေးတွေမိမိကိုမလိုလိုနေရင်အပြိုင်လေးတွေပေါ်လာတတ်တဲ့အတွက်ဒါကိုလည်းပြန်ယူဆိုင်ရမယ်အထူးသဖြင့်ဇနီးသားသမီးအချင်းချင်းလေးမှာဖြစ်စီဘုဒ္ဓဖူးတာသမီးအရှင်ဘုဒ္ဓဖူးစံနေတာသမီးတွေနဲ့ပတ်သက်ပြီးတော့မိမိကိုစိတ်မောလူမောရှင်မောအောင်ဖြစ်စေတဲ့အတွက်မိမိတို့အနေနဲ့စံနေဘုဒ္ဓဖူးတွေနဲ့ပတ်သက်လို့တွဲဖက်လောက်တာမျိုးလေးတွေအားနဲ့စီပါတယ်ခင်ဗျာငွေကြေးအစုချေရာကိစ္စတွေမှာကိုဟာကိုလည်းအာမမခံပါနဲ့သူတစ်ပါးကိုလည်းအာမမခံပေးပါနဲ့အစုစုချေငွေကြေးရှယ်ယာနဲ့ပတ်သက်လာတဲ့အခါမှာအတက်နိုင်ဆုံးဂတိကဝတ်ပြုတာအာမခံတာချင်းစုလှုပ်ဆောင်တာမျိုးအပြန်ရပါမယ်ပြောကိုကလည်းပေးစရာလုံးဝရှိသူကပြန်ရမယ်ပြောလို့အားနာပြီးပေးလိုက်တာမျိုးလေးတွေမဖြစ်စေပါနဲ့ဂတိကဝတ်ရင်းနှီးသူတွေနဲ့အကြီးအကဲတွေနဲ့စကားများပြတာပါညနာပြရတတ်ပါလေအထူးသဖြင့်မိမိအနေနဲ့ဒီကာလအတွင်းမှာအလုတ်တခြားနေသူတွေအလုတ်တရရှိဖို့အထက်အလုတ်မှာလက်ရှိမှာမပြောမရှင်းဖြစ်ပြီးတော့ရုံးထွက်ရန်စူးစမ်းနေတော့ကာလဖြစ်ပါလေအကိုပိုင်လုပ်ငန်းလှုပ်ဆောင်နေတဲ့မိတ်ဆွေများဒီကာလမှာ14ရက်ကျော်မှသာကိုပိုင်လုပ်ငန်းနေအတက်နိုင်ဆုံးလုပ်ပါအထူးသဖြင့်အရေးကြီးတဲ့လုပ်ငန်းတွေကိုလှုပ်ဆောင်ဆောင်ရွက်တဲ့အခါဒီကာလတွင်မှာ10ရက်17ရက်12ရက်24ရက်တွေကိုတော့အထူးချောင်းတင်ပါ10ရက်17ရက်12ရက်24ရက်14ရက်တွေကိုအထူးစင်ပြပို့လိုအပ်ပါတယ်ဒါလေးတွေကိုစတင်လောက်တာကိုလုပ်ငန်းကြီးတွေမှာပြုစုပြပို့လိုအပ်ပါတယ်ရွှေပတ်စံဖုံ
အထားမာတာမျိုးကပိုက်လိုက်တာမျိုးတကုတ်ခုခံရတာမျိုးလေးကြောက်တာမျိုးလေးကြုံရတတ်ပါတယ်ငွေမလိုလားအပဲကုန်တတ်ပါတယ်ဘယ်ယူဆိုင်ပါလူယုံမလွယ်ပါနဲ့လူယုံတတ်တတ်ပါတယ်လူငယ်တွေအရှိရင်မှာတော့တယောက်နဲ့တယောက်တူးနဲ့တူးမိမိရဲ့ချစ်သူကြီးစားဟုတ်လားမိမိရဲ့ပူဇော်ပိုက်ရဲ့အစင်မပြေမှုလေးတွေကိုဟုတ်လားကိုပါလိုက်ပြီးတော့စင်ကြီးရတာမျိုးစင်မောရတာမျိုးเนาะတယောက်နဲ့တယောက်တူးနဲ့တူးဟိုကြက်တနာထွေထွေတူးမရှိတော့ညာတုံးနဲ့တူးသွေးအေးနေတာမျိုးအဲတာမန်ထက်လွေးထွေးမှုအားနည်းနေတာမျိုးလေးတွေကြုံရတတ်ပါတယ်အဆက်အသွယ်ပြတ်နေတော့မိတ်ဆွေများတရင်ကောင်းကြားရတတ်ပါတယ်ဆန်ရံပွင့်လို့ဘယ်လိုလုပ်ရမလဲတဲ့ဆရာလိုက်ကြည့်လို့နေမယ်ကျွန်တော်ထို့အတူမိတ်ဆွေတို့ဒီကာလအတော်အတွင်းမှာဟိုအရှိရင်နဲ့ပတ်သက်ရင်အဆက်အသွယ်ပြတ်နေသူတွေအဆက်အသွယ်ပြန်ရတတ်ပါတယ်ထို့အတူပဲဟိုတမီးစားနဲ့ပတ်သက်ပြီးတော့အရှိရင်နဲ့ပတ်သက်ပြီးတော့ဟောအဆက်အသွယ်ပြတ်နေသူတွေတရင်ကောင်းကြပြီးပြန်ရချိတက်တယ်လို့လက်ရှိမှာဟိုလူငယ်တွေအရှိရင်မှာတော့မိမိချက်တော်မြန်လို့တော့သူကိုဖွင့်ပြောလဲအပူပါပဲမရနိုင်ပါဘူးဆိုတော့ဒါကြောင့်မလို့အငင်းခံရတတ်တယ်ပလစ်ခံရတတ်တဲ့အတွက်အရှိရင်နဲ့ပတ်သက်လာရင်လက်ရှိမှာနည်းနည်းလေးရင်ထဲမှာတူတူတိတ်တိတ်လှုပ်ဆောင်ပြီးဖို့ဒီလိုအပ်ပါတယ်ငါကတစ်ဖက်ပြောက်ပြီးဆရာတယ်အင်းဆရာဟောပြီးတော့မပြောက်ဘူးเนาะဆိုတော့ဆရာယူထားတာဆိုတော့ထို့အတူဒီကလာအတွင်းမှာမိမိတို့အနေနဲ့เนาะဒါကတော့အကျိုးမပေးအားနည်းတာလေးတွေပေါ့အထူးစင်ကြရမှာကတောင်မဲ့ဆွဆူရက်တွေကိုခကြီးထွက်ဖို့အားနည်းစီပါတယ်ထို့အပြင်เนาะမိမိတို့အနေနဲ့ဗုဒ္ဓဘူးသာသမီစနေသာသမီတွေနဲ့တွဲပတ်လှုပ်ဆောင်တာအားနည်းစီပါတယ်ထို့အတူငွေကြေးအစုရှယ်ယာငွေကြေးနဲ့ပတ်သက်ရင်အာမခံနာမျိုးငွေကြေးရှိတာငါတာပြောင်းတာရှောင်းတာဒါမျိုးလေးတွေခကြီးဆိုက်ပေးပါအာမမခံပါနဲ့အိတ်ဆိုက်ရတတ်ပါတယ်အိမ်ကောင်ကြီးနဲ့ပတ်သက်လာတဲ့အခါမှာစနေသာသမီမိတ်ဆွေများအနေနဲ့ဘယ်လိုပြောမလဲပြဿနာပေါ်လာခဲ့ရင်တော့နံပါတ်1ကငွေကြေးကိစ္စအကြောင်းဖြစ်ပါတယ်နံပါတ်2ကအိမ်တော်ကြီးနည်းနည်းနားလည်မှုလွဲတာမျိုးလေးတွေကြောင့်ဖြစ်နိုင်ပါတယ်အထူးသဖြင့်တော့ငွေကြေးနဲ့ပတ်သက်လို့အဆင်မပြေလာရင်အိမ်တော်တို့ကအဲ့လေကိုယ်ရောက်လက်ဆိုင်နေဆရာပြည့်တမရဆရာဟောကလာလို့ရှင်တို့အဆင်မပြေလာလို့အိမ်တော်ကြီးအဆင်မပြေရင်တခြားတော့ငွေကြေးအဆင်မပြေသူတွေများကြပါတယ်ငွေကြေးအဆင်မပြေတော့အိမ်တော်ကြီးနဲ့ပတ်သက်လို့အဆင်မပြေတယောက်နဲ့တယောက်တို့နဲ့တို့အဲဖြစ်အဲဒါမျိုးလေးတွေကြောင့်ပြဿနာအခြေတင်လေးတွေဖြစ်ရတတ်ပြီးဘာဖြစ်တယ်များဖြစ်တယ်နဲ့ခဏနေပြန်ပြီးတော့ပြန်မဆောင်ရွက်အဆင်ပြေသွားနိုင်ပါတယ်ဒါကြောင့်တက်နိုင်ဆုံးအိမ်တော်ဘက်နဲ့တိုင်းမြင်လှုပ်ဆောင်ပြောဆိုတာအားနည်းပါတယ်ခင်ဗျာဒါကြောင့်ဖြစ်နိုင်ရင်မိမိအိမ်တော်ဘက်နဲ့တိုင်းမြင်လှုပ်ဆောင်တာမျိုးလေးတွေအစ်မတန်အားနည်းစီပါတယ်အိမ်တော်ဘက်ရဲ့စိတ်တော့ကနဲ့ငယ်ပေးတာမျိုးလေးတွေကြုံရတတ်တာမျိုးအိမ်တော်ဘက်ရဲ့အပူတော့ကလေးတွေရရှိတတ်တာမျိုးတွေကြုံရတတ်ပါတယ်ထို့တူစက်ပစ္စည်းဝင်တတ်ပါတယ်ဖုန်းဝင်တတ်ပါတယ်စက်တူလုပ်ငန်းတွေစားကြုပ်လုပ်ငန်းတွေအပျော့အစုပ်လုပ်ငန်းတွေဈေးဝါလုပ်ငန်းတွေအဆက်ဆက်ရရအကျိုးပေးပါတယ်မိတ်ဆွေတဲ့မိတ်ဆွေဟောင်းတွေနဲ့အကျိုးပေးပါတယ်မိမိတို့ရဲ့တာသမီကိစ္စပညာရေးကိစ္စအမျိုးတွေမှာငကူကပြောဆိုမရတဲ့သူတွေအောင်အစီအပြေပြောဆိုအောင်မြင်သွားပါလိမ့်မယ်နေဝေးကအထင်ကောင်းကြီးကြားရတတ်ပါတယ်ຢາລູລົງງານກາຍງານປ້ຽງຊ່ວຍເລົ່າສອງລູແດ່ເມິດສວຍຍາຊິດໂຕສອງຍາບາຢາລູໂຕຫນາຍມາແດ່ຢາລູຕັດຫນາຍມາແດ່ໂອອິ່ງຊັນມີສောက်ດາລະຢາແມ່ເອີອິ່ງເວດາມືດໍສໍຣີມີເວດາມືດໍມາຢາອູດາແມ່ເວປີດາບໍມາມີສောက်ດາມືດີ້ສောက်ລົດຍີ້ລົງງານດີ້ມາອຈຸປີອາຕາກາວມູໂຕດັດຊີບາຕະແດ່ຂະຍາມິມິແຍມີດາສຸສວຍມືດແດ່ມາດາຕະມີກົງວິນຍາດາມືດີ້ດາຕະມີຍາດາມືດີ້ດາຕະມີພွားດາມືດີ້ຕະດິນກ້ອງດີ້ຈາຍາຕະບາດີ້ເນາະສໍລະດາຕະມີມາຢາດູດີ້ດາຕະມີສຸປັນກ້ອງໂຕອັບດາກາລາຜິດມາໄດ້ໂທອີ່ຍັງညီကိုမောင်နှမနဲ့ပတ်သက်ပြီးတော့ငကူကအစင်မပြေတဲ့ညီကိုမောင်နှမတွေရဲ့တရင်ကောင်းလေးတွေကြားရတတ်ပါတယ်เนาะညီကိုမောင်နှမတွေရဲ့ဘယူဆိုင်မှုလေးတွေရရှိတတ်ပါတယ်เนาะထို့အတူဆရာပြောတဲ့အကြောင်းလေးတွေဝတ်ပြီးအလုပ်လုပ်တာအရင်အစဉ်ပြေတယ်လေကျေးဇူးတင်ပါတယ်ခင်ဗျာအယုံကြည်ပေးလို့ထို့အတူမိတ်ဆွေတို့ညီကိုမောင်နှမမိသားစုတွေရဲ့အကူအညီတွေရရှိတတ်ပါတယ်အိမ်တွင်းရဲ့ပြဿနာတွေအမွေကိစ္စတွေအမှုကိစ္စတွေရင်ဆိုင်နေဒီကာလမှာရှေ့တိုးဆောင်ရွက်တိုင်ပင်လှုပ်ဆောင်ရင်အားသာကောင်းမွန်နိုင်ပါတယ်ဆရာအနေနဲ့ဇနီးတွေဒီကာလမှာအထူးတက်ချက်ပဲမှာကြပါတယ်လူတယောက်ဟာဘယ်နေသားမဆိုအမလေးမှန်လိုက်တာကျွန်မအကြောင်းလေးသိနေတယ်လူတယောက်ဟာဘယ်နေသားမဆိုဆရာပဲဖြစ်ဖြစ်ခမရလူပဲဖြစ်ဖြစ်လူတိုင်းမှာကံညံ့လာပြီဆိုရင်အတတ်နိုင်ဆုံးညင်ညင်လေးနေပါမဟုတ်ပဲယုံရင်ယုံလေယုံလေနှစ်လေဖြစ်တတ်တယ်ဆိုလိုတာကဒါလေးပဲကိူးဆိုင်ပါအရာရာထင်းတော့ကြံ့ကြစိတ်လေးရဲ့ကိုရမိုင်းဆက်တယ်မှာအစင်မပြေထင်းတော့စိတ်လေးနေအရာရာကိုလှုပ်ဆောင်တဲ့အခါတအုံနဲ့တရင်နဲ့ဆုံးဖြတ်ရခတ်ပြီးတော့ဆုံးဖြတ်တာမျိုးလေးအကျိုးမပေးအားနေစေပါလေအရာရာအစင်ပြေအောင်ရင်ကောင်းမှုပြီးတိုးတက်စေရမိမိအနေနဲ့အတက်ကြီးသူမြင်မြင်အုပ်တယောက်အားငွေကြေးကူညီလေးပေးတာမျိုးမိမိသားအသက်အရွယ်ကြီးတော့ဟလာအဖိုးအိုတွေကိုမီးအိမ်လေးတစ်လုံးလှူလိုက်တာမျိုးလုပ်ပြီးဆူတောင်းမှာအဆင်ပြေအောင်ပြီးသွားပါလိမ့်မယ်အရှိန်းနဲ့ပတ်တိုင်းမညံ့ပါဘူးကောင်းမကောင်းတာပါခင်ဗျာနော်ဆိုတာဆိုတာထို့အတူနောက်တစ်ချက်အနေနဲ့ဒီလအတွင်းမှာမိမိတို့အနေနဲ့နိုင်ငံခြားခရီးသွားပြည်ပတိုင်းတစ်ပါး Passport ဗီဇာလုပ်ငန်းနဲ့ပတ်သက်ရင်ရှေ့တိုးဆောင်ရပါနိုင်ငံခြားခရီးသွားတွေသွားရတတ်ပါတယ် Passport ဗီဇာလုပ်ငန်းတွေနဲ့ပတ်သက်ရင်အဆင်ပြေအဆင်ပြေချောမွေအောင်မြင်သွားနိုင်ပါတယ်ထို့အတူမြေယာချမ်းမြေတိုက်ထန်းအိုးအိမ်ဝယ်လို့ကောင်းပါလိမ့်နောက်တစ်ခုမိတ်ဆွေတို့ဒီကာလအတော်အတွင်းမှာဟိုဘယ်လိုပြောမလဲညီကိုမောင်နှမတွေရဲ့အကူအညီများစွာရရှိပြီး၎င်းတို့နဲ့တာမင်းလှုပ်ဆောင်ရင်အောင်မြင်မှုနဲ့ဆက်တူလုပ်ငန်းတွေအကျိုးပေးတယ်။ကိုပိုင်လုပ်ငန်းလှုပ်ဆောင်လို့တဲ့မိတ်ဆွေများဆရာပြောတဲ့ရည်ရည်ကိုချောင်ပြီးလှုပ်ဆောင်မှာအကျိုးပေးပါတယ်။ဒါဆိုကောင်းပြီဆရာတို့။လုံးဝစင်ကြင်ရမယ်အယောင်နေနဲ့အဝါယောင်အကျိုးမပေးပါဘူး။ပြီးတော့ရွှေမဝယ်ပါနဲ့ရွှေဝယ်ရင်မိသားစုထဲမှာကြက်မိုင်ညံ့သူတွေပေါ်လာတတ်ပါတယ်။ဒါကြောင့်ရွှေမဝယ်ပါနဲ့ဆရာကြောက်ကိုဝယ်လို့ရပါတယ်။ရွှေတစ်မျိုးပဲချောင်ပေးပါ။ရွှေဆိုင်ကြီးတော့ဆရာဆဲတော့မယ်။ရွှေမဝယ်ပါနဲ့စင်ကြင်ပေးပါ။ထို့အတူမိတ်ဆွေတို့ဒီကာလမှာအာမခံမလွယ်ပါနဲ့လို့ဆရာထားလောင်းပြောချင်ပါတယ်။ဒီလအတော်အတွင်းမှာအဝါရောင်ဆွေဝါရောင်ဆွေဂယုဆိုင်ပေးပါဗုဒ္ဓဖူးဆင်ញံပေးပါမြောက်ဆူဆူရက်ကိုခကြီးမထွက်ပါနဲ့ကောင်းပြီအချိုးပေးအားသာစေတယ်အင်္ဂါသာသမီတွေနဲ့တွဲဖက်လုပ်တာမျိုးဂျာစာပရိသာသမီတွေရဲ့အကူအညီရယူလှုပ်ဆောင်တာမျိုးလေးတွေအချိုးပေးပါတယ်ထို့အတူမိတ်ဆွေတို့ဒီကာလမှာအပန်းရောင်မိုးပြရောင်အချိုးပေးပါတယ်ထို့အတူပဲအသားရောင်ဖြော့ဖြော့လေးတွေလည်းအချိုးပေးပါတယ်ဒီအပတ်တာတော့အတွင်းမှာ
အဆက်ဆက်ရရဟိုအချိုးပြေးစီတဲ့အရက်ကတော့ခရီးထွက်တဲ့ဆိုရင်လုံကြုံစိတ်ချဖို့ဆိုမြောက်ဆူဆူရက်ကိုသွားပါထို့အတူအရှိတောင်ရက်တွေဟာမိဆွေရဲ့ကံကိုအာသာကောင်းမှုပြီးတော့အချိုးပြေးအာသာစီပါလိမ့်မယ်မိမိတို့အနေနဲ့ဒီရက်ကာလအတော်အတွင်းမှာတော့ဟိုဆွမ်းလာလို့ပေါ့ကံစမ်းလို့လည်းမိဆွေတွေထီကံစမ်းလို့ကောင်းပါလေဇာကဆက်တူအောင်ထိုးလိုက်ရှင်နေတဲ့ဇာလေးတွေနဲ့အဲပေါ့ဆရာယူမယ်ပေါ့နော်စိုက်ထိုးတာပဲအဲဆိုတော့ထီကံစမ်းစီလို့ပါတယ်အချိုးပြေးအာသာတဲ့ကဏ္ဍအနေနဲ့ဆိုရင်လေးကဏ္ဍရှိကဏ္ဍဒါပြီးတော့သုံးကဏ္ဍဖြစ်ပါတယ်ဒါကြောင့်မိတ်ဆွေတို့အနေနဲ့ထီကံဆန်းလို့ကောင်းပါတယ်ထို့တူမိတ်ဆွေတို့ကံအားသာစီပြီးတော့အကူအညီအထောက်ကန်ရရှိစေရလို့ငါနော်လိုရာမှုပြည့်မှုဆောင်ရွက်တိုင်းမှာအဆက်ဆက်ရရအစဉ်ပြေအောင်မြင်စေရလို့ငါဆွမ်းနာပေါ့ကောင်းတဲ့တည်နေနဲ့ကြော်စိုးအောင်လို့မိမိအနေနဲ့နော်မိမိအိမ်ဖျားမှာအမွေးနံ့တာလေးဆွဖြန်းပြီးတော့သွားပါဒါဆိုရင်အဆက်ဆက်ရရအောင်မြင်အစဉ်ပြေတိုးတက်သွားစီပါလိမ့်မယ်လူသားအမှုတစ်ခုဘယ်လိုဆင်ခြင်ရမလဲဆံငနာမှာဖြစ်နေမိရှင်လေဆိုရင် Viber နံပါတ်က4663446ဖြစ်ပါတယ် Telegram ဝက်အက9နံပါတ်09392936ဖြစ်ပါတယ်ဆံငယ်ပြည်ပေ့ Messenger မှာလည်းအသေးစိတ်မေးလို့ရပါတယ် YouTube တင်တဲ့ creator များလည်းတတိထားတင်ပြီးဈေးလိုကြောင်းနဲ့ရုပ်ပြီးတယ်မဟုတ်ပါဘူးခင်ဗျားလည်းပတ်စံမရအောင်နော်ဆိုတော့ကောင်းပြီဆိုတော့ဒါအပြင်စနေသားသမီးတွေအနေနဲ့ဒီလအတွင်းမှာနော်ဟိုမိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်တွာအဝယ်တွက်စီပြီးအယောင်ထက်စီပြီးတော့လုံကမိမိတို့ရဲ့ကုန်ပစ္စည်းတွေအယောင်ဝယ်ထွက်စီပြီးတော့လက်လာပါပွင့်လန်းပြီးအဆက်ဆက်ရရအောင်မြင်စင်ပြီးတိုးတက်စေရပြောဆိုကြမြာအစီအမေကောင်းမှုစီရတော့မိမိတို့အနေနဲ့ရောင်းကုန်ဝယ်ကုန်တွေအယောင်ထွက်ဖို့နော်မိမိတို့အနေနဲ့ပိတ်နေတဲ့လက်တွေပြောစရာရှိတဲ့ငွေကြေးတွေရစရာရှိတဲ့ငွေကြေးတွေအဆင်ပြေအောင်မြင်တိုးတက်စေဖို့ဆွမ်းနာလို့မိမိတို့ရဲ့လက်ကင်ပေါ်ကအဝတစ်ထည်လေးကိုနော်လက်ကင်ပေါ်ကအဝတစ်ထည်လေးကိုအလဲမှာဟိုထုံးပြီးတော့အထုံးလေးတစ်ခုအလဲမှာထုံးဖို့ချီခိုင်းတာပြောတာနော်ချီပြီးတော့မိမိတို့အနေနဲ့အဲ့ဒီရဲ့မိမိတို့ရောင်းတဲ့လုပ်ငန်းအိမ်ဆိုင်အမြင့်တနေရာမှာအချိန်လေးနဲ့ချိန်ဆွဲပြီးတော့တစ်ခုခုမှချိန်ဆွဲထားလိုက်ပါဒါဆိုရင်လူလဲကြဆိုင်လေရောင်းကအစင်လေးပြေးသွားပါလိမ့်မယ်ဆိုရဲအကြောင်းဆရာက၄ချက်တော့မဟုတ်ဘူး 3D ပြောဆရာကထီပြောတာနော် 3D မထုံးနဲ့လို့မပြောပါဘူးတော်တော်ပေါ့ပေါ့တော့ကနော်ဆရာနဲ့ဆိုတော့တို့တူမိတ်ဆွေတို့အဆက်ဆက်ရရငွေကြေးကံကောင်းစီပြီးတော့အဆက်ဆက်ရရတလှတာလုံးအစင်ပြေးစီရစနေတီဆရာလှုပ်ရဆရာလေးထုတ်ပေးလိုက်ဆရာအခုဖော်ပြတဲ့ရေရာကတတလုံးလှုပ်တာလည်းဆွမ်းပါလိမ့်ဒါကြောင့်ဆရာနေသားတွေအားလုံးဒီရေရာတစ်ခုပဲပြောသွားတာပါနော်စနေသားသမီးမိတ်ဆွေတွေဒီလအတွင်းမှာအဆက်ဆက်ရရအစင်ပြေးပြီးငွေကြေးကံကောင်းစီရရေရာအနေနဲ့ဆိုရင်အစိမ့်အောင်ဖန်ပလင်းတစ်လုံးနဲ့မှာနေစီမအနီရောင်ကွင်းကိုထိုးပြရကမှာမိမိရဲ့လုပ်ငန်းဈေးဆိုင်ဆိုင်အလားနေရာလေးမှာအမြင့်တနေရာမှာတင်းတင်းပြီးတော့အမွှေးနံတာလေးနေစဉ်ဆက်ပြန်းပြီးတော့စုပေါင်းရင်ငွေကြေးလေးပိတ်နေတဲ့လက်တွေပွင့်လန်းပြီးမိမိရဲ့ပုပ်ကိုစားပထမ်းဆက်ကောင်းလေးရအခုကြီးရရှိနိုင်တဲ့ခြေရာလေးဖြစ်ပါတယ်။ဒါကြောင့်ဆရာပြန်ပြောပြပါမယ်။အစိမ်းရောင်ဖန်ပလင်းလေးတစ်လုံးနဲ့မှာနေစီပန်အနီရောင်အများကြီးမဟုတ်တပွင့်ပဲထိုးပါထိုးပြီးတော့အမြင့်တနေရာမှာထားအမွှေးနံတာလေးဆက်ပြန်းပြီးတော့စုပေါင်းလိုက်ပါ။ဒါဆိုရင်အဆက်ဆက်ရရအစင်ပြေအောင်ပြတိုးတက်ပြီးတော့ကန်ကောင်းလာပါလေ။အေးဆရာ 3D ပေးတာမဟုတ်ဘူးနော်ခဏနေကြတော့မှကျတော့ဖိုးမယ်ကြီးလုံးနေအဖွဲတွေညှိနေနော်ဆိုတော့ဒါဆိုရင်ဆက်ဆက်ရရအစီအပြေပြီးကံကောင်းလာမယ်ဆိုတဲ့အကြောင်းဆရာကကံကောင်းပြီးတော့မိတ်ဆွေတို့ရဲ့အခက်အခဲတွေဟာဘာလဲလို့မေးရလာအောင်ထူးထူးခြားခြားကောင်းကောင်းမှုရရှိလာမယ်ဆိုတဲ့အကြောင်းဆိုဆရာပြောရင်းနဲ့ဆရာပြီးတော့ဒီလလေလေလောက်ကြတယ်လေဆရာငွေကြီးကံကောင်းစီတဲ့ရေရရာလေးတို့ကိုလည်းဆရာကောင်းစွာတင်ပေးမယ်မဆိုင်လေးမတို့ရကြလို့အိတ်သွားပြီးတော့တင်တာနော်ကျေးဇူးတင်ပါတယ်ဂျပန်အတရောက်နော်ဆိုတော့စနေခေါ်တိုင်းတော့မဆိုင်လေးကိုသတိရတယ်နော်ဘာလို့လဲဆိုတော့ပြီးပါအနေနဲ့တော့ဆရာကိုစောင့်ပြီးတော့တခြားကြည့်ပေးတော့နော်ဆိုတော့ထို့တူစနေရတော့အမှန်တော့အားလုံးသတိရပါတယ်ထို့တူပေါ့ရင်တော့ကံပေါ့ဆရာတယ်တို့တို့အဆက်ဆက်ရရအောင်မြင်စင်ပြတိုးတက်ပြီးတော့အစင်ပြရပါစေကြောင်းဆရာကဥစွာဆုတောင်းပြနေတယ်ဇနီးသားသမီးတွေအားလုံးအောင်မြင်မှုတွေလည်းလီလီပိုင်ဆိုင်လို့ဘေးပြားတွေဝေးကွာကြပါစေကြောင်းဆရာကဆုတောင်းပြနေတယ်